မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe Orale, mana itu mana? Biar, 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 ah, pusing lah, kaga, kaga, ah, eh, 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 叫我干一个！我都阿龙先生来给梅露表达了，这姑姑是没被骗的啦，我现在他妈听你的。不罗哩，不罗哩，叫我干啥叫我？江干大路马路没把啥干啥？江干路大牌瓜，马路没马奶木。啊，别乱来，不罗哩。他妈大路梅子，我干毛奶奶，连棉毛奶奶，喂个呢，喂个呢呢，叫我让咱来叫奶奶听哪吧呗。 น้องเจ้ามาสรุปอเมียนมองน่ะเราบ่โบรอลีเอ้ฉันน่ะก้าวมองจ้อมมาเด้บโบรอลีกูก้าวเนี่ยย่อเราไปจี้บ่ล่ะเฮ้ยๆถ้าญีมาเลยสิตาตัวตุ้ยไล่บ่เนาะเอ้ๆฮะมาครับอะนี่โบรอลียอมมาเด้เนาะเนี่ยก้าวเนี่ยมาตั้วชาเด้ถ้าบ่ซีซั่นยาชื่ออะไรฮะซีซั่นยาเด้อะล่ะนี่ปี้มามาโบรอลีงาขอล่ะดิมาพับบ่กูม้อดิจ้ามาเราบ่โบรอลีกูเมียนนี่ล่ะดีกวยมา โบราลีไปติดตรงนี้มาปูปี้มิงลาสิมาเฮาได้มั้ยเฮาได้บ่รอดิอะนี่ไปติดตรงงาแม่โหมาพี่เนาะนี้ตาจอยหมองเนี่ยกาซี้อ่ะดิมรณะแม่ยะท้าเนี่ยล่ะขอซะอ้อมพี่ตากระบอกเพชรมาเลียวอะลูกุญแจด้วยกูกูตุยมาวะอะไอ้กูตุยจ้ากูกูก้าวมาเล็กชะๆนี่เนี่ยผู้สาซอมมาติดนี่เปล่าได้ก้าวมาเลยไหนงายะลาไม่ยะรอไม่ตีจาเตียวงาไอ้มัวซินมาตีจานี่พี่ตูซาเวตูซาเวที่มาลัดดิอเปลี่ยนตัวจริงนี่ล่ะไม่ตีอ๋อตูอเปลี่
哎，快给他，快给他。怎么嘞？哎，今咱嘛哦，这对着门呢，拉路哇路，啊，表呢嘞，对不对？不嘞，不罗哩，这哪罗伊嘛罗哩？你打输不赢，如果骗你，不罗哩。啊，我那边那西大骗你打，比如是啊，我生来个。哈，我家屋了，那么邻里毛平街一路家屋的。转眼了，那么晚晚被那拉烧闹，果然把我们西门背呢。哦，丽丽，你妈来呀？就记得可热情了嘞。没个啦，外边嘛，猪肉大呢，猪肉大米啊，猪肉可热嘛，不不拉大耶。哦，哦，好不会。你妈来呀？没啦，外面吃饭米嘛，丽丽都可热情了嘞。嗯。欢迎来到丽丽，老师都先提面到面前嘛，到面嘛喏。嘿，大，转。大哥也发生了还一年大爷，好歹你妈来呀，那特别多路线，他都打电话到了嘛。哎，哎，看走路线，毕竟那种对呀路哩，俺咋不说了？哦，你妈哩，走走走走走，可多东西啊，走可多嘞，走走走走。啊，丽丽，马路两嘞，多可多看，多啊。哦，哎哎哎。哦，妹妹。哎，大家哩，今天去别了，大家进来。哎哎哎，快进来咯。该得咪，可多没出来，可多哩。妹妹，妹妹。Tami ama juga mi, tami ok kono bawa no. Iba tami eh, kono bawa kau. Mengapa cina ni ni? Kau lupa. Oh, okay bawa buat ni. Okay, you saja you ambil mai. Mimi, tami alam sini pun ni so, kau awak sama ni. Eh, okay mimi.
ูนั่นไล่มาเลยบ่วะเจซูว่ะโกโก้เองโกโก้เจซูญาติมาเลยดิตะตะไม่ไม่บ่าวเอ้ยบ่าเจซูเนี่ยဆိုလို့ရှိရင်လည်းလေးလေးမားမားနဲ့အဆင်ပြေအောင်နေကြပါဘောအခုဘက်ကတော့အတတ်နိုင်ဆုံးတော့ကြိုးစားပေးခဲ့တာပဲကျန်တဲ့အပိုင်းကတော့ညီလေးနဲ့ညီမလေးတို့အပိုင်းဖြစ်သွားတယ်ဟုတ်ကဲ့ပါဘောကဲညီလေးနင်းလေငါညီမလေးကိုစစ်စာရှိနေပေါ့မောကွာနော်ဟာစိတ်ချမှာနော်ဟဲ့တူတာဝေးဂျွိုင်းလို့အိုးစုဟောဟိုအဲ့ဒါဆိုဘယ်ကွာဟောဘယ်ရောတီးလို့ညီတို့အကျုပ်ကလာမင်းနေတာပေါ့นี่อ่ะเลยตะเกเรติล่ะตะเงินซินิโอจ้างไปอยู่ไม่กล้าเลยกูญิมาว่ายีซ้าเนี่ยบ่าวเนี่ยโคไม่ได้งานามัยอ่ะ J O Y จอยปลุชวนหมู่สุอดิเทพบ่าเนนโนပြောလို့မဟုတ်ပါဘူးกွာอ่าเมย์อ่ะเมย์บลูเวจอยจอยเนาะญิมาโอจอยไปได้ตัวไอ้ลูกยอกพ่อမျိုးอ่านอ้อเลยตะเงินจิญิมาญิมาရှိติล่ะงาเดี๋ยวเราจอยไปบ่าล่ะရှိดิยูมล่ะยูเวยูเวงาอูดิရှိดิอ่ะมายายๆกว่าเมย์อูเลยอ่ะ6จีกูเสียต่อบาแล้วกูญิเยอะเยเสียဝင်ซวยเนี่ยခုလောလောဆယ်မင်းရဲ့ရှေ့ရအရေးကြီးတယ်မင်းခုဘာလုပ်မှာဟာငါအခုငါအိမ်ထဲတော့ငါအရေးကုန်ဝိုင်းသွားမှာပေါ့ကွာဟုတ်တယ်ငါပြီမှာရှိတဲ့မော့စိအိမ်မှာဒိုးမှာကွာအဲ့ဒါကောင်းတယ်အဲ့ဒါကောင်းတယ်ဟုတ်တယ်အဲ့ဒါဆိုငါတို့ကလိုက်မယ်ငါတို့ပဲငါတို့အားလိုက်ဒီငါတို့ပဲငါအိမ်ကိုဖျားဘူးထွက်မယ်ဆိုပြီးတော့လိန်ပြောင်းမယ်နင်တို့တို့လေနင်တို့လိုက်ပါလိုက်မှာကောကိုကြီးကဖျားဘူးဆိုလို့ရှိရင်အိမ်ကလည်းလွတ်မှာဟုတ်တယ်အဲ့ဒါဆိုငါတို့မင်းမိမဲ့ဝေခွက်လိုက်မယ်နော်အဲ့ဒါဆိုခဏငါတို့နားထောင်စောစောအိမ်မှာလူပြန်ဆုံမယ်အဝစားတော့တယ်ယူပြီးတော့မြင်မြန်လာခဲ့တော့ချက်ဖို့ကောင်းလိုက်တာပါတိတ်ချက်ဖို့ကောင်းတာမိဘကနိုင်နေရေးတယ်သူတို့ကချင်းနဲ့ဖြတ်တယ်ဟုတ်တယ်တော့အားလုံးရဲ့မျက်နှာကိုဖုံးမဲတော့သွားတာဟိုဘက်ကပြောသမျှကိုငုံခံရတော့မယ်ဟိုကမှဒီလိုတစ်ခါမှရှင်းမရဘူးအမရဲ့အစတည်းကသမီးမှချစ်သူရှိမှရှိတိတိချာချာမေးတင်တာပေါ့ဘူကောင်ပြောတော့မကြဘူးလားသူမာဒီမျက်နှာကိုပြည့်ခွင့်ညီမတွေ့ရပါ့တဲ့အဲ့ဒီကဒင်းတို့နှစ်ယောက်ကကြိုတင်ပြန်စီထားလို့နေမှာပေါ့သူမာဒီမျက်နှာကိုမတွေ့ရတော့ကဲအခုချိန်ကြမှာတော့ဘာမှပြောမနေတော့တကယ်တော့ဒီအဖြစ်ဒီအားလုံးရဲ့တရားခံသူ့သူတွေမြင်မယ်ဘယ်နဲ့ကွာအကိုလှုပ်တဲ့သူကညီမလှုပ်တဲ့သူဖြောင်းပြရမှာမဖြောင်းပြတဲ့ပြအလုံးတို့အလုံးပါညီမလှုပ်တဲ့သူကိုခိုးပြီးတော့ရောက်ပါစီပို့ပေးရတယ်ရာဆိုရင်ကြိုင်းလိုက်တာကွာအဲ့ဒါပြောရပေါ့မပြောလိုက်ချင်းညီမလူကဲတော့ join ပြီးပူလေးလောက်ကဲလူလား join မပြီးတတော်အတော့မကြတဲ့ကောင်ကြီးတင်တိတ်စားပါဆိုစိတ်တူနဲ့ငါထလို့လေတစားစီဖြစ်သွားမယ်သူသာချင်းမင်းရလေကွာအိမ်မှာလူကြီးတယောက်လုံနေပြီးတော့ကိုသားကိုတူမှာကြိတ်ပြီးလှုပ်ရှားနေတော့နည်းနည်းလေးမှမရိပ်မိဘူးလားကွာလုံးဝစိတ်ချလို့မရဘူးကွာမျက်နှာတွဲလိုက်တာနဲ့ခခိုက်သွားတော့တာပဲဟိုဘယ်လိုလုပ်သိမှာလဲသူတို့တွေကတော့တောင်ပြီးသေးသက်နေမှာတော့ဟာမိဘတွေဘလို့ဖြစ်ကုန်မလဲမျက်နှာဘလောက်ပြည့်ရမလဲဘလောက်ရှက်ရမလဲဆိုတော့ထဲမစင်းစားကြဘူးဟမ်အိမ်မှာယောက်ျားလေးတယောက်တည်းရှိတယ်ဆိုပြီးအားလုံးကဝိုင်းချစ်ပြီးတော့အလိုလိုက်ထားတာအခုတော့အားလုံးရဲ့ရင်ဝါကိုချစ်အောင်နဲ့စုံကံပြီးထွက်သွားတယ်ဒီကောင်ကလုံးဝခွင့်မလွတ်နိုင်ဘူးဟုတ်တယ်ကျွန်တော်လည်းခွင့်မလွတ်နောက်ဆုံးစကားတစ်ခုပြောမယ်သူသူတွေနဲ့ဒီအရက်ကိုတော့မှမသိဘူးမင်းကသေးချင်းနေဆိုသေးချင်းဘာလို့ဟန်ရေးပြနေရလဲတခါတည်းခုံခိုင်းလိုက်ပေါ့ဘယ်တော့သေးချင်းတော့ဘုရားမင်းကငါ့ကိုနေမသနာပါဘူးလားမငူပါနဲ့ကွာမင်းကငါတို့ကချုပ်ဆတာပါကွာမင်းရတယ်ငါနာမည်က join အားလုံးပျော်ရွှင်စေရမယ်ကွာမနှက်ဖြန်ကြရင်မင်းလူကြီးအစုံအလင်းနဲ့တရားရုံးမှာစောင့်နေငါတို့အားလုံးမင်းကောင်မလေးကိုခေါ်လာမင်းမယ်ကွာဟုတ်ပြီလားမင်းမင်းငါရငယ်ပြောလာရတကယ်ကွာတကယ်အဲအဲဆိုငါမသေးတော့ဘူးရဩမသေးဘူးဟုတ်ပါပြီငါတို့ကမှတော့ခုမှမဟဲ့မော်စီငါ့မှာလေမမင်းငါသာဒီလိုရကမ်းပါပါဒီလိုဟဲ့ဘာခဲမှာအနည်းရလေတော့ဒီပြောမကြဘူးငါငူရသေးရုံရကမ်းပါပါလို့ပါไม่เอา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 ไ
ီမှာအထက်မှာငါတို့သရိုသမီးပြေးနေတယ်ကွာ။အေးဒီကတောင်မရှိရဘူးကွာ။သရိုသမီးသားကွာဒီခါမှရှိတယ်လား။သရိုသမီးသား။ဟေးဘာဒီခါလဲရောက်ကြလဲဝင်လို့မရဘူးကွာ။မိတ်ကလေးဝင်လို့ရအောင်။ဟမ်ကျောက်ကမဝင်လို့မရဘူးတော့ကျောက်ကသူ့ကိုဟုတ်တယ်ဟုတ်ပါရဲ့ကိုကြီးရေဟိုညီမလေးအကူတော့လေငုတ်ပြီးလိုက်ပါနော်ညီမလေးရဲ့အကူလားဟောနီးလေးဝင်ဝင်ညီမလေးနဲ့ဝင်နေကိုညီမလေးကဘာနှုတ်နေရလဲဝင်လေအမျိုးမျိုးပဲနော်ဟေးမင်းကျောက်ဝင်လို့မရဘူးတရားလည်းဝင်လို့မရဘူးဟုတ်ကဲ့ဝင်လို့မရလည်းပြီးတာပါပဲဒါနဲ့နောက်ပြောဇက်ထဲရတာလားဟုတ်တယ်ကိုချစ်တယ်ဒီဇိုင်းရဇက်ထဲရတယ်ဟုတ်လေနောက်ပြီးတော့ရောင်တုံးနေနေဟိုဗျာ။ဟောဒါတော့မြန်မာပြည်ကထိတ်သိနေတဲ့ဘော။ဒါတော့သထေးဘောဆက်တဲ့ရင်းရင်းကိုအရင်ထိတ်သိနေတာ။ရောက်ရောက်ဘယ်မှာမူလေဘောလို့ရောက်။ဟာဆိုင်ကဘောပါဗျာ။ဆိုင်ကဘော။ကျမလေးဟိုဒလုံးသိပြီလား။ဘယ်လိုသွားလိုက်လဲ။အော်မူလေကလို့ကိုရဲ့ညီမအစီကနေကြလာရောနော်။အေးတော့တော့အစာမကြည့်လို့များလာရဲ့။မြန်လာမြန်လာမြန်လာ။ဟုတ်ကဲ့။ဟောဘာလို့ရောက်ပါအောင်ပါ။ဟာဒီမှာရိုးတယ်မူ။ဟေးဘာလဲလဲလဲ။ဘာလဲဟဲ့ဘာလဲကွာအော်ကြောင်ကြောင်လုံးမနေနဲ့ဒီမှာမင်းကောင်မလေးကိုခေါ်ပြီးမြမြလက်မှတ်ထိုးတော့အေးမြန်တော့ခေါင်းလေးမင်းတို့မားတယ်ငါအခုတည်းဒီမှာလက်မှတ်ထိုးပြီးဆင်းလာတာဟဲ့ဟဲ့မောင်စီမင်းကောင်မလေးအခုမှလာလေမင်းကဘယ်လိုလုပ်လက်မှတ်ထိုးရလဲဟမ်ကောင်မစီမလေးရှင်မကျမပြတခြားတယောက်ရှိသေးတာဟုတ်တရားထိုင်တဲ့မိဘနှစ်ယောက်လိုချင်တယ်ပါဟုတ်လားအော်မဟုတ်ပါဘူးသေးရကို့မှာတဲတယောက်ပဲရှိတာပါမင်းကောင်မလေးခေါ်လာတာဆိုတော့ငါတို့ခေါ်လာလေမင်းကဒီမှာတယောက်မင်းဘယ်လိုကောင်လဲငါတို့ကလေနင်းအတွက်သက်ဆွန်ဆံပြတော့ခိုးလိုက်ရဟုတ်ပါရဲ့ငါတို့ခေါ်လာတာတရဒီမှာတရဒီတရသက်ဆောင်မဲ့ရပဲဟုတ်တယ်သူတို့ပြောတာမှန်တယ်ရှင်ကသက်ဆောင်မရှိလို့မောင်ဘာဖြစ်တယ်လဲဆိုတာလေတို့ကိုရှင်းပြကြပါဦးအတော့သားပဲလေဒီနေ့ပဲသူ့ကောင်မလေးမင်းလာဆောင်ပါတဲ့သူ့ကောင်မလေးနဲ့မပေါင်ရရင်သူ့ကသူရေတဲခုန်ချိုက်တက်တယ်ရောမဲ့လုံနေတာအဲ့ဒါနဲ့ကျွန်တော်တို့အားလုံးသူ့ကောင်မလေးကိုမင်းလာခန်းမနဲ့ခိုးလာပေးရတာဟောနေကြပါဦးကိုနေကြပါဦးတို့ရှင်းပြပါမယ်ဟိုတားရဲ့ချစ်သူအစ်စ်ကလေဒီကလေးမလေးပါဟဲသူ့ကသူမင်္ဂလာဘွဲ့ကနေထွက်ပြေးလာတာအဲ့ဒါတို့တို့နဲ့တွေ့လို့လေတို့တို့ကတားတို့ကိုတရားရုံးမှာလာပြီးလက်မှတ်ထိုးပြီးတာဟုတ်ရှာကျွန်တော်တို့အားလုံးကလေတို့သမီးကိုအဲ့ဒီမင်္ဂလာဘွဲ့ကပဲခိုးလာခဲ့တာလေအနေနဲ့မင်းတို့ကဘယ်ခန်းမသွားခိုးလာအော်သီးပြည့်စရာခန်းမအန်ဒီဟဲ့လေဩလွဲပြီဗောတမီးလေးမင်္ဂလာဆောင်တာသတိဥစ္စာခန်းမမှာဆိုတော့ငါမှားပြီလေနော်။ဟေးဘီဘီ။ဟေးဦးကြီး။ဆိုတော့ငါမောစီပြောနေအောင်ငါအမှတ်မှားသွားပါ။ငါပြစ်ပါငါပြစ်။တိတ်လိုက်ပါတော့ဟဲ့။ဒါဆိုငါတို့သူတို့တမီမှားခေါ်လာတာပေါ့။အကဲခုဘယ်လိုလုပ်ကြမလဲပြော။ကဲလာကဲပါပဲ။ဘလူ့မှာပြစ်ပြောမနေပါနဲ့တော့။မင်းတို့ခေါ်လာတဲ့သူတို့တမီလေးတို့ကအချိန်မီပြန်ပို့လိုက်တော့။ပါလာတမီလာသွားကြတော့မဟုတ်ဘူး။မောစီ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 ။ဟေးမောစီ။ဟေးမောစီ။ဟေးဟောင်းလေခေါ်မနေနဲ့တော့။သူ့ကိုတတိရအောင်လုပ်။ပြီးတော့ငါတို့ဘယ်လိုလုပ်ပေးရမလဲလို့မေးကြအောင်။ကိုတိတိမြရေ။ဟာ။ကဲချက်တယ်တော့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 နှုတ်သား။မင်းလည်းဆိုမင်းလည်း你為你老了這裡要我漏掉哇妹妹拜他這裡要你要了怎麼被我要你啊勒哦漏逼妹你來裡這裡要來了飄來你這個啊幾呗哦怎麼哎這個沒飄了別這個我飄啊嘛勒該呗該飄吧怎麼被要你勒咱們都阿龍看喵我當萬吧勒呀好吧飄了勒說了ကျွန်တော်တို့ကခမ ्या ကိုမင်္ဂလာပွဲကနေမှားပြီးတော့ခိုးလာမိလို့ပါဟဲ့မှားခိုးလာလားအဲ့ဒီကနေပြီးတော့လေပြောလိုက်တာအားလုံးတကယ်ပဲကျေးဇူးတင်ပါတယ်တကယ်ပဲကျေးဇူးတင်ပါတယ်ဟဲ့မဟုတ်ဘူးသူကခဏနေပေါ့ခမ ्या ဘာဖြစ်လို့ဒီလောက်တောင်ပျော်နေရလဲဟာပျော်တာပေါ့အခုယူမယောက်ချောင်းကျွန်မမလို့ချင်ပါဘူးသူတို့ကအတင်းပေးစားကြတာအခုရှင်တို့အားလုံးကခေါ်ထုတ်လာပြီးတော့ကျွန်မလွတ်လပ်သွားပြီဟိုဒါဆိုရင်ဟိုခမ ्या ကိုလေကျွန်တော်တို့ကဘယ်ဘယ်ပို့ပေးရမလဲဟုတ်ဟိုရန်ကုန်လိုက်ပို့ပေးပါလားဟဲ့ဟာရန်ကုန်တော့လိုက်ပို့ပို့နိုင်ဘူးခမ ्या ဒီမြို့မှာကြိုက်တဲ့နေရာကိုသွားလိုက်ပို့ပေးမယ်ဗျာဟုတ်တယ်ဟုတ်တယ်ရန်ကုန်သွားကြကိုယ့်အောင်သွားဟုတ်တယ်ကျွန်တော်တို့ကခီးသွားအေဂျင်စင်ထောင်တာမဟုတ်ဟမ်ရှင်တို့လုံးလို့ပေးရမလဲရှင်တို့လည်းကျွန်မကိုခေါ်ထုတ်လာကြပြီးတော့ဟမ်ရှင်တို့မှာတာဝန်ရှိရယ်နော်အခုလို့ခေါ်ထုတ်လာတာလေဘယ်တော့မှပြဿနာကြီးရယ်မှတ်လဲဟ
จม้าชูแม่ยาวจ้าไอ้เพียเลยตะแค่ไต่แม่ไข่แม่ลูท้อยลูไม้จีเนาะฮึฉันอาหลงมีรัวแล้วเลยอำม่องใจดิตับไปเลยฮ่าเฮ้ยยาวตรงนี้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 ตับตับมันเนี่ยจ้ะเนี่ยเนี่ยเนี่ยเอ้ยโอ้ได้กว่างาก้าเหลียวยันน่ะเหมียวล่ะเว้ยกว่าอสงไม่ขันไหนอ๋อเนี่ยอสงไม่ขันไหนกูล่ะจ้าบอกว่าเมียเฮ้ยเฮ้ยบาสกาบอกอ่ะเมียโอ้นี่เมียกาซุอยู่อสงไม่ขันนังล่ะเมียล่ะกว่าอ้าบากาซุสิแหละไอ้ล่ะงาอโพงงาอมวยเป้แกล่ะกาเนาะน้าเลยล่ะอ๋อจริงๆเนาะกว่าเมียก็มาเปล่าเนี่ยแหละโตได้มาจังแกเนี่ยก้าวมาเหลียวเปล่านี่ดากว่าตลอดเจ๊ดุกันน่ะกว่าง้าเลยง้าซอเนี่ยง้าปี้ล่ะซอตะหน้าว่าโ
သူ့မိမမိဝိုင်းလာမသိဘူးကွာအဲ့လောက်လေစိုးနေမနေပါနဲ့မိရင်မှလည်းမိမှာပါကံမကုံတော့ပြန်ဆုံမှာပေါ့ဟဲ့ငေါလေဒီမှာကြာကြာထိုင်လို့မဖြစ်ဘူးအားလုံးလည်းစားပြီးမြန်မြန်ရှင်းမယ်မြန်မြန်ထိုးမယ်ဟေးရှင်းမယ်ဟေးဟုတ်ကဲ့တောင်းချောင်းတော့ကြာပါခင်ဗျာ။ဟမ်ကမရောက်လာဈေးပြလိုက်တာဗျာ။ချက်သားနဲ့လူလေး9ယောက်စားတယ်ဥစား။ဟုတ်ပြီ။ဒီကပြန်စစ်ကြည့်မယ်။ချက်သားနဲ့9ယောက်ွယ်။ဟမ်ပစွန်တို့ရဲ့ဒီမှာအစိမ်းကျော်ရဲ့အေးရဲ့ဘာမှစားလို့လဲ။ဘာစားလဲ။ဘာမှစားလို့လဲ။ဘဝရဲ့မိုင်းစားတာ။ဒီဝဲဖြစ်မယ်ဆိုလို့။ဘယ်မိုင်းလဲ။ဘယ်မိုင်းဟောမိုင်းတာ။
ฉันเอาอารมณ์มาเลยจม้าเอาตัวมาเตรียมพูดท่าให้จ้ะอ้าวหมอบ่หมอไอ้หลูหมอบ่เอาไอ้หลูตําแหน่งท่าแกหมอบ่เอาตัวเนี่ยมาเปลี่ยนหน่อยเนี่ยดูสุกวยว่าบ่บ่ฮอดบ่เอ้ยหมูเน่าเลยหูหลูไล่ล่ะเนี่ยโหจ่าล่ะเนี่ยดูสุกวยว่าบ่เอาเด้อๆๆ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 ๆ
မလားရင်ကိုကြီးမဗောမင်းသွားကျင်နေနေရာကြီးရအောင်ကိုလိုက်ပို့ပေးမှာဟုတ်တယ်တို့တွေအားလုံးကိုကြီးပေးမယ်ဟုတ်တယ်ဟုတ်တယ်အဲ့ဆိုရင်တော့အားလုံးတကယ်ပဲကျေးဇူးတင်ပါတယ်ဟုတ်ဟောဒါနဲ့ကျမနာမည်ကိုတော့မင်းမဆက်ပေးရသေးဘူးဟိုကျမနာမည်ကသီရိတန်စင်းနဲ့ဟိုသီရိလို့ခေါ်လဲရပါတယ်အရှင်တို့ရဲ့နာမည်ကြီးရအောင်哦哦ငါ့နာမည်ကရှေတော့ဟာလွယ်ကူမှတ်မိွာငယ်နာမည်ပဲပြောလိုက်မယ်ငါပျောင်ကြီး तू อ่ะกွာတယ်ဟိုကပူးမဟိုဘက်ကမီလုံးဟိုဘက်ကပိုးဝါပြီဟိုကဂွေးစီဟိုဘက်ကချက်ညက်တယ်哦အရေးကြီးညက်နောက်နေပြန်ပြီအခုအရေးကြီးอ่ะငါဘာလုပ်ကြမလဲပြောအရင်ဆုံးတီရီအဝက်စာကိုရင်းလုံးတော့ဝယ်ရဟာဘာဖြစ်လို့လဲ哦ဘာဖြစ်လို့လဲဆိုတော့ဒီအဝက်စာနဲ့ဆိုရင်တွားလာတာအဆင်ပြေမှာမဟုတ်ဘူးနောက်ပြီးတော့လိုက်ရှာနေတဲ့လူတွေလဲလူတွေကိုတွေ့နိုင်တယ်ဟုတ်တယ်ဟုတ်တယ်ဟိုကိုကားတို့ပြောမှန်တယ်တခုတော့ရှိတယ်နော်အေးသူ့ဦးလိုတပည့်တွေကငါတို့တဲကြီးမကြီးလိုက်နေတာနော်အေးငါတို့စုပြုံပြီးတော့မျိုးတော့သွားလို့တော့ခဏလေးမိသွားမှာပေါ့ဒါဆိုရင်သူသွားကျင်တဲ့နေရာကိုငါတယောက်တည်းငါလိုက်ပို့ပေးလိုက်မယ်မင်းတို့တွေအားလုံးကဇော်ကြီးကားကိုသွားယူပြီးတာနဲ့မော်စီအိမ်မှာစောင့်တယ်နော်သူ့ကိုငါလိုက်ပို့ပြီးတာနဲ့မင်းတို့စီကိုငါလာခဲ့မယ်ဟုတ်ပြီလားအေးကောင်းတယ်ကောင်းတယ်ဒီရီကိုဒက်ဒီနဲ့မမ်မီကအမေရိကန်မှာမွေးရလေอืมทีวีสนิทตมิอยู่แล้วตรงอ่ะတော့မြမပီကိုတစ်ခေါက်ရောက်ပူသေးတယ်အဲ့ကလေးကทีวีမြမပီကိုချစ်တယ်ဟိုမှာလဲចောင်းပြီးသွားရောทีวีနိုင်ငံညမမနေချင်တာ ਨੇ ဒါဒီတို့ကိုပြောတော့ဒါဒီတို့ကသူတို့နဲ့ဆွေမျိုးမခင်နဲ့ဥတင်ဆိုလို့ညီကိုစီမှာทีวีကိုဆောင်ရှောက်ပေးဖို့အပေးခဲ့ရလीရန်ကုန်ရောက်ပြီးသိမ့်မကြပါဘူးဒါဒီနဲ့မမီကရန်ကုန်မှာပဲကားအက်ဆီဒန့်ဖြစ်ပြီးဆုံးသွားတာทีวีလည်းတယောက်ထဲတော့နိုင်ငံခြားကိုမပြောင်းချင်တော့ ਆ ਨੇရန်ကုန်မှာပဲရတဲ့အလုပ်လုပ်မယ်လို့ဆုံးဖြတ်ခဲ့တယ်။ဒါပေမဲ့လေကွာတူရဲ့ဥတင်ဆိုတာတီဗီရမယ်အမွေရုံမတ်တော့သူ့သားနဲ့အတင်းပေးစားဖို့တီဗီကိုစီစဉ်ခဲ့တယ်လေ။ဒါမဲ့မင်္ဂလာဆောင်မဲနေ့မှာပဲ trying to တီဗီကိုသူတို့သမီးမပဲခုတ်ခဲ့တော့တီဗီလည်းမထက်မပဲနဲ့အဲ့ဒီဘက်ကကြုတ်ခဲ့အပ်ပါလေ။ကဲတီဗီအကြောင်းတော့အကုန်ပြောပြီးပါပြီ။ကိုကွာတူအကြောင်းရော။ဟောခုထမဲ့ကွာတူမဟုတ်ပါဘူး။အလားကတီရီကိုတကယ်ကြီးနောက်ပြီးပြောလိုက်တာ။အော်ကိုနမဲအရင်ကထူးတူပဲမင်းအများတော့ကို join လို့ခေါ်တယ်လေ။ join? ဟုတ်တယ်။ဘာဖြစ်လို့ဆိုတော့ကိုကလူတွေအားလုံးကိုပျော်ရွှင်စေခြင်းနဲ့စိတ်နဲ့လှပြီးကူညီပေးလို့။အော်ကိုတီရီကိုရောက်လာတဲ့အကြောင်းအရာကကို့မှာညီမသုံးဝဲလေးတယောက်ရှိတယ်။သူ့ကိုအင်းအလူတွေကကြောက်ကြပြေးစားဖို့အတွက်စီစဉ်နေကြတယ်လေ။သူ့မှာလည်းချစ်သူယောက်ရှိတယ်ကိုလည်းသူ့ချစ်သူနဲ့ပေါင်းစည်းခြင်းနဲ့ဆန္ဒနဲ့အဲ့ဒီမင်းလာဆောင်မဲ့နေ့မှာပဲကိုရဲ့ညီမလေးကိုသူ့ချစ်သူလက်ထဲကအပ်ခဲ့ဟဲ့အဲ့ဒါနဲ့ပဲကိုအိမ်ပြန်လို့မရတော့လေဒီလိုရောက်တော့လေကိုတငယ်ချင်းမော်စီရလေကိုညီမလို့ကြေကနာမျိုးထပ်ဖြစ်နေပြန်ရောအော်အဲ့ဒါနဲ့ကိုကသူ့ကောင်မလေးကိုခိုးပေးမယ်ဆိုပြီးတော့မင်းလာခန်းမကိုသွားလာဖြစ်ကျင်တော့ကမင်းလာခန်းမကြီးကမှားပြီးတော့တီးတီးကိုခိုးလာမိတာทีวีบ่มาเลยโชกุ่ยนี่อ้ายไปจုံไม่ได้เลยกูจอยเนี่ยตุ้ยส่งอ่ะวะกันกองซินตะคูโลไปตัดมาเลยนะเนาะกูแลทีวีอ่ะบัวทาวราเผาะซื่นมาดิลูกกูสุดท้องไปละ
ဟိုဟိုလိစာရဆိုရင်တော့ဒီချမ်းမဲကြွားရဲ့ဟိုအဆိုတီဗီအထဲဝင်တော့မယ်နော်ဟိုကြွားရင်အထဲဝင်တော့မလိုက်ခဲနဲ့ရောနော်ဟိုတော်ကြာလေးညလည်းနှံ့နေပြီဆိုတော့အမျိုးတွေမြင်တမျိုးထင်မှာဆိုလို့ပါဒီကကိုထားသွားတော့မှာပေါ့ကျွမ်းကလည်းအဲ့လိုကြီးတော့မပြောပါနဲ့ဟိုအဲ့လိုမဟုတ်ဘူးဆိုတာကျွမ်းသိပါတယ်နော်နားလဲပါတယ်တီတီရဲ့တီတီတော်တော်လေးဟိုတီတီပြောတာမလုံတော့ဘူးဆိုပေမဲ့လေထပ်ပြောပြစင်တော့ဒီကြွားကိုအရင်ကျေးဇူးတင်ပါတယ်။ဒီဒီနှုတ်ဖျားအတွက်တဲ့ကျေးဇူးတင်ပါလေဆိုတဲ့စကားတည်းပိုပြီးလေးနဲ့နှက်ဆိုင်တဲ့ဒိဗေကိုကိုခံစားရပါတယ Auntie E! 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 Auntie E!ဟိုအဲ့ဒီအိမ်ကလူတွေကအိမ်ရောက်ပြီးပြောင်းသွားကြပြီကွ။ရှင်ဟိုဘယ်ပြောင်းသွားလဲပြတာ။ဟိုအဲ့ဒါတော့တော်တယ်မသိဘူး။ဟိုကျေးဇူးပါ။အေးအေးကွ။ဒီဒီကိုစိတ်မချလို့ပြန်လှည့်လာတာဟုတ်တော့တရပေါ့ဟုတ်အန်တီအီးတော့ကလေအိမ်မှာမရှိကြတော့ဘူးပြောင်းသွားတယ်လို့ပြောတယ်ဘယ်ဟိုပြောင်းသွားလဲလဲဘသူ့မှမေးလို့မရအောင်စိတ်ပါတီးပြီးတော့ဒုက္ခပဲကျွားရဲ့အကြံဉာဏ်လေးပါလေးပေးပါအောင်နော်ငါတော့တိနေဟာတိတာပေါ့လေးစုတွေမကောက်ဒီအိမ်မှာရှိတဲ့တမီသားစုလုံးတမီကတိတယ်ဘာလဲလေးစုကမယုံလို့လားလေးစုမယုံဆိုရင်လေးစုအကြောင်းကလည်းအရင်စပြောပြဟုတ်ဟုတ်ညီကငါအကြောင်းကိုပြောပြမယ်ဆိုတော့ကဲပြောစမ်းပြောစမ်းလေးစုငငယ်တော့ကလေဟိုခွေးကိုက်ခံလို့ရတဲ့အမရော့အကြီးပေါင်ရင်းမှရှိဟုတ်တယ်မလားပြီးတော့လေးစုကအတန်အပြန့်ဆိုအရန်ကြက်တယ်ဒါမဲ့ဟိုလေးစုပြန်မပွဲခွက်ကြီးရှိရတယ်ဟင်ဟဲ့နေသမအောင်ဟိုညီကကျုပ်ကြောင်ခရစီတွင်ကြတိနေတယ်ဆိုတော့ညီကဘာတူလို့ဘဲရလဲတမီးနဲ့မေကတီရီရဲ့ဟုတ်ဘိုးတော်ကြီးရဲ့တူမဟင်ဘိုးတော်ကြီးတူမခဲအဲ့ဒါလာချက်ဝင်ထဲဝင်အဲ့ဒီသူသားညီကောင်းရတာလေအဲ့ဒီသူသားကတော့ရာကြီးပါဦးအဲ့ဒီတွေ့အဲ့ဒီတို့
你刚来了是？刚好了，对不对？多不住，不落一堵马的。哎，好，咱们也不落一堵马吧，是？那没啊的，地里都搞完了，是？不落一堵马，太好，对不对？太美。好，太美。嘿，阿姐，阿公听老哥，你来听来的。不了，不落一堵马的多了。俺爱的古老没变。ये नो आप बोल रही माँ तू माँ शी रे तो कहाँ माँ में जामी बाबू हो ले हो ऐसा रो ले पापा बोल रही है लूलू ये कहीं सारे सोए हैं अनु मेने में शी रो बांग के हो पियो ले तमी हो ले तू ना माँ को मत आके हो ले तमी आ मी बाले सो ना करे आ पापा बोल रही है तमी हो चाउ था पे पियो साउंड शॉप के रहा बांग क yang kau mah tuah biro, kau muda tenar ni balik dapu suvi lo lagi dah wah. Tapi di mah saun ni bida mah wah, tapi saun ni agen sejari, angkeru si mah senpi, dia ni yang laut debu mah lai luar ke. Ah, luar mah luar ni tapi eh, buroi tu mah suro, saun ni balik siam ni balik, ya balik, angkeru ini mah ni balik, ya balik. Oh, anak si ayi bah, tapi saun mah ni lai balik. Oh, dah tapi eh, buroi ya, ni dua je susun sura mama. เอ็งมาเป็นนี่ป่ะโอเคปาสุยเจ้าปุ๋ยปุดูโรก็พี่รอตะมี้นี่ด้วยนี้โบกันทีเดียวพี่ไล่ก่อนโอเคตะมี้ใช่ตะมี้แล้วขี้ป้างอะไรสุดรอเตยเส้นหน้าเลยก่อนโอเคนี่โบถ่ายโบซาโบตอกตะกูบ้ามาไม่รู้เนาะเปญญาเต็มโบจะไปเปลี่ยนเส้นท่าเนาะตะมี้เจซุญาติมาแล้วโอเคถ้าสมมุติว่าตะมี้โบขึ้นอยู่บ่าวโอเคก็ละกูละ ตมี้อ่ะอังแกตะบงนี่โจจิตะบงนี่จ่ะเฮ้ยหอบเด้อังแกโหอังแกตะบงนี่จิเนี่ยอังแกอ่ะดิเสียวันนี้หลุดเด้แคปเทนเนี่ยหลุดดิชื่อนี่เลยหลุดดิตะบงเนี่ยหลุดตรงหมดหลุดอ่ะบ่เนาะโหไล่ตาตมี้อ่ะเราอ้อนี่มาเว้ยกูบอกตมี้เอ้ตมี้อังแกอ่ะเงินๆว่ายุ่ชินเนี่ยตะหลุดอ่ะไอ้แม่เดียวว่าตะนาป่าอ่ะอะอัตตะจี้เด้ที่โป๊อ่ะไม่เตยบุอะตุ๊กตะตุ๊กโป๊อ่ะบาสิกูป่องมันไม่ตีบ่าวอะดิกูสนุก
ดาย่องนี่เด้ดีก็มีไล่ซะมากูอีอ่ะเบยโหลาละเด้ลูกเอ๊ะอ๋ออีจ้อยเมอภีอ่ะเมขันไล่เมเบยโหลาละโหเด้จนเราอ่ะจนเราเองจนเราลาละดิอ๋อเอ๊ะอะดาชื่อเองก็ไม่ไล่ดอกเมอีอ่ะดีเองมาเด้อะจนเราดีโหยောက်ละดิลิ ตุ๊ดตุ๊ดตุ๊ดอย่างเงี้ยเนาะโอเคเลยบาลาลุ้ดตาเลยลูกเมิ้นไล่ซะมาดีกอกดีเอ็งยึดတော့มะเน่ย่อละยกจ้อยนะเมิ้นพี่อ่ะပြောတယ်เมิ้นบาลาลุ้ดตาเลยတဲ့เมิ้นကိုအိမ်ရိတ်တော့မနေရဟုတ်တယ်ကွာငါတို့လည်းပြောတာတယ်เมิ้นကို အိမ်ရိတ်တော့မနေစေနဲ့တဲ့ ဟုတ်တယ်ကွာငါတို့လည်းပြောတာတယ်เมิ้นကိုအိမ်ရိတ်တော့မနေစေနဲ့တဲ့ဟော
ကျွန်တော်အင်းရိတ်ကိုမနှင်းပါဘူးလို့အင်းထဲကိုဝင်ပါပါလို့ဒီလေအဲ့ဒါပြောလို့ပါလေနော်ငါလည်းဦးကြောင်ကြောင်နဲ့ရှောက်ပြောဟုတ်သားပဲကိုရေကိုကကိုပြောလဲရရတဲ့ဒါနဲ့ဘာဖြစ်လို့ကိုရေကနေတဆင့်ပြောခိုင်းနေရတာလဲတကယ်ဆိုရင်ကိုသားလေးပြန်လာတာဝမ်းသာအားတော့ကြိုးမှာမဟုတ်ဘူးလားမတူစားမင်းဘာမှဝင်မပြောနဲ့အသာနေစမ်းပါမနေချင်းဒီကောင်သိလားသိသိသိဘူးမတူလားရင်အန်ကယ်အားအဲ့ဒါအန်ကယ်လို့ရဲ့တူလို့သားထူးသူတွေမင်းနဲ့အားလုံးကတော့ join လို့ခေါ်တယ်ဒီကောင်အသုံးမချလို့အိမ်ပေါ်ကနေကိုမောက်ချတာဟုတ်လားမပြီးစဉ်းစားကြည့်လားကိုညမတယောက်လုံးလုံးမင်္ဂလာဆောင်မင်းနေမှာသူညမသူခိုးပြီးတော့ရီးစားလက်တထည့်ပြီးတယ်ကောင်းလားသမီးစဉ်းစားကြည့်လားဘယ်ကောင်းမှမလဲအန်ကယ်အန်ကယ်ကြားဖို့ရမလားမိဘမျက်နှာကိုအိုးမဲ့တုတ်တယ်ဆိုတာလေအဲ့ဒါအန်ကယ်တို့ရဲ့မျက်နှာကိုအိုးမဲ့နဲ့တုတ်လိုက်တာဟုတ်တယ်အဲ့ဒီအတိုင်းကိုလှုပ်တာသမီးဟုတ်တယ်သမီးချင်းသမီးကဘိုးတော်ရဲ့ဆိုဆုံးမမှုအောက်မှာကြီးပြင်းလာတဲ့တူမဆိုတော့သမီးကိုအန်ကယ်မေးမယ်ဟုတ်ဒီကောင်ကိုအန်ကယ်အိမ်ထဲပေးဝင်တဲ့လားလုံးဝပင်းလို့ပြင်ခွင့်လွတ်တယ်လုံးဝခွင့်ရရမှာမရှိဟာအငယ်ကဲအားလုံးကြားတယ်နော်ထူးသူတွေမင်းမင်းငါးချန်နေထွက်တော့အငယ်အငယ်ဟိုဟိုအဲ့လိုကြီးလေရေဒီပြတ်မဟုတ်သေးဘူးလေအငယ်ဟိုတမီးပြောစရာရှိသေးတယ်ဘာပြောလို့လဲတမီးအော်ဟိုလေတမီးကိုလေဘဘဘိုးတော်ကြီးကလေအမြဲဆုံးမလေးရှိတယ်အငယ်โอ้อะไรบาแล้วซื่อเหรอดิบดุม้าม้าไล่มะม้าบาเน่เด้บดุม้าไม้เลยไล่มะไม้บาเน่เด้โลกมาตีขั่นขึ้นหลุชินเอาเมี้ยดแต่อย่าไม่ชื่ออูเด้อังเก้โบรออย่าอลุเวมาดาห่อเด้อังเก้อะรออังเก้อังเก้ตาผิดแต่ตัวบลูม้าม้าบลูม้าไม้หูผ่ากินผิดแต่อังเก้อ่ะลิไล่มะม้าไล่มะไม้เป้ตีขั่นขึ้นหลุไล่มาซื่อยังหูโลกมาชื่อเด้ผ่ากินเตียวเวเมตตาบลาวจี้มาเมี้ยดจังปยาบี้ตาผิดตัวอ่ะบ่เนาะห่อตาเป้กูเย่ตะมี้ပြောดาหม่ำเน่တို့သားလို့ရှော့ပါတောင်းပြန်လက်ခံလိုက်ပါဘိုးတော်ကြီးစကားဆိုတော့လေလိုက်နာကျင့်သုံးရမှာပေါ့ဟိုဒီကောင်ပြောလိုက်ခွင့်လွတ်တယ်လို့ဟောဗျာမင်းကလေအခုချိန်ကြီးငါ့ကိုပြောခိုင်းတော့မဲ့လားကိုယ့်ဟာကိုပြောခိုင်းကိုသူတွေတို့များတော့ပွဲရမှာကြတော့တောင်းကိုချိန်လွှဲပြီးအခုကျမှအိုက်တင်နေလုံနေရသေးတယ်အဲ့ဒါတော့အမှန်ပဲမားရေ तू ကအိုက်တင်လုတာလည်းမပြောနဲ့ငငယ်လေးကရုပ်ရှင်မင်းသားလောက်တာကိုဝါသနာပါတာလေအခုလဲသားကိုပြန်ခေါ်ချင်တာရိုးရိုးခေါ်တာမဟုတ်ဘူးဈားတွေကတီးတီးတို့ဘိုးတော်တို့ခန်းနေလေးတယ်ကဲတော်ပါတော့တော်ပါဘာမှမပြောနဲ့ငါလို့ပြောအောင်လားသူပြောနေအဲ့ဘယ်ပြောတာပါဒီပြောတာမဟုတ်ဘူးအမမသိရင်ခံမယ်ကိုကွားတို့เนาะဟွာလုံးနေမယ်ဟာခေါ်ပြန်ပြီဒီနေမယ်မခေါ်ပါနဲ့ဆိုနေမှာဘာလဲရှင့်ငယ်နေမယ်ကွားတို့မဟုတ်လို့လားဟိုရှင့်ငယ်ချင်းတွေပဲမိတ်ဆက်ပေးတာပြီးတော့ဗာတငယ်ချင်းတွေနေမယ်ကမီလုံးတို့ဘူးမာတို့တုတ်ကြီးတို့ခွဲပူတို့လေနမေလေးတွေအရင်လာပါပဲเนาะကဲနောက်မနေနဲ့အရေးကြီးတဲ့ပြောတာတကားချူလာခဲ့တာဟွဘာပြောမို့လဲတီတီပြောဆောင်လာအရန်ကိုကောင်းပြီလားဒီပေမေမေရောအနေနဲ့ဒီလိုအရန်ကိုချက်နေကြတာ။ဒါကတော့ဒရိုက်တာခိုင်းတဲ့အတိုင်းနဲ့မင်းသမီးကလိုက်လို့ရတာပေါ့လေ။ဟာနေပါဦး။ပြောစရာရှိရမြန်မြန်ပြော။တို့ကြောင့်အန်တီတို့ကမြင်တမျိုးထင်နေပါမယ်။အင်းပါ။အော်တီတီဖေဖေတို့ရှုံးတွက်နေတော့သူတို့ကတဘောကောင်းပေမဲ့ငပိန်းနေမဟုတ်။တစ်ချက်မှားနေပျားတော့အောင်။ပောက်ပါလေဂျွိုင်းရဲ့။တီရီကဂျွိုင်းရဲ့တငယ်ချင်းပဲဥစား။ဒါတော့ကတော့ပါပါလေးပဲပါပါလေး။အော်တီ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 ဂျိုတို့တလား။ဟမ်ဂျိုဘာလို့မို့လဲ။อ๋อดีโลบาตีนะกูเนี่ยอะยีจี้ได้สึกาပြောจาชีโลชิงโจทูบี้อะฉะเปาะโลยองลิเนาะอ๋อโหดๆไอ้โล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 อะดางาตีนะกูเนี่ยอะยีบ่ดีโลว่าตื่นเลยตาเนาะบลูแหละกูจะไม่กล้าอ๋อล่ะตะโกโลว่าเลยญานนี่เด้โหดๆลิกูไอ้โลญาญาโลเวตีดีไอ้โบยောက်ละดาลิดาใบแมตีดีไอ้โบมาตะตะโลนินจินโลชิงกูอยากจะนางแกอ่ะดาเวအမမဘသူကတတလုံးနေမဲ့ပြောလို့လဲယောက်ျားရရင်ထွက်သွားမှာဟွန်းအဲ့ကိစ္စကြရင်လဲကူညီပေးဦးနော်ဟိုသူများကိစ္စကြလိုက်ကူညီပေးနေပြီတော့တီတီသွက်ဆိုရှင်တော့ကိုမကူညီနိုင်အောင်ဩ
မှားရတယ်မမေ့နဲ့နော်အရေးကြီးလို့ပြောရစကားရှိလို့ရှိရင်ချိုးထိုးပြီးခေါ်လိုက်သွားတော့တိတိဘာပြောလဲဘာမဟုတ်ဘူးအဆက်လုပ်ကြည့်ရနောက်တော့ဟလာဖို့ပေဖို့ပေမင်္ဂလာဆောင်ပါလေရမင်းကိုတေချာစောင့်ကြည့်ဖို့ငါမှားတယ်ဒီအဲ့လိုမှားနေတဲ့ကြားတွေကတိတိပြတ်ငါလူဝင်အားတွေထပ်ဖြစ်ပြီးပြောတွေ့အောင်ရှာပါဆိုတော့လေမင်းတွေ့အဲ့တော့မင်းမှာအပြစ်ရှိလားမရှိဘူးလားပြောအပြစ်ရှိပါတယ်တဟိကိုကိုကိုအပြစ်ရှိမှန်းတော့သိတယ်ပေါ့မင်းကျွန်တော်ကျွန်တော်နောက်တစ်ခါပြောထပ်ရှာပြီးရောဘာဗျာပြန်ရှာပြီးမှဟာโอ้โหเว้ยขะเมียตะตะลงรู้ตะเมียอะกูเราหลุดไปทอดจอนี่เว้ยเนาะอะคู่นี้ตะคาซวยล่ะตื่นเลยหมดอะจีอะจีอ่ะอะจีขะเมียลงเลยอะคู่จุ๊ดเลยนี่เราเลยเป็ดมาอยู่เนาะโหเว้ยเมนบาจันเนี่ยเนี่ยละวาจินใส่ทีนี้โตตะเนี่ยพั่วตาละอะมาขึ้นไหนเนี่ยဥပါချမ်းသူ့သားနဲ့တီးပြီးပေးစားနေတာခင်ဗျာမဝပါဘူးခင်ဗျာမဝပါဘူးကျွန်တော်ဥပါချမ်းနဲ့ကျွန်တော်လဝါလည်းမရဘူးလက်ဖမိုးလည်းမရပါဘူးဟိုတီးပြီးကိုဖိုးရတဲ့ကောင်ကျွန်တော်သိတယ်ကျွန်တော်မြင်ရင်ကျွန်တော်မှတ်မိတယ်ကိုရှင်ဆိုရလေလေဥပါချမ်းဆိုတာတသိန်းတင်မှမဟုတ်တာညီကိုချင်းမဲဟာဒီလိုလုပ်ပါမလားလို့စဉ်းစားစစလည်းလောက်ကြပါအောင်ရှင်တော်ကြလေညီကိုချင်းပြဿနာတက်ကုန်လို့ရှင်ညီဆိုညီပါစပ်ကိုပိတ်ထားစမ်းညီဘယ်တက်ကြည့်ရှင်ဟင်ငါတို့ကငါတို့ပြဿနာဖြစ်ရောမကလို့တတ်တတ်တေးတေးနင်းနေပါဆိုင်ဟုတ်တယ်အမေဘာမှမသိအမေဝင်းဝင်းမပြောစမ်းပါနဲ့ဗျာအေးအေးအဖေကလည်းမိုက်သူတကြွားကြွားသားကလည်းဘာမျိုးဘို့သူဂျိုးကလေးနဲ့လောက်ချင်တာသာလောက်ကြတော့ဟေးနောက်တော့မှာဟုတ်ပြီမင်းကငါ့ကိုအပြစ်ရှိတယ်လို့ဝန်ခံမှာတော့ငါလည်းမင်းကိုအပြစ်ပေးရမှာပေါ့ဒီနေ့ဒီချိန်အစမင်းအခုလက်ရှိလုပ်နေတဲ့အလုပ်လုပ်ရအောင်လို့တော့မင်းလုပ်ရမယ့်အလုပ်ကနွားတင်းကိုနွားချီကြုံအောင်ညာကောင်းတယ်ပြီဒီလူနဲ့ဒီအလုပ်နဲ့ပဲတက်မောင်တန်းပြားပြီမင်းရတယ်လို့ငါပြောလိုက်ငါနောက်ကယူလိုက်တခါလေးလေးလက်ရှိကိုသွားအောင်နော်မင်းလည်းဒီကောင်းလေးနဲ့တွဲပြီးတော့ကောင်းမလေးတို့ကိုရအောင်ဆုံးသတ်တင်းရပြီဆိုတာနဲ့ငါတို့အမြန်ဆုံးလှုပ်ရှားတည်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 တင်းဆိုးကိုချိုးထားတဲ့တည်တည်တွေ့ကြသေးတယ်ပေါ့ပါThank you.
ဟင်ဘာဆင်းမပြေစရာရှိလဲအန်ကယ်တို့အန်ဒီတို့ကတဘောကကောင်းမှာကတရားဘုဒ္ဓမာရဟိချက်တာအရင်ကောင်းနေဆိုတော့နေရလဲကောင်းနေစားရလဲကောင်းနေဘုဒ္ဓမာရှင်အဲ့ဒါနဲ့မှာဘုရောလေးရောက်နေတယ်ငါအန်ဒီကိုပြောလာဟိုကနေဘာမှမရဘူးလို့ချက်ကြည့်ပြတာပေါ့ဒီဘုရောလေးတွေကောင်းနေလို့ဒီစီးလိုက်တော့ ကြောင်ကောင်းညံကောင်းနေလူနေပြီဟုတ်လားဟဲ့ဟုတ်ပါပြီဟုတ်ပါပြီအကျဉ်းနေနေထုတ်ထုတ်လေခဏလေးထုတ်ဟာလာလိုက်ဘိုးတော်လေးအေးကောင်းတော်လားအားကောင်းတာဗောကွာဘလို့လဲမင်းတော့ဘသူ့ကိုခိုးပေးဖို့ကြံသေးလဲကပြောသားခိုးပေးစရာညီမတော်မရှိတော့ပါဘူးဒါပေမဲ့ဘိုးတော်ကြီးပေးတာတဲ့တိတိပဲကြံတော့လေ ตี้ตี้เบ็ดตี้เลยบ่ดูโหบ่รอดเลยอ่ะแหละบ่รอดจีอ่ะมวยซาบ่ไปได้คุยเลยโหดโหมวยซาบ่อ๋อคุยคุยมาเลยเอาคุยฮะบ่ารู้เปียวเนคุยรู้เปียวได้หลูดิเอี้ยวไว้ไส้กันอ้าคุยรู้เปียวเอี้ยวไว้ไส้ไส้กันอติอยู่ไส้อ้าอมลีอะตรงชิดตามาเปียวบ่เปียวไส้ละกินไส้บ่ดุญญามาหึบ้ามาชื่อมนี่เน นี่ง้าโหเล็งเดียวง้าไม่ติดเนี่ยญีแท้เลยใช่มั้ยญีอ่แช่ไม่ไหวเนี่ยง้าโหเอี้ยเนี่ยญีคั่วใจเนี่ยถั่วตัวมะหอบบ่าวซุซุเหอะหลุเมียวมะหอบบ่าวซุซุเหนาะซุซุเอะหลุซุอะหลุหลุดอกเลยตีๆจูทูน่ะเปี่ยวตัวเลยมะล่ะอ๋อเฮ้ๆน้องมัดทาเนาะจูทูเรหลูอธิตะลั่นเพี่ยวลงเหจูทูน่ะเปี่ยวเลยเด้อ๋อซุซุก็ตอไล่ตาเฮ้ๆหลุกันเนาะตะยะตะมะล่ะตะตะ อ๋อเพ่เพ่โบรอ่ะจ๋าจ๋าวีตาเอกกันล่ะโบรอนี่เอ้อกูบากิซาเนี่ยสิโหลจั่วตาเลยบากิซามาสิโหลหมูดีโอตะตะกูลาแก่ล่ะอ๋อเอ้โบรออีอ่ะเมนูอั่วซี้เป้กันน่ะดิอ๋อเอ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 อ
ဘာမှမပါဘူးဒီမှာဆိုရင်စိတ်ချပါလေစိတ်ချပါဘူးတော့လေရေဣရိဟောအိမ်မှာတမီးရင်လေးလို့ယူဆိုင်ပါတယ်ကောင်းပါလေကောင်းပါလေခုလိုယူဆိုင်ပေးတာကောင်းပါလေဘိုးတော်ကြီးကလည်းအရန်ချစ်တာလေကျန်တဲ့ဘိုးတော်လေးဟိုတီရီကလည်းအရွယ်ရောက်နေပြီဆိုတော့သူ့အတွက်အိမ်တော်မဲ့လေးပါလေးများရှာပေးရင်ကောင်းမလားလို့ကျွန်တော်တို့လင်မယားနှစ်ယောက်တော့မတိုင်မနေကြတာအိမ်တော်ချပေးမယ်ခွေးအရွယ်ရောက်နေပြီဟဲ့ဟိုအဲ့ဒါကတော့ဘိုးတော်တို့နဲ့လည်းမဆိုင်ဘူးဆိုတော့လေကိုကကိုသားကောင်းသူလိုသားစီစဉ်လိုက်ကြပေါ့ဟုတ်ကဲ့ပါဘိုးတော်လေးအဲ့ဒါဆိုရင်တော့တီတီကိုချစ်သူရှိပြီရှိကျမတို့တေချာမေးပြီတကယ်လို့သူ့မှာချစ်သူမရှိဘူးဆိုရင်တော့တင့်တော်တဲ့လူနဲ့အိမ်အောင်ချပေးလိုက်မယ်နော်ဘိုးတော်လေးချစ်သူရှိမရှိမေးမယ်ခွေးကိုဒါဆိုရင်သူတို့ခွေးစကားများနားလည်နေကြပြီလားဘာလေးလဲဟောဟိုအဲ့ဒါတော့စဉ်းစားပြီးတော့လုပ်ကြပါလေနော်စိတ်ချပါဘိုးတော်လေးရယ်အခုလောလောဆယ်တော့မဟုတ်သေးပါဘူးဟိုတမီးမင်းကလေးဆိုတော့ကျမတို့ကလည်းသူ့ကိုဟိုတယ်မှာခန်းခန်းနန်းနန်းကိုမင်္ဂလာဆောင်ပေးကြတာပါတရင်ချွတ်ပြီးလောက်မှပဲစဉ်းစားဟိုတယ်မှာခန်းခန်းနန်းနန်းမင်္ဂလာဆောင်ပေးခွေးတရင်ချွတ်မှာခွေးရေမေးလိုက်တာတော်တယ်လင်းမှာဟုတ်တော်တယ်လင်းမဟုတ်ဘူးလားမရှင်းဗျာဟာဘိုးတော်လေးကအမေကတရင်ချွတ်ရင်ချွတ်လိုက်လေဘာကြီးတော်တယ်လင်းရုပ်လားဟာဟာဟဲ့เออตะเรียนจู่โซแล้วจั่วไหลบ่เนาะโอเคครับดีโหลบ่ดอลีเนี่ยโหตีรีอ่ะมีบ่แม่สรแล้วเราตะมี้เดียวโหลฉิ่นนี่จ้ะต
ဒီလူနဲ့ကြာကြာဆက်နေတော့ငါပါယူတော့မထင်ဘူးပြန်လာပဲကောင်းပါလေကဲဟုတ်နေငါလည်းသွားစရာရှိတယ်နော်ဝင်စရာလည်းရှိတော့ပြန်တော့မယ်ဟုတ်ကဲ့သွားပြီလေငါလည်းသွားမယ်ဟုတ်ကဲ့ဘူးတော်လေဟုတ်ကဲ့ဒါနဲ့နေသားမဟုတ်ဒီကလေးမလေးကနင်တို့အစ်စ်ခေါ်ထားတယ်ကောင်းပါလေအော်ဘူတော်လေးကလေအဲ့ပူတူးမလေးမမမိတော့ဟုတ်တယ်လေဘူတော်လေးဟာဟာဟာအေးအေးအေးအခွားလေးဘူလေးတော့ပြန်လို့လားကော်ဖီလေးတောက်ပါမအောင်မတောက်တော့ဘူးပြန်တော့မယ်ဘူလေးဘူလို့ယူပြောလိုက်နော်အမီကောင်းတယ်လို့ဟောအေးအေးဘူးမရှင်တိန်လုံးလေးသိသိညောဘေးသွားကြအငယ်ရောအန်ဒီရောလေဘိုးတော်ကြီးစီဆုံးရမသွားလေဩဟလာခါနဲ့ဖူကလေးမတီရီတန်ချောင်းလားတန်တော့ငါအဲ့ပြောဟာကိုလေးရတယ်တီရီတန်စင်ပါဩတီရီတန်လေအေးအဲ့ဒီကလေးမအဲ့ဒီမဘူးမလေးကိုပါဘိုးတော်ကြီးစီဆုံးရခေါ်သွားတယ်ဟမ်သမီးတီရီရှင်သမီးကိုအငယ်တခုမေးမယ်သမီးအမှန်တိုင်းဖြေရမယ်နော်ဟုတ်သမီးနဲ့ตาจွိုင်းတို့မေတ္တာမျှနေကြတာမရှိပါနဲ့သမီးရယ်သမီးရယ်နဲ့မှตาရှိနေတယ်ဆိုတာအန်တီတို့ရေးပြီပါအခုသမီးနဲ့ตาရဲ့မေတ္တာခရီးအတွက်အငယ်တို့ထွက်လာကြတာအငယ်တို့ဘယ်ဦးသွားမယ်လို့သမီးထင်တယ်သမီးရဲ့ပါကြီးဘိုးတော်ကြီးရှင်ဟုတ်တယ်သမီးအဲ့ဒါကြောင့်အန်ဒီတို့တွေဘိုးတော်ကြီးစီကိုထွက်လာကြတာဟောအန်ကေတို့ဘိုးလေးသမီးတန့်စင်ကခဏတော့လာဦးမယ်သမီးကိုကြည့်ရတာဘိုးတော်ကြီးကိုကြောက်နေတယ်ပေါ့ဟွန်းတီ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 နေဘယ်ဘီမလို့ဟင်ဒီမြေရှိုးပြီးမုန်းပြန်သွားတော့ငါလည်းကမလို့ဘူးဆိုတော့မှတ်ထားတီနေကိုမင်္ဂလာဆောင်ကနေခိုးသွားတာဘယ်တော့လဲမောက်ပြန်တာဘူးလို့လိုချင်တာတီရီဝယ်မလားချန်တဲ့သူကပြဿနာမရှာပါနဲ့တီရီဦးလေးနဲ့အေးဆေးလိုက်ခဲ့မယ်နော်တမီးကလည်းပေါ်လာကြားလိုက်တာဟုတ်ပါသူမှတမီးမဟုတ်လားပါပါလို့ပါပါပါ။ဟာ။ဒီလူကြီးလည်းသူဒီဘာလည်းမသိဘူး။ဘာလို့လဲ။အတိမိတ်ဆွေများလားမသိဘူး။ဟောကိုကလည်းအတိမိတ်ဆွေဆိုရင်လည်းသူလိုက်သွားရင်ကျမတို့ကိုပြောသွားမှာပေါ့။ဟုတ်ပါဘာဖြစ်လဲမှမသိဘူး။အဘာဖြစ်ဒီကိစ္စတားကိုပြန်တိုင်ပင်တော့ကောင်းမယ်ထင်တယ်။တန်းတန်းတို့အရင်ဆုံးဘိုးတော်ကြီးစီသွားပြီးတိတိအကြောင်းမေးကြည့်ကြရင်မကောင်းဘူးလား။你等一下上面好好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 好ငါခုလုပ်နေတာငါတယောက်တည်းတော့မဟုတ်ဘူးမင်းတို့တွေအတွက်ဟုတ်တယ်မင်းသားအတွက်လည်းပါတယ်နားတယ်လားဟုတ်တယ်လေမင်းမင်းရလေတာတီတီလေးကိုအရန်ချစ်တာလေတီတီလေးအင်အားပျောက်သွားတော့ဆိုလေတာပါသမီးကိုမစားနိုင်မတောင်းနိုင်နဲ့တမိုင်မိုင်တူတူဖြစ်နေမင်းမင်းလည်းတည့်ရတာနဲ့ခေကောင်တော်မင်းလည်းပါသက်ကိုပိတ်တာငါမပိုင်လေမင်းဘယ်ကိစ္စမှပြီးမဲ့ကောင်မဟုတ်ဘူးမိမယူဖို့အတွက်တော့ငါအကုန်လုံးလိုက်လုပေးနေရတယ်ဟာအဖေဟို
မင်္ဂလာဆောင်ဖို့ကိစ္စပြီးအဖေတာဝန်ပြီးပြီနော်ဟိုမင်္ဂလာဦးညတာကတာတာဝန်ထားတာအဲ့တော့အစွမ်းစားရှိပါတယ်ဖေကဒါမျိုးကြတတ်တယ်ဒါမျိုးကြတတ်တယ်နော်ဟွန်းနောက်တစ်ခါတီတီအရန်နဲ့ထပ်ပြောက်သွားလို့ရတော့မင်းကိုလည်းလွတ်ပေးမှာမဟုတ်ဘူးမင်းလည်းတေချာစောင့်ကြည့်လားပြန်သို့အကြောင်းမင်းသိတယ်နော်တော်တော်အတုံးမကြရတော့ဟေးဟုတ်ပါတော့အတုံးမကြပါဘူးဟုတ်ပါတယ်ဒီကောင်လေးတော်တော်အတုံးမကြတာအဲ့ကောင်ကြီးချက်ဆိုတယ်မင်းတော့ပြောနေတာမင်းတော့ပြောနေတာမင်းတို့ရဖို့စကားပုံနေရဖြစ်ဟုတ်ကဲ့ပါတယ်ကျွန်တော်တို့အဲ့စကားဘုံတွေကတိုင်းပါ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 
ไม่ไม่เนี่ยสรุปไม่จ้าวอยู่หรอกเอ้ยจ้าวอยู่แหละจ้าวอยู่แหละเอ้ยมันมีมุเลยจี้ซาอ่างาด่าละละไม่ไม่นะเฮ้ยงาโง่ต้องไม่เนี่ยเอาไม่นะว้าเอาไม่นะมีโนเตียวกูว่าไม่ถูกงาตีแจงกันเนี่ยเอาอายุคันนี่อ่ะบ่ๆๆนั่นแหละกูตีนน่ะดิงาก็งาเปียไอ้เนี่ยไม่ย่าเลยอ้าวเดี๋ยวเอ้าเมนูบ่ซะดูข้างหลังไปซะมาว้างาเนี่ยเหรอโอเคๆที่กฤษดาเจ๊ได้หลูเลยไม่ผิดกูอ่ะตู้ก็เปลี่ยนไปซื้อตัวละมา
ตัวนี้ตัวอะไรถ้าเราไม่ติดขึ้นเนี่ยกว่าเฮ้ยมันมอสิลาดิมอสิลาดิเฮ้ยเฮ้ยเมียว่าส่งนายกันมาพาตัวนี้อ่ะยากเลยกว่ากูล้อเสียมาตีดีอ่ะแต่ที่ไม่ได้เต็มสูสิมาชินีเราปะฮะไม่ได้เต็มสู อุตินสูสิมาဟုတ်တယ်กว่าเมนูมาโกเกเรเมงลาบวยอ่ะตีรีโออุตินสูเยตาหมองตั้นเนี่ยปี้ซ่าเลยปวยกว่าอะกูตีรีโอเปลี่ยนมีทัวไปสูတော့มะจาเกมาตีรีเนี่ยหมองตั้นเปลี่ยนปี้ซ่าจะมาเลยกว่าเฮ้ยนี่ซ้ําหมอตรูอ่ะบาเพลุตีรีโอดิลอกออกมาเต๊ะๆแม้ๆโหลจินน่ะแหละ
ตีรีเอ๋มวยโลจินโลบ่กว่าตูรู้ได้บ่กะอูเนาะอู้ติ๋นซูเยญีอี้ยิ้นผิดเดอะผิดตาบ่จั่นแหละตูต้าเนตีรีโอไปซาบิ๊ดตีรีมวยโลอป่ายเด้กูจั่นนี่ดีดากว่าฮ่าดาซะซูญีกูอะป่ายบ่ป่ายน่ะมาบ่โยมดิบาเนกว่าตูเอรันเนี่ยซาบิ๊ดจ้องเปี้ยเปียนย่าดาตูรู้เนี่ยอูอะกูเฉิงดิ4ด้านหนองบ่ออมบูกว่าเฮ้ตรุต้าตะมี้ดิโอเลยไล่เปลี่ยนกันน่ะกว่าตรุต้าตะมี้ดิอ่ะแหละดิตรุโหลเวปัญญามาตัดจ๋าอูกว่าพี่รอเลยตรุดิอ่ะมีบ้าอมวยสักขันเน้ဆိုပြီးတော့ตรุดิยอตรุต้าดิยอတော့ยองดงอีดิเนี่ยกว่าโหยูจ่องจ่องมีต้าสุดิบ่กว่าดิกิจิเนี่ยมาตลอดโป้จ่ําลําๆย่าอ่ะเนาะဟုတ်တယ်ฮะพี่รอเลยตรุไหนรู้อยากอ๋อဆိုပြီးတော့ปัญญามาตัดတယ်မိမတွေยွေးပြီးယူထားကြတာกว่าထူကြတာတော့ตรุယူထားတယ်မိမနှစ်ယောက်တော့ညီမအရင်ดิกว่าฮะโอ้อะไรซื้อตรุอ่ะมะย้าญีโกลินญีมาดิบ่แม้มาดิกูแลนายไล่ตามาบ่เบียวบาเน่รอกว่าอยู่ราซะซื้อหิตรุแม้มาดิกูผ่องเปลี่ยนมาซูโลซูกระดงตองหน้าจ่าดากว่าเฮ้ซูไล่ตาเนาะซูดามาบ่เบียวแน่หิตรุแม้มาดิกูแลหิญีมาจิมะข่มบ่เบียววาอูลุเบียวดาฮะตะคาโรงอ่ะซูโลชิงหิยัวเด้มาญีมาเนี่ยวซูโลนึ่กเส็ดมีดาตรุယောက်จ้าดิอ่ะอวิดดิชุเจ๋งลงเน่ย่ายบิตยัวลงขอปะดาเด้ถ้าซูยิงตีรี่โกเก่นายแม้นีลั่นอ่ะบาชิဦးတင်ဆိုတာရွာမှာလူမိုက်တွေမွေးထားတာဆိုတော့အရင်တခေါက်လို့ခိုးပြေးလို့တော့မဖြစ်နိုင်ဘူးကွာအဖြစ်နိုင်တာကလူတယောက်ရတဆင်ချင်းကပ်ပြီးတော့အနည်းကဘူးတာမှဖြစ်မယ်ကွာနင်းနင်းစားနေတော့မယ်နော်ဟာပါဗျာငါမကဲနိုင်တက်လာဘူးတက်လာသေးတယ်မဟုတ်ဘူးအဲ့ဒီကြည့်ကြကျမတို့ကြည့်လို့လားအာမင်းလည်းကြည့်တယ်မင်းလည်းစတရာမကကြည့်တယ်ဒါကားတွေပြိတ်ပါအာမင်းလည်းပြိတ်ပါတရားရင်ထားပဲတော့ပါတော့ကြောက်ပါဘာလို့ကြည့်တယ်ကျမတို့ကြည့်လို့လားနေရောမမလောက်အောင်မဟုတ်ဘူးပြိတ်ပါတရားနောက်ပေါ်မှာဝင်သွားပြန်ခိုင်းတယ်ဝင်သွင်းရပတ်စံအခုကလည်းရပြီဆိုင်ကြီးဝင်ဘလောက်ဘလောက်လဲဘလောက်ကိုင်းဆိုင်ပြိတ်ရောအဲ့ဒါကဘာလဲ။ရောက်ရဲဘလို့ကြမ်းလဲ။အဲ့ဒါကတော့လည်းတော့ပြောလို့ရပါတော့။ဘာလို့လဲ။သူတို့ကငါ့ကိုလဲလာကြမှာပဲ။တကားတွေမြန်မြန်ပိတ်ခါအဲ့ဒါကြောင့်ပြောလာပေါ့။မမမမတော့သူတကယ်သူ့လာမယ်။ရရင်အစ်မနဲ့ပုံနဲ့ပွားရှိနေပါ့။သူကျမညာဆင်းသွားပြီ။အဲ့လိုပြောငါပုံနေတယ်ရှင်ဘမပုံနေမှာလဲငါကတော့ဗလန်လေးနဲ့နေဖင်အောင်ဝင်ပုံတော့ငါရတယ်ဘာသာလေးဘလို့လုပ်ရမလဲဘလို့လုပ်ရမလဲပုံမှာဘာကောင်းလို့ရမလားလုံးနာဝင်လာမှာလေနင်းနာနေပေါ့ဒီနေ့ကျတော့ကျွန်တော်ကိုပြန်တော့ပြန်တော့ပြန်တော့ငါပုံနေတယ်ဘောဘာလို့လုပ်ရတာလဲမာယာနေဘယ်သူလဲဘာလို့လုပ်တာဒီအိမ်မှာအမရုပ်သားရှိလားဟမ်မကွဲသွားပြီမကွဲသွားပြီမဘာကွဲသွားလဲမဟုတ်လေဟိုနင်မင်းရဲ့ငါယောက်ျားနဲ့ငါနဲ့ကွဲသွားပြီသူအိမ်မှာဆင်းသွားပြီသူဒီအိမ်မှာမရှိတော့ဟုတ်လို့လားအမရဲ့အိုးငါကွဲသွားတာကိုနင်တို့ပြရတာမလားဟုတ်ပါဘူးငါပြောနေတယ်လေဟုတ်ဘူးကျွန်တော်ပြောမှာအမရုပ်သားဘန်မှာငွေသွားသူအဲ့ဒီကငါနဲ့မဆိုင်ဘူးငါနဲ့မဆိုင်ဘူးသူနဲ့ငါနဲ့ကွဲသွားပြီအဲ့ဒီကဆိုပြောရင်လေသူနဲ့သွားရှင်းသူနဲ့ငါနဲ့ကွဲသွားပြီသူအိမ်မှာဆင်းသွားပြီသူနဲ့ပဲရှင်းနော်သူနဲ့ရှင်းနော်အမကျွန်တော်ပြောတော့ခဏစိုးအောင်နားထောင်ပါအမရေဒါပြန်ပေးတာအမရုပ်သားဘန်မှာငွေသွားသွင်းတော့ကအလက်တော့တမတော့ယူသွားတာအဲ့ဒါအီးပတ်ဆိုင်ကိုကျွန်တော်ကတွေ့လို့ပြန်ယူပြီးလာပြန်ပေးတာအမရေတကယ်ဒီမှာဒီမှာအမသူ့ရဲ့လက်စာမှကြည့်မကြည့်မကြည့်ဟုတ်ပါလေကိုမောင်ရေကိုမောင်ရေကိုမောင်ရေလာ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 ကိုဟဲ့ဒီနေ့အပြစ်စီတွေစုံလားမစုံလားခါတော့ပြန်စစ်ကြည့်ပါကိုစစ်ကြည့်စီရမလို့ပါဘူးကွယ်အိမ်နဲ့ရရောက်လာပေးတယ်ဆိုရင်ဟိုယုံကြည်ပြီးသားပါမကူလေးပါလေးပြေးလိုက်လေးဟုတ်ကဲ့နေရစ်ကလိုက်တော့ဘယ်လိုလဲရှင်းရလဲခါတော့ဟောကျွန်တော်ပတ်စံမပေးပါနဲ့ပါဘာလို့လဲမုံလေးရဲ့ဟိုအမတို့ကလေကျေးဇူးရှင်မို့လို့လေတကယ်တည်းကျေးဇူးဆက်တာပါဟုတ်ပါတော့ဒါဆိုရင်လေကျွန်တော်ပြဿနာပြိမှန်စာရင်ကျွန်တော်ထမင်းလေးတော့ကျွေးပါလားထမင်းဟုတ်ကဲ့ကျွန်တော်ထမင်းမစားတာနှစ်ရက်တော့မရှိဘူးအော်အဲ့လိုလားကျွေးမယ်ကျွေးမယ်ကျွေးမယ်ပြန်သိမ်းထားလိုက်ကြီးလာလာလာမောင်လေးကျွေးမယ်ကျွေးမယ်ဒါနဲ့မင်းကဘယ်ရလာတာလဲရန်ကုန်ကအော်ရန်ကုန်ကလား
ဒီမျိုးဘာလာလုပ်တာကျွန်တော်ကအစီအစီအရင်စင်းကြိုင်တင်တာမှာကျွန်တော်ကဒီပလိုမာပဲကျွန်တော်ကရရတာလက်တွေ့ပညာကျွန်တော်ကစီးပူးခြင်းလို့ဆရာသမားကောင်းကိုကျွန်တော်ကလိုက်ရှာရတာအဲ့ဒါအဲ့ဒီမျိုးမှာတဲ့အရန်တော့အရန်ကောင်းအရန်ထက်မြတ်အရန်ကိုထူးကျွန်တဲ့ပါရမီရှင်ကြီးတော်ကီမောင်မောင်ရှိတယ်ဆိုတော့ကျွန်တော်ကဒီမျိုးကိုကျွန်တော်ကလာတာပြီးတော့ကျွန်တော်ကသူ့ဒီမှာတပည့်ခံပါလေဟဲ့ဟုတ်အဲ့ဒါမင်းအဲ့တော်ကီမောင်မောင်ကိုတွေ့ဘူးလားမတွေ့ရဘူးမင်းတွေ့ကြတယ်လေတော်ကီမောင်မောင်ဆိုတာဟောရီကအမယောက်ျားပဲခါဟောဟောဟောဂရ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 ောရေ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 ဝဲတယ်ရေအဲဝဲတာလိုက်တာဆရာဆရာတော်တော်ဆရာရတော်ပြီတက်ကြရမတရားရေနော်ခဲဘာမေးပါမမေးတော့ဟုတ်ကဲ့ငါတပည့်ကြီးလက်ခံလားတဲ့ဘယ်တော့လုံးလုံးအောင်โอ้สู้อ่ะเลยไอ้เชี่ยเนี่ยชีดีด่าอีเชี่ยเนี่ยบอสีนลงขวักไก่ท่าราสู้รอบาบอสีโหบอสีเนี่ยบ่ขวักไก่ท่าราเฮ้ยๆๆบอสีเนี่ยบ่ขวักไก่ท่าราสู้รอดิโหโผล่เลยดิเล็กขันไล่เล็กขันไล่โอ้ตะเบ็ดพี่เล็กขันไล่เอ้ยเฮ้ยไม่เอาดิงาเม็งมาตะเบ็ดพี่เล็กขันไล่เด้อว้าวว้าวอย่าทําอย่าทําနေရွက်ဆွဲတာကိုမင်းတို့ကနာတယ်လို့ထင်နေဆိုရင်ကိုနေရွက်ကိုဆွဲပြီးတော့ထိုင်ထအခါတရားလို့ဒါလောက်လဲမလောက်လောက်လားလောက်လောက်မလောက်မလို့တီနေတော့လေဟုတ်မင်းတို့ကငါ့ကိုညာနေဟဲ့လားဟမ်ခဏန်းနေကိုငါမသိဘူးနဲ့ထင်နေလားမင်းတို့အကုန်လုံးကနန်းတွေကိုကြော်ပြီးဆိုပြီးငါသိတယ်ငါသိတယ်အစီအစဉ်တိုင်းဆိုရမှာလို့ကွာဒါလေးတော့နားမလည်ဘူးလားတော်ပြီမင်းတို့မဆိုနဲ့တော့ငါဆိုပေးမယ်ဟုတ်ပြီနော်ငါဆိုပေးတာကိုမင်းတို့ထိုင်ထားလို့ရမယ်တဘောပေါ့လားဟုတ်စရဲတီးတပြီးတော့လေးတပြီးတော့30နှစ်30နှစ်ပြီးတော့တော့ဟိုးကိုဟာကိုဇေကိုတဲ့ကိုဇေကိုပြီးရင်ကိုပြီးရင်အာချာကိုဇေကိုပြီးချနောက်ပြီးတော့သတုံးသတုံးပြီးတော့60ဟာအာ60 60ပြီးရင်ဘယ်လောက်လဲဆိုတော့60ပြီးရင်အာ30နဲ့မှติฮ่าๆๆๆเซนเนมาเดบิโรฮะจุงๆจ้ะบ้าเป้ถ้าบ้าลุบล่ะพี่เป้ดิเตี่ยวมาอะตรงไม่จ้ะพี่ไอ้ไดมั้ยเฮ้โอ๋บ่าวพี่เป้ดิหมุบได้ไดมั้ยลุเมยอ่ะไอ้ตุกูเราไม่เพียนได้ตาเมยอ่ะลั่วๆเลี้ยวบ้าเมยล่ะหว่าเลยโหตาเมยล่ะเบี้ยโหเจ็ดเนี่ยเจ็ดอุเนี่ยเบี้ยอะยังผิดตาเลยเจ็ดก็ยังผิดตาล่ะเจ็ดอุอ่ะยังผิดตาล่ะสู้เออเตี่ยวมาไม่เพียนได้ฮ่านี่หนูดิแล้วเมยกูลั่วๆเลี้ยวบ่าลุไม่เพียนได้ล่ะเฮ้ยကျဲဦးပါဆိုမဲ့ကျက်ပဖင်ရမကြလို့မင်းတို့ဖင်ရကြရမှာလားကွာအဲ့တော့ဖင်ရရှိဥကနောက်မဟုတ်လားကွာဟုတ်တယ်မေဟုတ်တယ်မေကြမှာနဲ့အဲ့ကောင်နဲ့သုံးမကြလားအဲ့ကောင်နဲ့သုံးမကြလားငါတပည့်လူဒီလောက်တော့အသုံးဟုတ်တယ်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 ဟုတ
မင်းနဲ့ပါတော့ဟာ तू ကကျွန်တော်ရဲ့ညီဝမ်းဝဲလေးပါကျွန်တော်ကအလုပ်တွေတိတ်များတယ်ဆိုတော့ तू အခုဖြစ်ခေါ်ထားတာဗျာနော်ဒေါက်တာမောင်မင်းကပါပြောတာလေငါအိမ်လူစင်းကြီးခေါ်ခေါ်မလာနဲ့ရှုံးချက်ကြီးငါမကြိုက်ဘူးငါစီးဝါးကြီးချားလူကြီးတော့မခက်ဘူးလားစိတ်ချပါခင်ဗျာကျွန်တော်တောင်းဝင်ယူပါတယ်ကျွန်တော်ရဲ့ညီလေးကအရန်ကိုယူသားပါတယ်ဘာမှရှုပ်ရှုပ်ချက်ချက်ကြီးမဖြစ်စေရပါဘူးခင်ဗျာဟုတ်ပြီလေမင်းအာမခံတယ်ဆိုနေပြီးရပါမယ်ရသူနဲ့မဲ့ဘူးကျွန်တော်နာမည်ကထူးသူရိမင်းပါခင်ဗျာဟာထူးသူရိနာမည်ရှေးရကွာဟောအိမ်ကခေါ်သလိုလေဂျွိုင်းလို့ခေါ်လဲရပါတယ်ခင်ဗျာငါစီမအလုပ်လုပ်မယ်ဆိုရင်တော့လိုက်နာမယ်စီကံချက်တွေအားလုံးဟောဒေါကီမောင်မောင်ယူမှာမေးအမားရင်မရှိသေးနဲ့နော်အဲ့ဒါမှားလို့ရတော့ဖေမောင်မောင်မင်းမပြုတ်မှာစိတ်ချပါလေခင်ဆရာရဲ့သွန်သင်ဆုံးမမှုအောင်မှာအမားရင်လုံးဝမရှိအောင်ကျွန်တော်လုပ်ပါမယ်တော်သေးတာပေါ့ကွာပိုက်ပါလေပါပါပါဟာမင်းရဲ့တာငယ်လေအကောကျွန်တော်ကတွင်းနေအဲ့ဒါတွင်းခဲ့အခုကကျွန်တော်ပြန်တော့မလို့ပြန်တော့မလို့လားဟုတ်ကဲ့ခင်ဗျာကောင်းပြီသိလားပြန်လာအာဒီလိုက်ဒီလိုက်ပါလာလေကာအစီရောပြေလားငါပြောတော့ဟုတ်ကြပါဦးဟာသိရသိရသိရဒီညီကိုနဲ့ငါနဲ့စုံလိုက်တိုင်းအဲ့ဒီလိုမျိုးပဲဟောနှုတ်ဆက်နေကြပေါ့အဲ့ဒါနှုတ်ဆက်တာဘူးပင်ဘာလဲအဆင်ပြေရလားလို့ဘာအဆင်ပြေရမလဲနေကြငါတို့ငွားချစ်ချုံနဲ့ဘွားရောက်နေဒီမှာဘူးပင်ရလားအဲ့လိုတော့မပြောပါနဲ့တီရအရင်ကစိတ်မကောင်းဖြစ်နေရလားဟိုဘူးပင်အဲ့လိုလုပ်တာတို့ရလိတီရမှာခြေကွဲလို့ခြေကွဲလွားဝင်ရချိုးပေးသွားပါလားကိုဖမရလဲအရေးတဲ့အကောင်းပြောမလို့လာတဲ့ဟာကိုဒီမှာကုညီမလို့ဟဲ့လင်းဘာတက်ပြီးဒုက္ခပေးလို့လင်းကြောင့်လည်းငါတို့နွားချီကျုံနေဘွားရောက်နေပြီနွားချီကျွေးနေကိုထပ်ပြီးအနစ်ခံအောင်ထပ်လို့မလို့ဟလားမဟုတ်ပါဘူးပေါ့ပေါ့ရှာရှာဒီမှာကြည့်တာဟိုဒီပုံနဲ့ကလူကိုလေဟိုတီရီကိုခိုးသွားရသူဆိုပြီးဥတင်ဆိုလို့သွားပြောလိုက်အဲ့ဆိုဥတင်ဆိုကလေဟိုကိုဖမတို့အားလို့အပြစ်ကနေခွင့်လွန်ပေးလိမ့်မယ်အဲ့ဆိုကိုဖမတို့အခုလိုလောက်ရတဲ့ဘုကလည်းကျွရောညာဒီမှာဟာเนี่ยกูว่าตูว่าพวกเราไอ้ล่ะงาตั้วเปียดุขะละบ่มาบ่ถ้าอยู่ดุขะไปเปียมีกูพ่อแม่ตะแกต้องน่ะเว้ยแกตีรี่โหตะแกขอว่าลูกอ๋อกูพ่อแม่โนชาโลต้วยโหลล่ะไม่ต้วยอูเลยเอ้ยไม่ต้วยแม่ตูดิแต่บုံเนี่ยลูโลเปียวไล่บ่ไม่ต้องตึกอ่ะนะลูกตะแกเว้ยนี่อาจารย์นี่ไม่ซื้ออูว่ะงาโหกองนี่ก็ต้องไต่มีไล่กูไต่มีมันเนี่ยอยากอยู่ว่ะมันตั้วเอ้ยหุบกูไม่รู้กูจะเอาลงไปล่ะหาโอเคป่ะไม่ต้องหวานน่ะลูกหวานน่ะลูกเออดีบัวก็วิ่จิตทวาบีวิ่จิตทวาบีดีป่ะตีเนี่ยง่าสิลาพี่แล้วดีแดบผมปี้ทวาดิตู้โคทวาดะลูกอ่ะดีแดบผมชินโนပြောหินน่ะชินโนดีบัววิ่จุปี้แหละตะเทียวตั้วปะมาลูกบ่ပြောทวาดะกูพ่อแม่เฮ้ตีนี่โคมาเลยกองอ่ะดีกองก็ไม่รู้ดาหึดิดีกองก็ไม่รู้นะกูพ่อแม่อ่าโหๆไม่รู้กว่ะดีมาตีนี่โคมาเลยกองตื่นแล้วไม่รู้ไม่ติดจองสร้างนี่ติดล่ะตีนี่โคมาเลยกองมาดีกองมาโลมิเนกรอนเนี่ยอำมาตางาเปียจ้าล่ะโอเคโอเคโอเคจ้าผู้ဆိုရင်မင်းတို့ဒီဝက်ကကျွတ်အောင်မဟုတ်เนาะငါတော့ဘာဖြစ်ဖြစ်ဒီထပ်ပုံတထေးကိုตั้วပြလိုက်တော့မယ်ဒါပဲကြာတာဘိုးဘေးပြားဘေးဒီထပ်ပုံเนี่ยကောင်တေးကြတယ်เนาะဟောတေးကြပါရဲ့တထေးရတယ်ဘိုးဘေးကမတေးကြရင်ဘာမှမလုပ်ဘူးဆိုတော့တထေးလည်းသိရတိုင်းပဲအဲ့ဒီကောင်မအဲ့ဒီကောင်ဆိုလုံးဝတေးကြလဲအဲ့ဒီကောင်ဆိုပြားရပြီထပ်မပြောနဲ့တော့ဒီကောင်တေးကြရင်ပြီးရောအေးနောက်မှတယောက်မပြောနဲ့နောက်မှတယောက်ပြောလို့ရတော့နေကောင်စောင်းမိတာမဟုတ်ကဲ့ဖို့ပဲပြန်ပြန်သိနေဒီနေ့ကစပြီးတော့နွားတင်းကုန်မှလုတ်ဆရာမလို့တော့အရင်လုတ်တဲ့လုတ်ကိုပြန်လုတ်ဒီဓာတ်ပုံတွေကောင်ကိုမင်းတွေ့အောင်ရှာကြလားဟုတ်ကဲ့ဟုတ်ကဲ့သိဟုတ်ကဲ့ Hi Bossy နေကောင်နဲ့နော်တူဟာပြည်တတူတူနဲ့မင်းကဘာဖြစ်လဲဘာဖြစ်လဲနောက်မှတယောက်ပြောင်းလို့မင်းကောင်းစောင်းရမှာဘာမှမဟုတ်တဲ့ဟိုတူတူနောက်မှအဲ့လေပါလာလို့ပြောလာဟိုသွားမှာတဲ့ဟိဟာဟိုဟာဟိုဘယ်လိုဖြစ်လာလဲဘာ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 မှမဖြစ်နေတာ
ဆင်းရဲရသည်သူကဘယ်သူအော်သူကကျွန်တော်ညီတော်ဝမ်းမလားကျွန်တော်ရဲ့လက်ထောက်ပြီးခေါ်ထားတာပါနှုတ်ဆက်လိုက်လေအော်အော်အော်မင်္ဂလာပါတထေးကြီးကျွန်တော်ရဲ့နာမည်ကထူးထူးရေမင်းပါအများတော့ကျွန်တော် join လုပ်ခေါ်ပါတော်လေးရလေးစေးတော့ဖို့အချိန်ရအောင်။ဟောအေးဟုတ်သားပဲ။ဦးလေးလည်းစိတ်ကြီးများနေတယ်စေးတော့ဖို့တော့မိတ်။ဒီရရ။ဟုတ်ကဲ့ကွာ။ပါတော့။ဆင်းငိုင်။ညာ။ဒီကောင်လေးကိုဆင်းငိုင်ကြီးကစရင်နေတက်ထောက်ဖြစ်ကန်ခိုင်းမှုခေါ်လာတယ်။ဟုတ်ပါတယ်။ဒီကောင်လေးကသင်ရောက်ကင်တဲ့လားမေးပါဦးကင်တယ်ပါလေကင်တယ်ပါတည်းဟိုဟို तू ကလေဟိုနိုင်ငံသားမာတွေကအဲ့စင်းကင်လို့ကိုလုတ်ခဲ့တာပါအဲ့ဒါကြောင့် तू ကျွန်တော်ရဲ့လက်ထောက်ပြည့်ခေါ်ထားတာပါဟိုပြီးတော့လေတထေးနှုတ်ရဲ့အလုပ်ကိုကျွန်တော်ကခွက်ကင်ရဲ့မနိုင်မနှင်းဖြစ်တယ်လေဒါကြောင့် तू အဖို့ခေါ်ထားတာပါခင်ဗျာ तू ကရောမင်းလိုမျိုးငါတို့နှစ်ယောက်စလုံးခွက်ကင်နိုင်မှာမင်းခွက်ကင်နိုင်ရတယ်ဟောဟောကျွန်တော်ကင်နိုင်ပါတယ်ခင်ဗျာဘာဖြစ်လို့လဲဆိုတော့ဟိုမှာလေတထေးနှစ်ယောက်ရဲ့စင်းရင်းကိုကျွန်တော်ပြောက်တယ်ခွက်ကင်နေတာပါသာဆိုရင်ဆက်လုပ်ကြည့်ပေါ့ကိုကြီးစောင်းခဲ့တာကိုနေပါပြီလာပါလက်တော့လည်းလုပ်မယ်လာဟာမင်းကြီးငါမကင်တက်ဘူးပြောင်းငါစင်းစင်းဆောင်းလို့ပဲငါကင်တက်တာညီညာလေကဲအဲ့ဒါဆိုရင်လည်းကိုကြီးစင်းနေကျွန်တော်ပြောကျွန်တော်ဝိုင်းလုပ်ပေးမယ်နော်ဩဒုက္ခလေစားပါဦးကွာဒီမှာမနဲ့လဲထွက်နေကြဟာကြီးကိုနင်ငါစင်းရှင်းပြီးတော့မေရုပ်ပြမယ်နော်ကိုကြီးကမှာကိုကြီးကခုနှစ်တောင်းဟုတ်ပြီဒီနေ့ရတာက7တောင်းတော့100,000 ရှစ်တောင်းပေါ့ခေါင်းကတည်းကဟိုလင်းကြီးကထွက်ရှူတာ။ဟုတ်ပြီ။ဟုတ်။မင်းနီရော။ကျွန်တော်ညအေးအေး။အောက်ဟိုအပေါ်မှာကိုင်းနေတယ်။ပေါ်မှာကိုင်း။ဟုတ်။အကိုင်းတာ။ဟုတ်ကျွန်တော်လုထားတဲ့စင်းကြီးကိုသူ့လက်တော့လေလက်တော့လက်တော့လေထိတ်လာတယ်။အော်အေး။ဟုတ်အဲ့ဒါလုပ်နေတယ်။တကယ်ကြီးငါမျိုးရဲခဏသွားလိုက်မလား။အေး။ဟာဘောဘာလဲဘာလဲ။ဖဲသွားပါလေဘောဆက်ဖဲသွားပါလေ။ညိုလဲသွားမလို့လေကွာကားရှိတဲ့နေရာသွားပါဗော။ကားဟောင်းရရတာ။ဟုတ်ကဲ့။ပါလေဘာဖြစ်တာလို့ဘောကြီးကအိမ်မှာမဟုတ်ဘူးဘောကြီးကတမန်တော်ဟိုဘက်ကိုရှုတ်ထားလိုက်တယ်အာမဟုတ်ကောက်က
ก้าวเข้าไปมาจะทำอะไรงาโก้เลยจะทำอะไรเนี่ยเลยไม่ห้องว่าวูซูก้าวเข้าไปยาวตัวพี่พอสิเองไงเขมียก้าวตัวดีมาตัวมันชิบะเนี่ยที่เกาหลีก้าวไปเลยช่วยตัวเลยเปล่าอ้าวอ้าวนี่เธอโอ้พอสิเธอไม่เหนียวเลยเอ้ก้าวตัวไม่หรอกเข้าไปก็ช่วยตัวเลยตัวไม่ช่วยเฮ้ยก้าวไม่เปลี่ยนหรอกที่เกาหลีงาเลยพามันมาเปลี่ยวกว่าแค่เด็กก่อน ตมิชินพี่อะไรตมิชินพี่อะไรโอ้ดอลลี่ดอลลี่ตมิชินพี่อะไรบ้างบ้าบีจ้วยเอ๋มีเลือดอะไรนะเราเปลี่ยวบ้าบีกว่าเราเปลี่ยวบ้าบีงานเล่นหน้าโมซินเนี่ยจะชาร์จพี่กูมีจ้วยเอ๋ไม่เอางาโคราลีเสียงไก่โคราลีไม่เอาบาริตัวไก่เลยเราอยากไล่กาจ้วยเราอยากไล่ตาตมิชินพี่อะไรตายสุดเวรา ตมิรุนเนี่ยก็บลาวชิดจ้าลูทะลักที่ส่งสารเอสุราอูดอลลี่ทบพ่อเป่าบ้าบีทำไมแม่เอ็งยังลุยอ่ะจะนานไม่ได้เดียวเราว่าชีดามบุกน้อตู้เชนเดมาหงวยเวชีอ่ะหงวยเวตีอ่ะไอ้ดอที่เกี่ยวสาวตู้ตีวาลัวรอตมิรุนเนี่ยสโลมันลุยอู้น้ออะไรจังตีรอท้าบีนี่จ้าบ้ากูเอ๋น้อเขาเก็บมาดอลลี่ดอลลี่สกาวตีรุนน่าท้องมาบ้า ที่รู้เนี่ยสโลอาจจะอยากจะได้ทับินนี่ไหมเนาะดอลลี่รู้แล้วยังใช้สูตรมาดอลลี่ดอลลี่กูเรียนอะไรงูเนี่ยตั้งแข่งกันอะไรรู้แต่ลองซีซีเนี่ยนี่กันอะไรนี่มาเช่นยันต่างมาตัวใหญ่เลยเพราะว่าว่ากูเอ้อะไรจังเลยตีดีอยู่เลยดอลลี่รู้มีสิ่งมีสิ่งยังสิ่งกูเอ้อดอลลี่ไอ้ตัวเราบ้างกูมาเนี่ยดอลลี่ดอลลี่รู้นี่มาเช่นตัวเนี่ยฉันว่าสิ่งนี้ไปว่าไหม ดีกูมาจากเมียฝันยาสูบกูรู้เนี่ยตั้งรู้แล้วขอสิ่งนี้นะป้องกันเพื่อนมาว่าเมียเลี้ยงดูเรื่องว่าไม่เมียไม่มาทำกิจกรรมไม่มาก็เสียงชาลูกูอยากเลยไม่มาหรอกกูไม่มาไม่มาเนี่ยไม่เข้าใจเลยตอนนี้ตัวหน้าหนูมาเลยอ๋อผู้เที่ยวตัวเนี่ยเล่นตาตัววัดส่งอากุย เด็กของสวยตัวพีตละไอ้อำมาโตอ้าวยอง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 เราเปลี่ยนมาเขาดูพ่อเราเลยเกลียดเลยเราไม่มาเปลี่ยนมาเขาดูมาเขาด่าอ้าวกูอยากเลยบาดูเลยกูยังไม่มาเท่าที่พูดที่จุดตัวเนี่ยกิจสายอยู่เนี่ยเราไม่มาเพราะเราพูดที่จุดตัวมาปัดป้าวันนี้เนี่ยองมาเนี่ยนี่ตั้งใจทาร่าป้าทำไมบ้างยุ่งยาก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 ยุ่
我找你来，走，你先走。 ดูว่าเราเด็กเข้ามาเลยก้วยสิการมาเช่นดาวแต่เนี่ยเนี่ยลูกยังก็ยังหลงจากไปเนี่ยเนี่ยอะไรเวทอะไรตาอะไรพามีโอโกตุลูกยังก็เลยมาบ้าเราเลยที่เราเนี่ยไปพิโรมาบ้าไปก้วยมาเลยเลยมาเนี่ยจุดูบ้าไปไม่บอกมาถ่ายเนี่ยเลยสักเล่มเอาไหมไอ้ชายเนี่ยกูว่าเจ้าเลยมาดูสุดๆๆๆตีด่า ไม่ทาร์ตามเหี้ยกันตัวนี้ยาละมันหอบบูเลยตัวเทียนเจนเทียนเจนเสียบาลเลยมามาตาจีเขาสูรุษีตาดำเนี่ยยูกันตัวพี่เด็กเราโอ้ยน่าจ้าโอ้ยเขาสูรุษีเนี่ยซาเลยเต่าเลยด่าตุ๊กเกอตัวนี้ตัวนี้ซาเลยเต่าดำมาจุยลูกมันหลังบุโอ้โหไอ้ตัวลูกอะปุ๊บทับบังจีเลยตัวเทียนเจนเทียนเสียไปบ่มาเนี่ยตัวลูกนี่คนเหี้ยกันเลยเตี้ยวเตี้ยวมันเตะเด็ดเนี่ย มาลูกนั่งจีบดูดีมันเนี่ยกูเลยคุยท่าจ้าเลยเลยมาเลย
你妈嘞，我现在都在那边，我妈被丢回家了，哎，我妈。ใช่เลยสิจ้ะโอ้โหเลยนี่มาเลยไม่เอาตาไปเลยที่เอาด้วยยาบ้ามาไม่ไปหรอกคุณมาเอ้ยเฮ้ยเฮ้ยเฮ้ยนี่มาเลยมาเตะกันเลยด้วยเลยจ้ะเหรอฮะเอ๊ะได้ไหมถ้าไปด้วยเลยกูมาจะให้ตัวไปเลยล่ะอืมฮะถ้าไปเลยมาตาเลยตาเลยจ้าจีจังเอ้ยนะเงี้ยก้าวมาจะตาเลยนี่มาเลยพี่เอาเลยพี่เอาจริงจ้ะแม่กูเอ้ยชิวกับกูมาจะได้เราอู้ทางนี้ดีเลยเนาะฮะเฮ้ยมาจ้ะเลยจีรอเจ้ากูโอ้ยแล้วจ้ะเลยโหพี่ไปเนี่ยตายเนาะแม่ไปไม่ใจได้ดอยเนี่ยแล้วด้วยแล้วไปไอ้ดีนี่ก็จ้อยแล้วตาดีนี่ก็จ้อยแล้วตายเนาะแม่ไปเนี่ยตายเนาะแม่นี่เนาะเนาะนี่ไปโอ้ตายเนี่ยตายจิอาสาแล้วไส้ขัดจ้วยขึ้นมาบ่แม่นเลยเอามาตาတော့ไส้ขัดตัดมั้ยไอ้โหลမျိုးอาจารย์ซีซีได้ဆိုရင်မင်းဒီလိုလုပ်ပါလားဖေးကြီးကိုไส้ခတ်ပြီးတက်လိုက်အဲ့ဒါဆိုလို့ရှိရင်မင်းတို့ညီမလေးအေးစေးတွေ့လို့ရတောင်းနေလဲကြော်ပါနေလို့ရနတ်မင်းနော်တော့တော့မင်းပင်လည်းမနေချင်ဘူးနင်တို့လည်းမနေချင်ဘူးတလားอืมอ้าวแล้วเลเล่เว้ยแม่อีไอ้ไส้ตอกพี่ตีไล่บ่อ๋อเนี่ยตาซะนะตาแม่เอ้ยเป้ยละตายจ้ะแม่อ้าวตายจ้ะแม่เฮ้ยပေးရလာတာအရေးကြီးလို့မင်းကြောင့်တိုင်နေမှာဆိုမှတနေ့ကိုရှာလို့မတူဘဲချောက်အလီလိုက်နေလည်းမတူမင်းတောင်တိုင်ရောမယ်ဘေးကိုတော့ဟုတ်တယ်အစိတ်ကောင်တို့လာပြီဘဲတွေခေါင်းနေမှာလည်းမတူအရေးကြီးလို့တိုင်ပြမလာတော့ဘာပါရဲ့ဟာဘေးရဲ့ဘေးရဲ့ဘေးရဲ့ဒီဘေးရဲ့ဟာလာလာဘေးရဲ့ဟာဘေးရဲ့ဘေးရဲ့ဘေးရဲ့တောင်းတယ်မင်းတောင်းပါလားအခုဘယ်သွားနေတာလဲ။နေကမိန်းနဲ့ကြီးတော်နဲ့ချိန်းနေတဲ့ကိစ္စကိုဖေးကိုတွားတိုင်လို့လိုက်ရနေတာဗျ။ဘေးကကိုကိတ်ဆတ်မဟုတ်ပဲနဲ့။ညီရတကာဝင်ပါတယ်။အဲ့ဒါကောင်းလား။ကောင်းလားမကောင်းလားတော့တတမသိဘူးကြ။သူတို့ညီမအချင်းချင်းချိန်းသွဲတဲ့ကိစ္စမင်းကဘာလို့တွားတိုင်ပါလဲ။ဖေးကသူတို့နဲ့မခေါ်ဘူးလို့ပြောတာလေ။ तू ပြောတိုင်းလုပ်စရာလား။ဟင်းတင်းမင်းကိုအပြစ်ပေးရ။ဟုတ်လဲ။ပါရောက်ပါလေ။တဲ့လို့ပြောနေလေ။ပါရောက်ပါလေလို့။ဟိုဘက်နဲ့။ဟောမော။ဟာဘာလဲ။ဟာကကြီး။ကာလာကကြီးပါလို့လာလေကြာ။ဘယ်လိုလဲကြာ။နေနေမျိုးဖြတ်မလို့။နေမျိုးမကြနဲ့။နေမျိုးကြံသေးသွားပါတော့။အေးမင်းလည်းမျိုးမဖြတ်စေခြင်းရဲ့။နကမင်းအမေနဲ့မင်းကြီးတော်တို့ချိန်သွေးတဲ့ကိစ္စကိုမင်းအဖေကိုပြန်ပြောမလားမပြောတယ်လည်းလုံးမကြောက်ဘူးတယ်လည်းလုံးမကြောက်ဘူးမင်းကိုလုံးဝမရှုံမင်းဆိုတဲ့ကောင်ကယုံရမယ့်ကောင်မဟုတ်ဘူးမင်းကိုနည်းနည်းတော့အပြစ်ပေးရမယ်မလုံးမလုံးနဲ့ရောင်းတော့ကြံဖေဖေရိုက်ပါတော့ကြမင်းရဲ့လက်ဘေးကိုဖြတ်ပါလေလက်ဘေးကိုကြံတင်ပါပါလက်ဘေးကိုမတဲ့နဲ့ကောင်းကြပါအဲ့ပါဦးလက်ဘေးကိုချက်ပါရောင်းတော့ကြံလိုက်ပါအဲ့လိုရမယ်ဟေ့ကောင်ဟာဟာမင်းပြင်းမင်းတည်ရဟင်နားပါလို့လည်းပြေးရလဲကြဒီပါမျိုးမျိုးလက်ထက်တည်းထိမ့်သိမ့်တယ်မင်းကြမှာအပြစ်မခံနိုင်မင်းကြည့်တာလဲဘုံပိတာအဲ့တာကြီးတော့ရှိတော့မပြေးဘူးကြီးလာတာဘာမှလုပ်ရမဟုတ်တန်းလို့လားမဟုတ်ဘူးလားတာအဲ့မြတ်တာတည်းရလားတာအတင်းဝိုင်းချုပ်ပြီမင်းမလုတ်ခိုင်းမဲ့သူများမလုတ်ဘူးနော်မင်းလုတ်ခိုင်းလို့ဟိုတော်ကင်းမောင်လူလုတ်တာမဟုတ်ရေမေးရတားလုတ်လာမဟုတ်ဘူးသူတူကလူလုတ်တာမေးရတားတာမလားလို့ကဝိုင်းချုပ်ပြီးတော့အေးအဲ့ဒါလည်းနည်းဟင်ဘာလဲဝိုင်းချုပ်ပြီးဒီဘာပြောလဲပြရပါမင်းနဲ့ဒီမှာလေမင်းတနေ့တစ်ထောင်ပဲသုံးရပါဘာလို့တနေ့9000သုံးတာလဲပြီးတော့မင်းတော်ကင်းမောင်လိန်ခိုင်းတာလေဟမ်အဲ့ဒါပြောနေရလားနည်းဘာပြောလဲအဲ့ဒါမလို့အဲ့ဒါမလို့ဟင်လူကစိုးမဖေးလာခေါင်းချမင်းလည်းလိုညိုဟောနောက်တော့ကြောင်းမလို့နဲ့ငါကြောက်တိရဲ့နော်မိဘမျိုးရိုးလက်ထက်တယ်ငါထိုင်းနေတဲ့ဒီမွေးနဲ့မင်းကြမှာကိုယ်ခံနိုင်ဘူးမင်းပစောက်ဘယ်လိုသုံးနေရလဲဟုတ်မဟုတ်ဘူးတာတားတယောက်နဲ့တုံးတာမဟုတ်ဘူးရဲ့ဖေးရဲ့တပည့်တွေလေဟိုသူကပြောတယ်မိုးပြားတက်လက်သားဘူးလို့တဲ့အမိုးပြားတက်လက်ဝယ်ကြည့်ပါလို့ဝယ်ကြည့်လိုက်တာငါတော့ကုန်အောင်ဒီမှာဒါကြီးအချစ်ချစ်တယ်ဒီမှာဘာမှမဟုတ်ဘူးတိရမလို့ကမင်းကလည်းစပါလေဖေးအစွေးချမရှိတယ်ဟဲ့ဟာဘာဖောင်းလဲဘာရှိတာရောင်းတော့လေမင်းငါအဲ့ဒါပြောရင်ငါတုတ်တက်ရောက်မယ်။မင်းမဒီခေါင်းရှိရလို့ငါမေးနေတာ။ဩခေါင်းမေးရတာ။တော့ပါသေးသားရောင်တော့မေးတယ်မလား။ရောင်တော့မဖြတ်ဘူးကြည့်ကြည့်။ဟာရောင်တော့မဖြတ်ဘူး။ကြည့်ဘယ်လိုမဖြတ်လဲ။ဟုတ်လေဖေးရ။ဟမ်ကြည့်လေဖေး။ဖေးပါဆက်ကနေနေရုပ်ပြလာမင်းရတာတော့လာဖေးကြည့်။မင်းခေါင်းကအဲ့ရောင်တော့မဘာလဲအဲ့ဘာလို့ဆွတာလဲ။မဟုတ်ခေါင်းမဆွတာလို့အနားတော့ပါလို့ဆွတာလား။ဟောတမ်းပြတယ်။မနာလို့ရတယ်ဖေးတော့။တော့တော့တော့ဖေးရတော့ကြ။ဟာ။ကြာကြောမြန်ပါလေသပင်းကိုမလျှော့အလျှော့ပြင်းနိုင်
ာကျန်းစကားပြောနေပါလေဟယ်လိုသမီးတီရီပါဟမ်တီရီမိဖေးကငေါက်ဆက်နေရလေအကဲဦးတင်ဆိုအိမ်ကနေဆက်နေတာအကဲသမီးကိုလေသူတို့ကလေဘယ်မှပေးမသွားပဲနဲ့အဆောင်ချက်တွေနဲ့တိတ်ချကြည့်ရကြတာတီလားအခုတော့သမီးဖုန်းခိုးဆက်တာဒီနေ့ပေါ့သူဘာကိစ္စငေါက်ဆက်တာလဲအကဲရပြောစရာရှိတာလေဒီလိုပါမနေညာလေသမီးအိမ်မက်မှတ်တယ်အဲ့ဒါအိမ်မက်ထဲမှာလေဖေဖေနဲ့မေမေကိုတွေ့တယ်ဖေဖေနဲ့မေမေကသမီးကိုအငယ်ဥပချမ်းရဲ့အသားနဲ့ပဲတဘောတူတယ်လို့ပြောရှာတယ်ဟာမိမိပါရီကငါသားယူကစိုးကောင်တယ်တဘောတူတယ်ဟုတ်လားဟုတ်တယ်အငယ်ဟုတ်တယ်မင်းတဘောသမီးကလေမိဘစကားကိုအမြဲတမ်းနားထောင်ခဲ့တဲ့သူမလားအဲ့တော့လေသမီးတဘောကဖေမေမေတို့ရဲ့တဘောပါပဲဟာကောင်းတာဘောကွာဒါသိကောင်းတဲ့ဆုံးဖြတ်ချက်ပဲငါသဘောတူမင်းတို့နှစ်ယောက်လုံးငါသဘောတူတယ်ဒါမဲ့လေအငယ်ဦးတင်ဆိုကသူ့သားငပေါင်းကြီးနဲ့တမီးကိုပေးစားဖို့အတင်းစီစဉ်နေတယ်ဘာလို့ ਆ မယ်မသိတော့ဘူးမင်းငိုနေရလားမငိုနဲ့မင်းဘာမှစိတ်ပူစရာမလိုဘူးဒီကိစ္စအားလုံးငါစီစဉ်မယ်ဟာအငယ်သူတို့လာနေပြီတမီးဖုန်းချလိုက်တော့မယ်နော်ဟာယုတ်ကစိုးတို့များဖေးကောင်းမှုကြောင့်ဆိုင်ကိုလို့ခြုံမရောက်တော့မယ်ဘာပဲစီစီငါလဲသားရကန်တို့ဘုံစိတ်ပြီးလာဆိုရဒီကိစ္စကမဖြစ်ဖြစ်တဲ့နည်းအများဆုံးစီစဉ်ရမယ်မင်္ဂလာဗျာမင်္ဂလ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 ာပြီလားမင်္ဂလာတတိယဗျာဟာဟာဆင်းရဲဘာလို့မင်္ဂလာတတိယလဲဟာကျွန်တော်သားယုတ်ကစိုးရဲ့မင်္ဂလာတတိယပြီးရသူ့ကိုလက်ထမယ်ဟုတ်ရဲ့လားဘိုးကြီးရေနေခင်းပဲကြီးအိတ်ပြီးတော့အိမ်မများမှက်လာတာလားဟမ်ခဏအာအမလို့ရနားလိုက်တာနားလာတာတော့တော့တော့နားရင်အစ်စ်အိမ်ပဲမဟုတ်အခုလေးနေအဲ့ဒီရငေါဖုံးတယ်ပြီးပြောတာအဲတည်သွားတဲ့သူ့မိဘနှစ်ပါအိမ်မက်လာပြီတဲ့အဲသူငါသားနဲ့သဘောတူတယ်တဲ့သူကလည်းငါသားကိုယူမယ်တဲ့ဆရင်ခိုင်းမင်းအလုံးရှုပ်တော့မယ်ဘောစီကျွန်တော်တခုလောက်မေးပြတယ်အာမင်းကစီးနေတာတခုမေးနဲ့နှစ်ခုမေးတယ်တီရီနဲ့ဘောစီရဲ့သားနဲ့လက်ထပ်ရင်ရှားမယ်တီရီရဲ့အမေကဘယ်လောက်ရှိလို့ဟာမင်းပြင်မေးလိုက်စမ်းဘယ်လောက်ရှိလို့လဲမမေးနဲ့ဘယ်လောက်တောင်းလဲလို့မေးပြလိုက်စမ်းပါတိန်ကိုတောင်းကိုတောင်းထားလိုက်တာဘောစီရဲ့တိန်လေးတောင်းတော့ရမယ်ဆိုရင်လူချင်းဦးလားဟင်ဘယ်လိုတိန်လေးတောင်းငါဘယ်လိုရဒီလိုဘောစီရဲ့အရင်ကကျွန်တော်အလုပ်လုပ်ခဲ့ဘူးလေဝါရှင်တန်တပည့်ကြီးဥတုရင်ကသူ့ရဲ့တူးတီတော်သမီးလေးကိုမြမာလူမျိုးစစ်စစ်နဲ့ပဲအင်းအောင်ပြုစီခြင်းနဲ့တဲ့အဲပြီးရင်တိန်လေးတောင်းတော့လက်ဖွဲ့မယ်တဲ့အဲသူသမီးအတွက်သူတို့သားလောင်းကိုရှာဖို့ဟော်ဒီယာအကိုကြီးတော်ကြီးမမောင်တောင်းပေးတာလားဟမ်လို့လို့ငါ့ကိုတောင်းပေးလေဘယ်တော့လဲဟုတ်တယ်လေကိုကြီးရဲ့အကိုကြီးကလည်းအလုပ်ကြီးနားပြီးတော့ငမိုးဒီဒီဂျမ်းဖြစ်နေတယ်မြင်အဲ့တထင်းကြီးပဲကိုကြီးကိုဖုံးဆက်ထားတယ်လေသူကငါ့ကိုဖုံးဆက်တယ်ဟုတ်တယ်လေအကိုကြီးနဲ့အဲ့ဒီဝါကျန်တရင်းနဲ့ငယ်တငယ်ချင်းနဲ့ဆိုငါနဲ့တူလျာငယ်တငယ်ချင်းဟဲ့လေသူကပြောတာပဲဟောဗျာနေအိမ်ကစားမှာလို့ပြောတာနေလှုပ်နေရှုပ်နေငါ့ကိုမပြောနေတယ်နေအောင်ပေါ့ဟိုမင်းခုနဟိုမင်းဟိုဝါရှောစင်တတိဦးကလိန်ကင်းဟာဘောကြီးရယ်ဝါရှင်တန်တတိကြီးဥသူတွေမှာအေးဒါတော့ဘာလို့ပဲပြည့်ပဲအဲသူတမင်းနဲ့လက်ထံတိန်လေးတောင်းတကယ်လက်ဖွဲ့မှာတကယ်ဘောဘောစီရဲ့သူ့မှာဒီတမင်းလေးတယောက်ပဲရှိရအောင်တိန်လေးတောင်းလက်ဖွဲ့ရုံနဲ့မကောက်သူတို့သားလိမ္မာလိုရတော့လေသူပိုင်သမားပစ္စည်းတွေအားလုံးလွှဲပေးမှာဟုတ်တယ်လားကိုကြီးမသိဘူးဟာဘာမသိဘူးလဲအကိုကြီးပဲကျွန်တော်ကိုပြောထားပြီးတော့ဟုတ်တယ်လို့ပြောလိုက်လေအေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါဆိုတော့အေးရဲ့ရုပ်ကစိုးဒီကြီးနဲ့ပြီးသားလို့ပြောတော့ဒီတနာပါလေ
ကြီးညာဒီနေ့ဆက်ပြီးတထီးသမီးနဲ့ကျူတာနဲ့အမြန်ဆုံးတက်တက်တို့သာစီစဉ်အဲလက်ထက်ပြီခရောက်ကြည့်လို့မရမဖြစ်ခဲ့ပါတယ်ညောင်ပြေဟောတိပါတယ်ဟိုဒါပေမဲ့လေအဲ့ဒီလုံနေပတ်သက်ပြီးကျွန်တော်အနေနဲ့ဟိုကိုကြီးရလေကိုဘောစီတို့ပဲလုံပေးလိုက်ပါကြောက်နေဒီကြုံပုံနဲ့နောက်ကလေးကြီးလုံလို့မကြမ်းနော်အခုချိန်ရစားပြီနင်းကောင်းနေမှာတခြားကိုထုတ်ပလိုက်တထေးတမင်းရဲ့ငါသားရုပ်စုကျုံကျန်တယ်အမြန်ဆုံးကြီးစားဘယ်လိုလုပ်အောင်လဲဆိုတာအရမ်းထက်တာအရမ်းမထက်ရပြမင်းငါရထွက်သွားအခုချင်းဆင်းပေါ်ရအောင်ဘာဖြစ်လို့လဲကိုကြီးဟာဘာဖြစ်တော့မှာလဲငါဘောစီကိုမင်းကဝါရှင်တန်တထေးတမင်းအတွက်တတို့သားရှာပေးဘာလို့မင်းရှောက်ပြောလေအဲ့ကျစားနေငါဘာမှမသိပဲမိဘတော့ပြောလာလို့ဟဲ့အကိုကြီးအကိုကြီးမမ်မိုရီပါဝါကျနေပြီနော်ခေါင်ငါဘာမှမမ်မိုရီပါဝါအောက်ကအကြောင်းမရှိဘူးရောမင်းလုပ်တဲ့ကိစ္စကငါဘာမှမသိလို့ငါပြောနေတာဟဲ့ဆင်းတော့ငါဒီနေ့ကဆင်းရဆင်းနေဘာဖြစ်နေကြတာလဲဘာဖြစ်ရမှာလဲငါဘာမှမသိပဲလေငါရဲ့ဘောစီတဲ့ရှင်းမှာဝါရှင်တန်တစ်သေးတူဟဲ့ကိုမမဝါရှင်တန်ဆိုတော့တတိယရိုက်ပြီမင်းကခုံးလာထားတယ်ဝါရှင်တန်အားတဲ့ဝါရှင်တန်ကျေးဥတော်ရင်လည်းသူ့မိမနဲ့မြမပြိုလာမယ်တဲ့။တာရင်သမီးရဲ့တွင်းတွင်းကျင်လို့တဲ့။အဲ့တော့သူတို့တဲခုံကိုလေရှင်ရစီစဉ်မဲ့ထားပါတဲ့။ကိုမမကျွန်တော်ထောပြီးပြလား။ဘာလို့လဲလေ။ဘာလို့လဲဆိုတော့လေသူကလေရှယ်ယာတွေအများကြီးဝေပေးထားတယ်တဲ့ရှင်းနာမည်နဲ့။ဟုတ်တယ်ဒေါ်လာတွေအများကြီးရမှာ။မမရတော့မကြည့်တော့ပါအောင်ဗျာ။ကျွန်တော်ဘာလို့မယုံဘူးမပြောနေလဲ။နောက်ပြီးတော့လေအေးဝါရှင်နဲ့တရေကိစ္စဆိုရင် तू ကမသိဘူးပဲငင်းတယ်မရဲ့တကယ်ကိုမမရှင်ဘာဦးကြောင်ကြောင်ဖြစ်နေတာလေရှင်နေတဲ့သူနေဟာတဲ့ငယ်တငယ်ချင်းနေတဲ့သူနဲ့လာတော့ဟုတ်တယ်ငယ်တငယ်ချင်းဟုတ်တယ်အဲ့တော့ရှင်ကိုအားကိုးပြီးတော့ဒီမြမပြိုလာမှာတဲ့အဲ့တော့လေရှင်ကနေသူတို့နေဖို့စီစဉ်နေတာကျမတော့ရက်ပထောင်ပေါ်ကြောလိုက်ဦးမယ်ဒေါ်လာတွေအများကြီးစားပြီလေအင်းမောင်ဆင်းရတော့မလာဘူးမဆင်းနဲ့မနဲ့ပြန်တည့်ရဆောင်ကြည့်လိုက်ဟာလာလာစီးရဟာစမောင်နမလည်းခမရတတိအခုလည်းအိမ်မလာသေးဘူးလားကျောက်ကတွေ့ချင်လာပြီစမောင်လေးနာမည်တော့မထင်တော့ပါဘူးဗျာဟေးဟာမထောင်းဘာမှမဟုတ်လာနေပြီလာမှာအော်လာနေပြီကြည့်ရောက်တော့မှာတဲ့စမောင်လေးဟာမသေးကြဟဲ့လားဟိုသူသမီးဆိုတော့တစ်ခါတည်းပါလာမှာလားဟင်သူဒီခါတည်းပါလာမှာလားမင်းနေတယ်ဟိုဘာမှလည်းမသိဘူးအော်ပါလာမယ်တဲ့ဟေးအေးပါလာမှာဟိုသူသမီးကချောလာချောလာဟာကျောက်ကမိမမမြင်ဘူးလားဟင်လာလာလာရဲကြားပြီသူပြောတာကိုကြားပြီရှင်းနေတယ်တော့လာတယ်မလားဟုတ်တိုင်ထောပြီဟာအေးနုအရေးကြီးတာမရောက်ဘူးကိုသူ့စတွေ့ရင်ဘယ်လိုမျိုးကြောက်ကနှုတ်ဆက်ရမှာလဲအော်ဟိုသူတို့နိုင်ငံလေးမှာအဲ့လိုတွေ့ပြီဆိုရင်ပြောင်းတယောက်ဖတ်ပြီးတော့နှုတ်ဆက်တယ်တဲ့စေမောင်လေးဖတ်ပြီးတော့ဟုတ်ဒါမျိုးဖတ်ပြီးတော့နှုတ်ဆက်တာဟုတ်လားဟုတ်လားဟုတ်တယ်အဲ့ဒီတိုင်းအဲ့ဒီတိုင်းဖတ်ပါပြန်လည်းမလို့တာလိုက်တာလာတာခေါ်ပါဦးမှန်ပါတယ်ပြန်လည်းမလို့မှန်ပါတယ်ဟာတော်ပြီဟာကြောက်ပြီဟာလို့တော့ဟာငါမေးလို့ဟာ you are stupid boy ဟာအဲ့ဒါမလားယူနှုတ်သက်တင်လားဟိုသမီးချင်းနေလားဟာနှုတ်သက်မလားနှုတ်သက်မလားရှုပ်တယ်ဒါကတော့ကောင်းလို့ပေါ့ wonderful ဘယ်လိုများဖြစ်ရတာပါလဲဟာ hi ကိုမမ long time no see ဒီကောင်းတယ်နော်ဟုတ်ပါပြီကောင်းပါပြီခင်ဗျာရှင်မျိုးသမီးရောနေကောင်းရလားโอเคကောင်းပါပြီခင်ဗျာဟုတ်တယ်အထည်ကြောင်ဟိုင်း yes okay let's go သမီးသိအဲ့ဒါပြီးပြည့်ရဩအမေအမေဟာဖြစ်ကုန်လားဟာဒီကောင်းအရင်ကောင်းလို့ပြောတာမင်းရအာဖြစ်နေကွာကိုဟာသမီးခမလာပြီသမီးအဲ့ဒါလာပြီကမမခမင်လာစမ်းပါသူတို့တွေကဘာတွေလဲအာကျွန်တော်တို့ရဲ့ဘောစီပါဟိုတထင်းကြီးနဲ့တွေ့ပြီးစကားပြောနေတယ်ဆိုပြီးလာဆောင်နေကြတာပါခင်ဗျာ
ော်တထေးဒါကတော့ကျွန်တော်တို့ရဲ့ဘောစီပြည်မျိုးကတထေးကြီးဥပဂျန်းနဲ့ဟုတ်ပါတယ်အဖေသားပါရဲ့ပါဒါကတော့သူ့ရဲ့ဇနီးဒေါ်စင်မခုနှစ်ယောက်တော့သူ့ရဲ့သားနှစ်ယောက်ဘောစီဒါကတော့ဝါရှင်တန်ကတထေးကြီးဥတူရိန်နဲ့ဘုရားသူ့ရဲ့ဇနီးဒေါ်သူစာဟုတ်ကဲ့ဥပကတော့တဦးသီးသောတမီလေးဂျင်းနီဒီမောင်ခင်ဗျားတို့ကကျွန်တော်နဲ့တွေ့ကျင်နေဆိုတော့ဘာကိစ္စရှိလို့လဲအဲဒီလိုပါတထေးဟိုတထေးကြီးဟာတထေးသမီးကိုအိမ်တောင်ရသားချပေးမယ်လို့ကြားပါတယ်ကျွန်တော်လည်းဒီသားနှစ်ယောက်ကိုအိမ်တောင်ရသားချပေးကြပါတယ်အဲတထေးဘက်ကသဘောတူမယ်ဆိုဒီသားနှစ်ယောက်ထဲကတယောက်နဲ့ကျွန်တော်ပြီးသားစီမှာခင်ဗျားရဲ့ဘယ်သားလဲဒီသားပါခင်ဗျာဟမ်เอ้ยได้มั้ยจ๊ะหุบกะด่าเล่ရှိပါသေးကျွန်တော်ဟုတ်ပါကဒီယောက်ျားလေးရှင်ဆိုတော့ဒီမိသားဖသားပြီးပြီအခန်းခန်းနာနာတင်တောင်းတင်နေနဲ့ဘိတ်သိမ့်မင်္ဂလာခန္ဓာကျင်းပါပေးပါပါကျွန်တော်တို့ကသမီးလေးအတွက်အိမ်တော်ဘက်လာရှာတယ်ဆိုတော့မှန်ပါတယ်ဟုတ်ပါတယ်ဒါပေမဲ့တခုတော့ရှိတယ်မိသားစုနှစ်စုပေါင်းနေဆိုတာဇေယိုက်ချင်းတော့တူမဖြစ်မယ်ဇေယိုက်ချင်းမတူဘူးဆိုရင်တော့ပေးစားဖို့ကမဖြစ်နိုင်ပါဘူး right အဲ့ဒါတမန်တော်ပြောတာဒီ join ဒီတို့တွေခင်ဗျာဆိုလိုက်ပြလိုက်ဟာဟာတော့လေ hey ဟာဒီမှာဟာခင်ဗျာဒီလိုလိုဟာကျုပ်စကားပြောလို့မပြီးသေးခင်ဗျာဘာမှမဖြစ်မှာမပြီးဘူးဘာလဲဟဲ့ဟဲ့စင်းငိုင်ဖြစ်ပါလေဟဲ့ဘာမှလည်းမပြောသွားဘူးမတူတယ်လို့မတတ်လို့ဘာတွေလဲငါအိမ်မှာဘာကောင်းလို့ပြောသိရနော်ဒီမင်းနဲ့ပြင်ကျုပ်စားဟာရှမ်းကုန်းနေလောက်ကတော့ AC ပါတားရဲ့အပေးဖွဲပါမင်းအပေးပြုံးဆောင်လို့ရှိတာမင်းလည်းသိရတာပါဘာပြောရမလဲသူတို့အဲ့လောက်အချင်းကြီးဆိုးလိမ့်မယ်လို့ဝင်မထင်တာဘူးအခုကတော်တော်ဆိုးတာပဲတော်ဆိုးရောဘာလဲဆိုးကြီးအရင်ဆိုးတာအိမ်သားတော့မှရူးကြုံကြောင်နေပြီဟာလာဟဲ့ဘယ်လိုလုပ်လဲရိုက်လိုက်ဟဲ့ဟဲ့ရှင်းလိုက်ဗျာပါတယ်ဒါဘယ်လိုပါလဲဟိုဘောစီရဲ့တောင်းမှပါလေဗျာဟိုရုပ်ရည်ကြီးဆိုတော့ဘောစီဘယ်လောက်ချမ်းသာတယ်ဆိုတော့သူတို့မသိလို့အဲ့လိုဖြစ်သွားတာပါဟောဘောစီဒီလိုလုပ်ပါနိုင်ဘယ်လိုမှမလုပ်ဘူးဘယ်လိုမှမလုပ်ဘူးဘေဟောကောင်းကောင်းငါ့ကိုကြည့်နေလိုက်ရဲ့ဟုတ်ဖေလေးတွားလေဖေဖေတားနဲ့ဂျင်းလေးနဲ့ကိစ္စဂျင်းလည်းမသိထချင်လည်းမသိတွားရောက်ကလေးကိုတောက်ခဲ့လိုက်မှာလားဟာသိခါကြတယ်ကွာနော်စင်းကလာတော့တော့သိခါကြတယ်ဘာလဲကွာအဲ့ဇေယိုက်ချင်းမတူဘူးဆိုတဲ့စကားဘာစကားလဲဘာနားမလဲဟမ်ဘာလဲသူတို့ကသိချမ်းသာပြီကျမတို့ကလေသူတို့တော့မချမ်းသာလို့များလားရဲ့အဲသူတို့ကဘယ်လောက်ချမ်းသာနေလို့လဲပြောသားမအောင်စည်ရင်ခိုင်ပြောသားမအောင်ကျွန်တော်ထင်တာတော့လေဟိုမင်းရောဘယ်လိုထင်လဲဟဲ့ကောင်မင်းငါ့ကိုနောက်နေရလားဗာချမ်းတော့ဒီကိစ္စမင်းစထားတာမင်းဆုံးတယ်ဒီလိုပါဘောစီဘောစီတို့ပြန်သွားပြီးတဲ့နောက်မှာဝါရှင်တန်တထေးကြီးနဲ့ကျွန်တော်ဆရာတစ်ပည့်နှစ်ယောက်တိတိချာချာကိုဆွေးနွေးခဲ့ပါတယ်သူတို့ကနိုင်ငံခြားမှာနေတဲ့သူကအရန်ကိုခင်မိကြတယ်အဲ့ဒါကြောင့်သူတို့နဲ့ခမဲခမဲတော်မဲ့သူတွေကိုလည်းသူတို့ကခင်မိစေခြင်းလေဟမ်ဒါဆိုသူတို့ပြောပုံရပါတယ်ငါတို့ကယိုင်းနေငါတို့ကခင်မမိဘူးအဲ့လိုလားဟောသူတို့ပြောတာလည်းဖြစ်နိုင်တာပဲဘာဖြစ်လို့လဲဆိုတော့သူတို့ဝတ်ပုံစားပုံနဲ့ကျမတို့ဝတ်ပုံစားပုံမတူဘူးလေအဲသူတို့ဝတ်ပုံစားပုံရနေရာထိုင်ခတ်ပါလေစက်တီးစက်တောင်းနေဟုတ်သားပဲဖေကြီးကလည်းမမေးပြောတာမှန်တာပဲဂျင်းနီလိုမိသားစုဝတ်တာဘယ်လောက်လာဟဲ့ကောင်ချုံချုံရမင်းပြစောက်ပေးတာမင်းဒီမှာတလုံးမဝင်မပြောနဲ့တော့ငါဒေါသတွေမင်းအပေါ်ပါသွားမယ်မင်းပါသက်ပိတ်ဆက်ပြောအဲ့ဒါကြောင့်သူတို့နဲ့ပတ်သက်မဲ့သူတွေကိုသူတို့ကခင်မိစေခြင်းလေတဲ့ဒါမှလည်းသူတို့အတွက်ဂုဏ်ရှိမှာတဲ့ငွေကြေးချမ်းသာမှုကသူတို့အတွက်အဓိကမကျပါဘူး boss တခုတော့အကြံပေးခြင်းနဲ့ boss boss တို့မိသားစုအဝတ်အစားတွေကိုခင်မိမိသားဝတ်ဆင်လိုက်မယ်ပြီးတော့ခေါင်းပေါ်မှာရှိတဲ့ရှောင်းတုံးတွေကိုဖျက်ပစ်လိုက်မယ်ဆိုရင်အဆင်ပြေနိုင်တယ်ဘော့။ဟာကွာ။ဒီရောင်တုံးကိုဖျော်ရ။ဟာ။အတိတ်ပဲမရှိလိုက်တာကွာ။အဖေသားပါချံမျိုးစင်တဲ့ထိမ့်သိမ့်လာတဲ့ရောင်တုံးကမဖျော်ပေးနိုင်ဘူး။လာမပြောနဲ့အတိတ်ပဲမရှိဘူး။ကိုပါချံ။မြမပြီးတကြီးလုံးမှလေရောင်တုံးထုံတော့တယ်လေဆိုလို့ရှင်တို့ညီကိုမိသားစုပဲရှိတော့တာ။ဟုတ်တယ်လေဒါတမိုင်းဝင်ပဲ။မှရှင်ကိုပြောချင်တယ်ကကြားလာပြီးရှင်ပုံစံကိုပြောင်းမှာလို့။ဟမ်။ဟိုတကယ်တော့လေအဆောင်ရောင်အဓိကမဟုတ်ဘူး။စိတ်ဓာတ်ကအဓိကပဲ။ဒါမရှိရအောင်နောက်ခုစလုံးကိုပြောင်းပြရမှာနော်မိစင်မမင်းပါလေအခွင့်အရေးတော့ငါရောလွတ်နေတာ
ငါတကောင်နဲ့တွက်လိုက်မယ်နော်ဖေကောင်ပြောလိုက်စမ်းပါရောင်တုံးနဲ့လည်းလူပဲကုတ်ဝတ်တဲ့လူနဲ့လူပဲလို့မပြောင်းမနိုင်ဘူးမဖြုတ်နိုင်ဘူးပြောပြလဲဗျာမင်းပြောတာမှန်လားပဲရောင်တုံးပြောလိုက်တာကောင်းတယ်ရောင်တုံးပြောလိုက်ရင်ခေါင်းမစပင်မရှိတော့ပေါ့ပြီအေးဟွာလာလှလဲလှတယ်ဒီမှာကြည့်ပါလားဟာဟာဟာမင်းဟာမင်းဟာမင်းဟာဒီကောင်မိသားစုဝင်နေပဲကြလိုက်မိသားစုဝင်နေစာရင်းဝင်နေပဲကြလိုက်ဆန်ဘော့ဘော့ခဏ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 ညီနားတော်ပြပါဘော့စီကျွန်တော်ပြတဲ့ကခဏလီနားတော်ပြပါဘော့ဝင်သိန်း၄000ကိုဆွလုံမလားခေါင်းမောင်ရောင်တော့ဖြတ်ပြင်မလားဘော့အဲ့တော့မင်းများလေးစဉ်းစားမရဘော့စီဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီနေ့ပဲအကြောင်းပြန်မှာမလို့ပါစင်းစားလို့မရဘူး။ဟာလုံးဝကွာဒီဝါရှင်တန်တထင်းကြီးကိုစင်းစားလို့မရတာ။ဘာနဲ့မတည်ဘူးလို့ငါထင်နေကွာ။ခုကြီးရလေ။ဘာဖြစ်လို့လဲတော့တွေးနေ။ကျွန်တော်ပြောရတယ်အဲ့လောက်နေတွေးပါလေ။မဟုတ်ကွာမဟုတ်။ငါတိတတ်တဲ့ရွယ်တဲ့အစားဒီနေ့ဒီငါအကုန်လုံးကိုမှတ်မိတယ်။ဒီဝါရှင်တန်တထင်းပြောက်ကောင်မှငါမတည်ဘူးကွာ။အဲ့ဒါဆိုရင်ခိုးကြီးကိုကျွန်တော်တခုပြောမယ်။နော်ဆောက်ရောက်တဲ့နေ့က तू ကကိုကြီးကိုမသိပဲနဲ့နာမည်ခေါ်ပြီးတော့စနှုတ်ဆက်မလားပြီးတော့သူ့ရဲ့ဇနီးကလည်းကိုကြီးမိမကိုမေးမလားကြည့်ပြော join ငါရဲ့ memory power ဟိုတက်နေတာလားကျနေတာလားဟင်ဒါမှမဟုတ်ဟိုကြောင်နေတာလားချောင်နေတာလား join ရင်မင်းလို့ထင်လေဟိုငါစိတ်ကြမ်းမာရေးစေးကိုငါတော့ပြရမလားမလို့သေးပါဘူးကိုကြီးရဲ့အခုမှအစလေးပဲရှိသေးတယ်အခုချိန်မှာကိုကြီးလောက်ရမှာကအခြေအနေကိုကြည့်ပြီးတော့ follow လေးလိုက်အဲအဲ့ဒါဆိုဘာပြဿနာမှမရှိတော့အထူးသဖြင့်ကျွန်တော်ပြောတာမှန်တယ်မဟုတ်အမှန်လို့ပဲလက်ခံဘာဖြစ်လို့လဲဆိုတော့အကိုကြီးရဲ့ memory power ကိုကျွန်တော်ကမြင်နေလို့ဟုတ်ပြီလားဟုတ်ပြီဟုတ်ပြီဟာသဘောပေါက်သွားပြီပေါက်သွားပြီမှန်တယ်မှန်တယ်လို့နှလုံးသွင်းရအောင်โอเคမနဲ့မနဲ့ဘာလဲဘာလဲဒီဝမ်းပါဘာပြောလို့ခင်ဗျားကိုဒီကိုတင်ဆိုးတယ်ကျွန်တော်ဆုံးပြီเนาะအဲကျွန်တော်ဘက်ကလည်းကျွန်တော်ရဲ့အကူကြီးခြိကားဘွားတထည်ကြီးအတွက်လို့ကျွန်တော်ခေါ်လိုက်เนาะအဲခင်ဗျားကိုဒီကိုတင်ဆိုးအိမ်ပါပဲကျွန်တော်တို့နှစ်ဖက်မိသားစုကတားရတယ်မြေဆွေးနေကြလို့ရှိအပေါ့ပါเนาะဟုတ်ကဲ့အဲ့ဒီကောင်းပါနော်ဟုတ်ကဲ့အဲ့ဒါကျန်ရခေါ်တယ်နော်ဟုတ်ကျွန်တော်လည်းနားရတယ်ဆိုစီ See you ဘာပြည့်ရညတာကြာဘေးကိုလက်တောင်းတာလက်ပိတ်လိုက်ပြီးရတယ်လက်ပြောင်းကဘွေးတယ်ပြည့်ရမင်းလားမင်းကမင်းလည်းချမ်းတော့ဟုတ်ပါဦးဗျာပြန်လဲဆုံးပြေးကြမယ်ညွှတ်ချက်တာဟုတ်ကဲ့တွေ့ဟုတ်ကဲ့ကဲ Take it take it ya Take it ဒင်းကြီးအာမင်းကညနေတာတရုတ်လိုကြောနေတာတိတ်ခဲကြောဘေးနာမယ်ဖန်ချောက်ခင်နဲ့ဩโอเคโอเคบาร์บายโอเคเทคแคร์เทคแคร์เฮ้ยบายบายยังบ่าวถ้าเส้นนั้นสิลุกเสร็จแล้วแกมจ๋าคือโตสิวะเนาะบ่รู้แม่งหน้ากูจ่อซ้อนบ่าวล่ะเนี่ยอ๋ออ๋อถ้าถ้าดูสิบาเลยบ่สิอะดิเอวอชิงตันตะทีจ๋าดิซุยไม่สิမျိုးไม่สิตะกองจ่อซินตูอ่ะตึกตะบ่ไม่จ๋าอูเปียซุยเนี่ยမျိုးเนี่ยอ้ายวายเนี่ยมาตูอ่ะตะบ่จ๋าอะถ้าจ้องหลูบาဘောစီမာလို့အကိုတထေးကြီးတယောက်ရှိတယ်လို့ကျွန်တော်ကပြောပြလိုက်တာဟုတ်တယ်နော်ဒီနော်ဟုတ်တယ်ဟုတ်တယ်သူပြမှန်းတယ်မှန်းတယ်ငါအကိုနဲ့ငါမတည့်ဘူးဆိုမင်းတို့သိရတာတော့ကဟိုတီတီတော့လို့ပဲဟိုအခုဒီတထေးကြီးရဲ့တမီးဟိုသူတားနေတင်းပြီးသားကိုခေါ်ခဲ့တာဘယ်လိုလုပ်အဲ့ဆိုတော့ဘာမှမလုပ်ဘောစီဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့အကိုကြီးကလေဝါရှင်တန်တထေးကြီးရဲ့အကိုချီကာဂိုတထေးကြီးရဲ့တမီးနဲ့ဥတင်ဆိုးရဲ့တားကိုစစ်စပ်ဖို့အတွက်စီစဉ်ပြီးသွားပြီကိုကြီးအဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါလည်းမှန်တာပဲလင်းလိုက်ဟမ်ဒီလိုအချိန်ရုံးမှာတရားအောင်ကိုကိုကြီးတို့လင်းလင်းမလင်းနေပါအရေးကြီးတာဒီငါဝါရှင်တန်တတိယသမီးနဲ့ငါတိုင်အဲ့ဒီတည်းမှာပြက်ဘူးပြက်လို့ကမင်းတို့ကမဲဖြက်စီဖြက်ပြင်မှာဟမ်လေးတော့စိတ်လေးတော့ငွေလေးရမယ်နော်လေးတော့ဟမ်
จ้าไปจ้าจ้าไอ้ไอ้ก็มาเลยไม่ย่าတော့ခင်ဗျားတို့ပြောပြောချမ်းပါတော့ပြီးတော့จ้าချမ်းပါတော့จ้าဟဲ့တော့ဟုတ်ဟုတ်ငိုတယ်ရင်းจ้าဘာကြာသူ့တောင်းနိုင်ငံသားတတိတယောက်ရဲ့တတိနဲ့ပေးစားတော့မယ်တဲ့အဲ့ဒါမင်းကြားပြီကြားပြီလို့ကိုကိုဘာကြမ်းလို့တော့ကံကောင်းတာပဲနော်ဘာကံကောင်းလဲငါငါသားမောင်တန်းကိုတတိနဲ့ပေးစားလိုက်သိန်း5000လောက်ရမယ်ဆိုပြောနေတာအခုဒီကောင်ကသိန်း4000လောက်ရမှာတဲ့ငါမသိလိုက်တာနားတဲ့ဟာဩအကူကလည်းတခြားလူရမှာမဟုတ်တာအခုညီရမှာပဲဝမ်းသာစရာလို့တွေးမှာပေါ့ကိုရဲ့မင်းပါဆက်ကိုပိတ်ထားသားမိဆိုငါမတွေးနိုင်ဘူးမတွေးနိုင်ဘူးဒီကောင်ကငါရဲ့ပြိုင်ပဲငါ့ကိုအမြင်နဲ့လိုက်ပြီးပခုံးကြီးရှင့်နေတာအခုဒီကောင်ကလေငါတဲ့နာတပြားမဟုတ်ဘူး၄၅၆ပြားတာသွားပြီအဲ့ဒါမင်းသိရဲ့လားတတိဟိုတတိယူတွေးကြည့်လို့တဲ့အောက်မှာနိုင်ငံသားအဲ့တဲ့မျိုးရောက်နေပါလားနိုင်ငံသားအဲ့တဲ့မျိုးနင်ဟုတ်ရဲ့လားဘာဟုတ်ပါတယ်ဟိုသူတို့ပုံစံရတယ်တာတာနာနာတယ်အဲ့တော့တော့ခေါ်လိုက်တခါခေါ်လိုက်ပါဟုတ်ကဲ့ဟုတ်ကဲ့မင်းဆိုရှင်ငါတို့တော့ကံကောင်းနေတဲ့တူတယ်ဘာကျန်းလိုမျိုးပဲငါတို့သားကိုလာတောင်းတဲ့နိုင်ငံသားလူတွေလားမသိဘူးဟိုမှာသွားထိုင်ခောက်နေမယ်နေညနေလောဘတက်တာမပေါ်စင်းနဲ့နော်ဒါကြွကြပါဦးတတိကြောက်ပါဟုတ်ဟုတ်ကြောက်ကြောက်ပါခင်ဗျကြောက်ပါကြောက်ပါကြောက်ပါအထင်အထင်ဒီကလူကြီးမင်းတို့ကဘာကိစ္စများရှိလို့လဲခင်ဗျားတို့မြန်မာစကားပုံရှိတယ်မလားမပြောမပြီးမတီးမမီဆိုသလိုပေါ့ဗျာခင်ဗျားတို့ဘုံတီးမလို့မဟုတ်ပါဘူးအကျွေးတောင်းမလို့ဗျာအကျွေးဘာကျွေးလဲကျမတို့တတိယတယ်ရှင်ဘသူ့ဘုံမှာအကျွေးပေးဖို့မရှိဘူးခင်ဗျားတို့သားနဲ့အမေရိကလာတဲ့တီရီတန်စီနဲ့ခင်ဗျားတို့ပေးစားဖို့လုပ်နေတယ်မလားဟုတ်တယ်လေအဲ့ဘာဖြစ်တီရီနဲ့ခင်ဗျားသားနဲ့ပေးစားလိုက်ရင်တီရီနဲ့ခင်ဗျားနဲ့ဘာတော့မလဲရောက်ခမပါဗျာမှုချွေးမပါဗျာအတူတူပါပဲကဲဘာပြောချင်တာလဲပြောအဲ့လိုပေးစားလိုက်ရင်တီရီစီကရပိုင်ခွင့်နဲ့အကုန်လုံးခင်ဗျားတို့ရမှာမလားမှန်တယ်မှန်တယ်မှန်တယ်လေအခုလဲအိုက်ကိစ္စအတွက်လာခဲ့တာပါကျွန်တော်တို့ကအမေရိကန်နိုင်ငံနယူးယောက်ကတထေးဥပစုရဲ့အထူးကိုယ်စားလှယ်တွေပါအခုလဲတထေးကြီးကစုံသွားပြီဖြစ်တဲ့တီရီတန်စင်ရဲ့မိဘတွေစီကရစရာရှိတဲ့အကျွေးသိန်း1000ရောက်ခမကြီးဖြစ်တဲ့ခမရုပ်စီကလာတောင်းခိုင်းလို့လာခဲ့တာပါရှာအကျွေးမပေးနိုင်တရားစွဲမယ်လို့တထေးကမှားလိုက်ပါအတိတ်ပဲမရှိတာဟိုသူ့မိဘတွေကခမရုပ်စီကကြွေးယူမယူကျုပ်တော့ဘယ်လိုသိမှာလဲ။ဒါဆိုရင်လည်းဒီအိမ်မှာတီးရှိရမလား။တီးရွတ်ခေါ်ပြီးမေးကြည့်လိုက်ပဲ။မင်းဆိုခေါ်ခေါ်ခေါ်သားမြန်ခေါ်သား။တီးရီရေတီးရီ။ဆက်ဆက်လာညင်လာကမ်းပါ။ဒေါ်လေးအမြုပ်ခေါ်တာဘာပြောစရာရှိလဲ။တီးရီ။ရှင်။မင်းမိဘတွေဟာသူတို့စီကနေအကျွေးတွေယူထားတယ်တဲ့အဲ့ဒါဟုတ်သလားဟုတ်ဟုတ်မယ်ထင်တယ်ကိုလေဒက်တီတို့ပြောတာရောကြားဘူးလေအကျွေးတွေအများကြီးပေးစရာရှိတယ်တဲ့ဟောအကျွေးတွေအများကြီးပေးစရာရှိတယ်ဟုတ်တိမ်မောင်တတောင်းနဲ့တတောင်းနဲ့တိမ်မောင်တတောင်းတော့ဟုတ်တယ်နေရမယ့်အငွေကဘယ်လောက်လဲ5000အေးဘုမတိမ်မောင်တတောင်းကျန်တဲ့5000ဘယ်သူကစိုက်ပေးမှလဲပြောဒါတော့ရောက်ကမှဖြစ်တဲ့ခမရကပေးရမှာလीဟုတ်ပါတယ်ဥပရေเจ้าရာတီရီရခင်မောကပေးရမှာပါတီရီရခင်မောကဥရတာမှလားဟာဒါဆိုနေတိုင်းနဲ့ငါသိန်း5000စိုက်ပေးရမှာဖြစ်နေပြီမီဆိုဘယ်လိုလုပ်ကြမလဲကျမလည်းမသိဘူးလေအဲ့ဒါရှင်းစည်းစမ်းထားတဲ့ကိစ္စတွေပဲဟာတီရီရှင်းဘယ်လိုလုပ်မှာလဲဟုတ်တမီးလည်းမပြောတတ်ဘူးလေဟုတ်တမီးကဦးလေးတို့ကပဲတမီးကိုတတလုံးဆောက်ရှောက်มาဆိုတော့ဟိုဦးလေးပဲကြည့်စီစဉ်လိုက်ပါနော်။တမီးအိမ်နှောင်းဝင်တော့မယ်နော်။အကျွေးဆက်ဖို့အတွက်ကျွန်တော်တို့နှစ်ပတ်အချိန်ပေးပါမယ်။နှစ်ပတ်ပြည့်တဲ့နေ့ကျွန်တော်တို့ပြန်လာခဲ့ရအောင်။အကျွေးမပေးရင်တော့တရားဝင်နဲ့ရင်ဆိုင်ရမယ်ဆိုတော့မမေ့ပါနဲ့။ကျွန်တော်တို့ခွင့်ပြုပါဘာလို့လောက်ကြမလဲကြံရမှာဟာရှင်မဲ့တီတီကိုမရမကလိုချင်နေတာကိုငါတီတီကိုလိုချင်တာမဟုတ်ဘူးလေသူရမသိန်း5000ကိုလိုချင်တာသူများရှိတာအချောင်ရဖို့တော့လောဘတက်တာကိုအခုတော့သိန်း5000ရောင်းရတော့မယ်အဲ့ဒါရှင်လောဘကြမလဲမီဆိုမင်းမစားကိုပိတ်ချတာဘောစီဒီနေ့ဘန်ဝင်သွင်းဖို့ရှိသေးလားငွေသွင်းရဟုတ်ကဲ့ငွေသွင်းဖို့ကိစ္စလာမပြောနဲ့
ဘာမှရှိတဲ့ငွေတွေအကုန်လုံးတော့ပြန်ထုံးအောင်ကိန်းဆိုင်နေပြီ။ဘာပြောလဲ။ဘောစီငွေတွေအလုံးစုပေးရော။လူမလို့မဟုတ်ရေလည်းပြစ်ချောင်းနော်။နေလမ်းမောင်။မင်းတို့တွေကငါ့ညီဘာချမ်းရဲ့အသားကိုဝါရှင်တန်တထေးကြီးရဲ့သမီးနဲ့ဆက်ဆက်ပေးတယ်ဆို။မဟုတ်မဟုတ်အဲ့ဒါကျွန်တော်မဟုတ်ဘူးဟာဘာလို့မဟုတ်ရမှာလဲအကိုကြီးပဲစစ်ဆက်ပြလိုက်တဲ့ဟောက်ဟုတ်တယ်မဟုတ်လားအေးအေးဟုတ်တယ်ဟုတ်တယ်မင်းတို့လက်ကားကောင်တိမ်ပေါင်း၄000လောက်ရမယ်မင်းကလေးကြတော့ဟုတ်ကောင်းလက်တယ်ထိုးထည့်ပြီဘောစီပဲပြောတယ်လေဟိုဘောစီသားနဲ့တီတီကိုပေးစားမယ်ဆိုအဲ့ဒါကြောင့်လို့ပဲအကိုကြီးကဥပချမ်းရဲ့သားနဲ့စစ်ဆက်ပြလိုက်တာပါမပေးစားတော့ဘူးတီတီနဲ့ပေးစားရင်လေငါ3000တောင်မရလဲပြင်3000တောင်စိုက်ပြီးယော်ရမလို့ဖြစ်နေဟုတ်သားဆိုရင်လည်းလွယ်ပါတယ်ဘောစီရဲ့ကျွန်တော်ပြောပြမယ်ဝါရှင်တန်တတိကြီးရဲ့ညီသိန်း8000လောက်ချမ်းသာတဲ့ချီကာဂိုတတိကြီးရဲ့တမီးနဲ့ဘောစီသားနဲ့ပေးစားလိုက်လေဘလို့ချီကာဂိုတတိရဲ့တမီးကသိန်းပေါင်း8000လောက်ချမ်းသာအဲ့ဒီတတိကြီးကသူ့ရဲ့တမီးအတွက်မြမသူတို့သားရှာဖို့ဟော်တီကကျွန်တော်ရဲ့အကိုကြီးတော်ကီမမောင်တောင်းပေးထားတာဟင်စင်ဟိုင်ဟုတ်လားဟင်ဟဲ့ဟုတ်တာတဲ့မင်းနေတယ်။ဟေ့မင်းချီကားတဲ့တထေးကြီးရ။အာဘယ်ကချီကားလာပြီးတက်ရမှာလဲ။ချီကားကိုတထေးပါ။အေးအေးချီကားကိုတထေးကြီးရ။ငါ့ဘာမှမ။ဘယ်တော့မှပြောတာတော့။ဒုက္ခပါပဲကွာ။ကိုနေရပဲကိုကြီးကိုဖုန်းဆက်ပြီးပြောတာတည်း။ဟာဖုန်းဆက်ပြောင်းပြီလား။ကိုကြီးဟမ်မမိုရီပါဝါတွေရှာနေပြီနဲ့သူရနော်။ပြန်နေဆက်မှာပြန်နေလိုက်။ဟုတ်တယ်လို့ပြောလိုက်။ပြောလိုက်လို့ဟုတ်တယ်လို့။ဟုတ်တယ်။မှန်နေမနက်မနက်မနက်ချင်းတာဆိုရင်အဲ့ချီကာဂိုတတိယသမီးကိုငါသားနဲ့စပ်ပေးပါလားတတိယလည်းဟိုသူ့သမီးကိုအမွေတွေအကုန်ပေးပါမလားဟင်ကျွမ်းစပ်ပေးရမယ်တဲ့ကဲကဲကဲကျွန်တော်ပြောလိုက်တော့မယ်နော်ဒီလိုမှဘောစီစပ်ပေးဖို့တော့မခက်ပါဘူးဒါပေမဲ့ဘောစီတို့ဘက်ကတခုတော့လာရောရမယ်တခုမဟုတ်ဘူးကွာပြုံးအကုန်နိုင်ရောမယ်ရလိုက်တော့မယ်နော်ညီမအဘိုးကကျင်းဆင်ပြေရပါလေဟဲ့ဟဲ့မတော်စင်းမမြောက်ဖြစ်နေလေအဖေဒုက္ခပါပဲကွာမိတတော်မလို့တက်လေတော်ဒီလိုပဲတက်တာပဲဒီလိုပဲတက်ဒီလိုပဲစင်းမလိုက်တာပါနဲ့အဆောက်ရပြောတဲ့ဥစ္စာကိုသိချာကြည့်ဟုတ်မဲ့ဩကြပါလေဟိုဒီတော့အောင်စင်းအောင်လုပ်တော့ဦးကွယ်အာမိကဒုက္ခပါပဲကွာဟိုကောင်းတယ်ဟိုလောက်ကိုင်းလိုက်အဲ့ဒါနဲ့ခန်းကြီးလေးစင်းလို့ရအောင်လုပ်ပေးလိုက်ပြီးဒီကားတွေ့သားလိုက်ကွာပါတယ်မင်းဝိထားသားထားလိုက်ပြန်သားပါဟမ်အခုလေးရောင်နှုန်းပြတ်သွားတော့အခုမှပူကြည့်ကောင်းပါလားဘယ်လိုပြောကြတာလဲမင်းမိန်းမနိုင်တာမိန်းမနဲ့ဘလူးပူဆော့တဲ့ပြိုင်လားမင်းမနိုင်တဲ့အခုတော့ PC ပြန်ပြရအရာမှန်တာပါပဲအော်တင်းလိုက်လာမဲ့ဧည့်သည်တွေကိုမင်းတို့ပဲထုတ်လိုက်တော့နော်ကဲတော့ဘယ်လိုလဲဂျွိုင်းရာမင်းပြောတယ်ရှီကာဂိုတထေးဆိုတာဒေယောရှိရရှိတယ်လေအဲ့တော့ကိုကြီးတငယ်ချင်းပဲဟောက်အဲ့ဒါအကြောင်းလို့ပဲသူ့တမီးအတွက်သရုပ်သားရှာဖို့ကိုကြီးကပဲတောင်းပေးရတယ်မဟုတ်လားဒုက္ခပဲကွာငါဘာမှလည်းမသိစဉ်းစားလို့လည်းမရဘူးအော်ဒါနဲ့ဒေဟောလာမှာလို့လာမှာပေါ့ကိုကြီးဟမ်ကိုကြီးမမ်မော်ရီပါဝါတွေကြားနေမလဲသူရနော်ပြန်နေလိုက်စမ်းပါဗျာပြန်နေလိုက်ပြန်နေလိုက်နော်ဟေးကိုမမလောင်တိုင်းလို့စီခင်ဗျားကတော့တလို့ပလို့တန့်လို့ခန့်လို့ဟုတ်ပါရှင်မတွေ့ရကြလို့ခံရောကြီးကိုဖြစ်နေရတယ်ဟာကိုကြီးဘာကြီးကျွန်တော်လုံနေလေကျဆွနှုတ်ဆက်လိုက်ပြီအော်ဟုတ်ကဲ့ခင်ဗျားတော့ဝမ်းသာပါတယ်ခင်ဗျာโอเคโอเคကျွန်တော်အားလုံးအထဲမှာစီရင်ထားပါတယ်အထဲဦးကျော်အဲ့တော့တို့ရဲ့ကူကြီးကုတင်စုပါโอเคဒီကကူကြီးရဲ့ဇနီးပေါ့မဆူဆူတေးရတေးရဝမ်းသာခုလိုကျမတို့အိမ်ကြားလာတယ်ဆိုသူတင်မှာโอเคကျွန်တော်ဘက်ကလည်းညာရင်ဝမ်းသာပါလေကျွန်တော်နဲ့ဥပချမ်းကတော့ပြီးပြီသားပါကျွန်တော်ကတော့ဝါရှင်တန်တထေးကြီးဥတုရိမဒါကျွန်တော်ကชิคาโกอ่ะตะเทจีอุตเตโดแล้วก็จนเอาสนี
ဒေါ်သူစာအဲသူဖေးရတော့ကျွန်တော်အကူရဲ့ဇနီးဒေါ်တန်းတန်းပါဟိုထိတ်ကအင်းကြီးအစင်ကလေးဝတ်ထားတာကျွန်တော်အကူရဲ့သမီးအေမီဟိုတယောက်ကတော့ကျွန်တော်ရဲ့သမီးဂျန်နီပါအေးဗျာခင်ဗျားတို့ညီကိုနှစ်ယောက်ရဲ့မြမပြီကိုချစ်တဲ့စိတ်ဓာတ်ကိုတော့ဒေသတယ်နိုင်ငံသားမှာအားလုံးအစအစရအစဉ်ပြည့်နေရတာနဲ့သမီးတွေကိုမြမသူတို့သားနဲ့ပေးစားဖို့စီစဉ်တာဒေသပါလေကျွန်တော်တို့ကချိန်နေရနိုင်ငံရချောက်ကိုရောက်နေပြီမဲကိုတိုင်းပြည်ကုလူမျိုးချစ်တဲ့စိတ်ကတော့ယော့မသွားဘူးဗျာပူတော်တိုးလာသေးတယ်ဗျာဟုတ်တယ်ဗျာကျွန်တော်တို့ညီကိုနှစ်ယောက်ကလည်းအရန်ကိုချစ်တာအဲကျွန်တော်တို့လိုပဲဒီကတထေးကြီးတို့ညီကိုကလည်းချစ်ကြမယ်ပုံပဲဗျာနော်ညီမတွေလားမသိဘူးနော်မျက်နှာလေးတွေတူလို့ပါဟုတ်ကဲ့ညီမတွေပါရှင်အမားတို့ကရောကျမတို့ကညီမတွေမဟုတ်ပါဘူးဒါပေမဲ့ညီမတွေလိုပဲချစ်ကြတယ်အော်အားကျလိုက်တာကျမတို့ညီမနှစ်ယောက်ကလည်းလေယောက်ျားတွေကကောင်းတော့တစ်ခုတည်းအရန်ကိုချစ်ကြတာရှင်ဟုတ်တယ်နော်ညီမလေးပါပါဒီဒီကလေးမလေးကသီရိတန်စင်မလားဟုတ်ပါတယ်ဟုတ်ပါတယ်ဦးသူရေကတိလို့လားဟောတိတာပေါ့ဗျာသူမိဘတွေကျွန်တော်တို့ဟိုမှာတော်တော်လေးကိုရင်းနေတာဗျာဟိုတလောကမှာသူမိဘတွေအကြောင်းကိုကြားလိုက်ရတော့စိတ်မကောင်းဘူးတမင်ရှင်ဒီမှာနေရတာအဆင်ပြေရဲ့လားဟုတ်ပြေးပါတယ်အန်တီတီတီအန်တီတို့နိုင်ငံသားပြန်ရင်အမိတခါရင်လိုက်ခဲ့မလားပြန်မလိုက်တော့ပါဘူးအန်တီရဲ့ဟိုတမိဒီမှာနေရတာအဆင်ပြေပါတယ်ဦးလေးတို့ကလည်းအရန်ခရူးဆိုင်ကြတော့လေဟုတ်ပါတယ်ခင်ဗျာဟုတ်ပါတယ်ဟိုကျွန်တော်တို့ကလေတီတီလေးကိုတမိချင်းလေးကိုစောင့်ရှောက်ထားတာပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်အခုညကျွန်တော်တို့ကတမိတီတီကိုအဲသူ့အိမ်ခေါ်ငှားရခေါ်အဲ့လိုဖြစ်နေကြနော်နော်ဘူးနော်ဒီဟိုတမီးကိုခွင့်ပြုပါအောင်နော်တမီးလောက်ဆရာလေးရှိသေးလို့ရှင့်အဲ့ဒီရောက်နေကြတာဟုတ်ဟာကိုရစ်ချက်ခမရဒီရောက်နေတာလားကိုသူတွေမတ်သူစားလဲပါတော့ဟုတ်ကျွန်တော်တို့တထေးကြီးကွားစုကလွှတ်လိုက်လို့ပါတီတီကိစ္စလေးဩဟုတ်ဟုတ်သူတွေသူ့ကိုလည်းတိနေတာပဲလားဟာတိတော့ဗောဗျာသူတို့ကအမေရိကမှာအတော်ဆုံးရှေ့နေတယ်ဗျာတထဲကြီးဥပစုရဲ့ရှေ့နေတယ်သူတို့နဲ့ရှင်ပြီးအမှုဖြစ်တဲ့လူမှန်သမီးအကုန်လုံးထောင်ချကုန်တာကြီးအဲ့ဒီလောက်ကိုတော်တာဗျာအဲ့လောက်လည်းမဟုတ်ပါဘူးယာဟိုကျွန်တော်တို့ကဟိုကိစ္စအတွက်ထပ်လာပြီးတတိပြီးတာပါနှစ်ပတ်တော့မပြည့်သေးဘူးလေတထဲကြီးဥပစုစီကညွန်ကြားချက်ထပ်ရောက်လာလို့လေအများဆုံးစီစဉ်ပေးပါတဲ့ကျွန်တော်တို့ခွင့်ပြုပါပါမတူတာကျွန်တော်ပြန်လိုက်ပါအောင်လားကိုသူတွေကျွန်တော်အကွင့်ပြုအောင်ဗျာ။အာကောင်းပါပြီ။အာကောင်းပါပြီ။ဟာ။ဘယ်ဘယ်လိုလဲ။အခုဒီလူတွေပေါ့။ဘာကြီးလဲ။ထားလိုက်ပါကွာ။အရေးမကြီးပါဘူး။ဘာမှမဟုတ်ဘူး။ထားလိုက်ခင်ဗျာ။ဟာ။အခုဒီမှာဧည့်သည်လည်းအားလုံးစုံနေပြီဆိုတော့ဟိုစားဖို့တောက်ဖို့ကိစ္စ။ခမင်းစားကနေမှအားလုံးအစဉ်နှင်းပြင်ထားပါလေ။စားရင်တောက်ရင်လည်းတာရီသမီးရဲ့ကိစ္စလေးဆက်ပြီးဆွေးနွေးကြရအောင်နော်။ကဲအားလုံးကြောက်ပါကြောက်ပါယူကုန်ပြီကောလုံးယူကုန်ဖဲ့တယ်ကွာပညာလေးများရမလားဆိုတော့တပည့်ခါပညာမရတဲ့ပြင်ကိုကအမှုကြောင့်ပြောကြည့်ဘိုးဘယ်ဘာစီပေါ်ဘာရောက်ပြောဘာပြောမှာတော့မင်းဘောစီပေါ်ဟမ်ဟမ်စရိုက်ကိုဂျိုးထင်တမတ်ကိုတခိုးထင်နေတာလေအာကိုမမဗျာကျွန်တော်ဘောစီကတမတ်တခိုးထင်အောင်သူ့မှာသမီးမှမရှိတဲ့ဟာဘာရောက်ပြောနေတော့ဝေးလိုက်ကောင်းမယ်သမီးမရှိမှတီတီရှိတယ်လေအဲ့တူတမ်းမင်္ဂလာဆောင်မှာတီတီကိုခိုးရတဲ့ကောင်လိုက်ချာမတွေ့လဲမတွေ့ရောအင်းငါတို့နွားတွေကိုလည်းပို့လိုက်ကောအဲ့ဒီမှာတီတီကရောက်ကိုဖိုးပေဒီဓာတ်ပုံလေးပြလိုက်တီတီကိုခိုးရတဲ့ကောင်သွားပြောရင်ရှင်တို့ဒီခွေးကကျွတ်မယ်ဆိုလို့သွားပြပြပြီးတော့မပြီးဘူးပြတဲ့အချိန်ပါပဲဟုံးဟုတ်ကောရောက်ချတော့ဘယ်ကောင်ရောက်လဲတီတီကိုခိုးရတဲ့ကောင်လေအားလားဟိုဘောစီကိုတားရတဲ့အဲ့ကောင်ကိုတားပြလိုက်ပါလားသွားပြလို့မရဘူးငါဓာတ်ပုံလေးကောင်ခိုးရတဲ့ကောင်မှလို့ပြောမိရတာဖြစ်နေပြီလေအဲ့ကောင်မှလို့သွားပြရင်ကခေါင်းကြီးဆောက်ပါမှာပေါ့ကွာပြုတ်ကြောင်ပြုတ်ကြောင်ဟာကိုမမဒီဒီဘာမဟုတ်တဲ့လူနဲ့ရေမရအဖက်မြစကားတွေဘာတွေပြောနေတာလဲဟောမှာဘောစီကကိုမမောင်ခေါ်ခိုင်းလိုက်တယ်
ထမင်းဆိုင်နဲ့သားရဲတမီးကိစ္စဆွေးနှွေးမယ်တဲ့သွားမယ်လားအေးကိုဘောင်းသွားပြီထောက်ထောက်ဘောခက်ကုန်ခက်ကုန်အခုမှအားလုံးခက်ကုန်ပြီမင်းလည်းကြားတယ်နော်ချီကာဂိုတထိန်နဲ့ဝါရှင်တန်တထိန်ကပျော့သွားတာမင်းလည်းကြားတယ်နော်ဒီဒီရဲ့မင်္ဂလာကိစ္စကိုအရင်စီစဉ်ရဲ့အဲ့ဒီကိစ္စပြီးမှသူတို့သမီးတွေနဲ့ငါတို့သားတွေရဲ့မင်္ဂလာကိစ္စစဉ်းစားမယ်ဘယ်လိုလုပ်ကြမလဲဟမ်ဘယ်လိုလုပ်ကြမလဲပြောဟုတ်ဘာလဲတော့ဒေါသကြီးကြီးနေရလေနင်းရငါအေးစ်ထိုင်နေမှာသူတို့ပြောတာကိုသေချစဉ်းစားကြည့်လို့ရဟုတ်တော့ဟုတ်တာအဲဒီရီယာအဖေမိနဲ့မရှိတော့ဘူးအကူရမင်းအဲ့တော့ဒီကောင်မလေးကိုအရင်ဟိုအိမ်အောင်ချပေးပြီးမှကောင်မလေးတီးတန့်ဖြစ်သွားမှာဓမ္မနာပဲเออไม่เหม่าละมันละเมินน่ะบ่เนาะหม่าละมันละเมินน่ะบ่เอ้ยมาเปียวเนี่ยไอ้กิจาบ่รู้ลุบมาเลยอ่ะเราก็เปียวจะบ้าลุบเลยอ่ะมินตามินตาเนี่ยตีริ้วไปละฮะกูเมียเนี่ยลายบ่ก้องจองบ่นี่เลยเมียเนี่ยงาตาโหวางวิญญาณครับว่าวาชิงตันตะมี้เนี่ยงาไปละบ่ว่ะเมียลายชอบไปบ่เมียมินตาจะมินตาเนี่ยไปละไปซ้าลุบผิดมะล่ะกว่าငါသားတယ်လေချီကာဂိုတထင်းရဲ့သမီးနဲ့ပေးသားကိုစီစဉ်ပေးသားစိတ်ကူးရင်လည်းရှောက်ပြီဗျာအဲဒီလိုလို့ရောက်မင်းမတန်းနောက်တယောက်ရှိသေးတယ်အဲ့ကောင်နဲ့ပေးသားဟာအခုခက်လက်ဘာဖြစ်နေရလဲမင်းသားလို့ယုံမလို့ဟောတဘောမကြနေပြီသားငါသားရဖတီရကြိုက်ငါ့กว่าတယ်မင်းနဲ့ညံနေနေစဉ်းစားအောင်ဟာဖင်းရလဲငါဟောက်နေတယ်လို့ပဲစဉ်းစားနေတယ်လေစဉ်းစားနေတယ်စဉ်းစားနေတယ်စင်းကဒီကောင်ရှိတယ်ဒီကောင်ကငါတို့တဲ့စာနဲ့နဲ့ပို့တတ်တယ်။ငါတို့တဲ့ဒီကောင်ပညာနဲ့နဲ့ပို့တတ်တယ်။အဲ့တော့ဒီကောင်ရှေ့ကကြမ်းညာတော်ကြီး။ဒါလား။ဟောကျော်။ဟောကျော်။အပြေလာခေါင်းကြီးတို့။အပြေလာတယ်မှာ။ခေါင်းကြီးလည်းခေါင်းကြီးပြန်ပြန်။ခေါင်းကြီးမပြားနဲ့။မဟုတ်ဘူးတဲ့။ဘယ်။မင်းစိတ်ကိုကြည့်နေတာ။ဟုတ်။ငါတို့ညီကိုနေရာစလုံးစိတ်လုံရှားနေ။ပြေချာနာတော့ဟုတ်။ခုနကထမင်းဝိုင်းမှာတထည့်ညက်ပါပြော။မင်းလည်းသိ။မင်းလည်းကြားမှာ။အဲ့ဒီလိုအရင်အိမ်တော်ပြုတ်ပေးမဲ့သူသမီးတွေကိုအိမ်တော်ချပေးမယ်အဲ့တော့သိန်း4000ကိုလွှဲပြီဘယ်လိုလုပ်အမေချင်းလာလဲဘောကြီးရဲ့ဒါခက်တဲ့ idea မှမဟုတ်တာအဲ့ဒီကလွယ်လွယ်လေးဟာဒီဘောကြီးကအစားရဘောကြီးရဲ့သားနဲ့လက်ထပ်ဖို့စီစဉ်ပြီးသားပဲအဲ့တော့သူသားနဲ့တိကျပေးစားတယ်ပေးစားတယ်ကိုဘာလို့ရှောက်ပြောလဲဟမ်ငါသားနဲ့ပေးစားငါတားနဲ့ပေးရတယ်တင်းဒီတောင်ငါတွတ်သွားမှာပေါ့ဟောတာဆုံးရင်ငါလည်းညှို့မထိုးနဲ့ငါပဲလည်းညှို့မထိုးနဲ့မင်းကငါလက်သီးနဲ့ပြန်ထိုးလိုက်မယ်ဟုတ်ဟုတ်မင်းကငါအကုန်ပြောထားပြီလားဒါဆိုရင်မင်းကိုယ့်အကိုစင်လားဟုတ်တခုတော့ရှိတယ်ဘောစီတွေကျွန်တော်အားလိုက်ဘောစီတို့ရပြီဒီအောင်မလေးကိုကျွန်တော်ကတော့ယူလို့မဖြစ်ဘူးဟုတ်ဟုတ်တယ်နော်မင်းအဲ့တော့ဘောစီတို့နှစ်ယောက်တည်းကเดี๋ยวกลับอยู่ได้เฮ้ยเอาดิโคตรละกูเฮ้ยจบดิจบดิจบดิเฮ้ยฮะลาเลยมีจริงอ่ะงาม้อเลยไม่จรไม่ย้ายเนี่ยฮะตีเดียวงารู้ว่าตุมาลิเดียวรู้ตะมี้ลิเดียวรู้ตบท่าล่ะงารู้อยู่เสียล่ะกว่าเดี๋ยวเนี่ยตัวใส่ไปแล้วจรเปลี่ยวมีแล้วแกยกชินาชินาชินาบาจาจอๆๆดิก้องชินาไข่นี่เนี่ยงาชินาแล้วอย่าပါရဲ့ပြောဖို့တော့ရှိသေးတယ်ကွာဘယ်တော့ဘယ်တော့မှလဲသူညီဝင်းခွဲလေကျွိုင်းဆိုတဲ့ကောင်ဟာဟဲ့မြဲတာတော်တော်ကလေးမပြောတာတော်တော်ကလေးဟေးကောင်ကလေးဟေးကောင်တော်တော်ဒီမှာကြိုက်တော်တော်ကွာဘောကြီးစေကောင်ပေါ့ဗျာအဲကျွိုင်းဆိုတဲ့ကောင်လေတီတီကိုပေးသားလိုက်ပြီးရောမရှိတော့ဘူးဟာသူ့ကိုဖိမေရှိတယ်နေကိုပြန်သွားပြီဘယ်တော့ပြန်သွားလဲလေလက်ပြန်သွားတာမင်းဘာနဲ့ပြန်လဲမေးတာမဟုတ်ဘူးဘယ်တော့ပြန်သွားလဲคุณน่ะเอ้าแล้วพอเรามาลงมาเจอกันโอ้ว่าเทิงไม่อ่ะเนาะบ้าเทิงไม่อ่ะเลยมั้ยแกใครจะส่งมาเจอซะเดี๋ยวจะส่งอะไรวะเนี่ยส่งอะไรวะพูดดิบ้าไม่ขึ้นน่ะเลยฮะพอมาไม่ถูกอ่ะเราจะมาไม่ล่ะใช่ป่ะเราเนี่ยเอาดิมาซุ้ยๆนี่จ้ะอ๋อๆโหเมี้ยอ่ะอายุชิ้นชื่อเนี่ยหลูเดียวสรอกว่ะเมี้ยโหมารู้ตุมาเลยตีๆเนี่ยไปซะจ้ะเอ้าเมี้ยเบลอตัวอ่ะဒီလိုပါဘောစီကျွန်တော်ရဲ့သဘောကတော့ကျွန်တော်အကိုကြီးရဲ့သဘောပါပဲကျွန်တော်အကိုကြီးသဘောတူတယ်ဆိုရင်ပြီးတာပါပဲငါဘောင်သဘောတူရမှာတော့ဒီမှာပြောနေတဲ့ကိစ္စလေးကျွန်တော်ပြောရင်မှန်တယ်မဟုတ်လား
ไอ้มาเนี่ยมาเนี่ยตุ๊กยาละมาเนี่ยอกูยะแม่นเลยแหละอกูยิ่แม่นเลยสวยจริงจนเราบักก็บ้ามานินๆไม่ใช่หรอกอ๋อด่าเนี่ยบอสิตีรีเนี่ยตะบ้าอ๋อโอเคอกูยิขออ้ายก็ไม่ตะไคร้ขอสิขอว่ามั้ยกว่าขอว่ามั้ยหน้าตีบาดิตีรีเอตูมาเลยใช่โอเคตะมิ้วค้านเสียชื่อโหลล่ะเฮ้ค้านไม่รู้กว่ะเมมไม่รู้เมมไม่รู้โหดีโหลกว่ะโห ตุมาลีเนี่ยหนองยิเสียเอาหนูดิตุมาลีโหเฮ้ยอ่ะจอยเนี่ยโหอุลีรัวปี้ซะจินเนี่ยเออตุมาลีบลูตะโบยะเลยโหอุลีรัวกาวแม่เทนโซซีซั่นน่ะเวตะมียิ้นเสียไม่ใช่ป่าวแกยิ้นเสียไม่ใช่อยู่ดิอ่ะอกูเมนลาปวยอุซาอัญญ์ต้องซีซั่นไปไล่တော့ဗျာเนาะกูก็ซะใส่ดิ อ่ะโซ่ตะนี้คันแต่เปลี่ยนวันแล้วมั้ยเนาะอ๋อเอ้ยๆๆเอ้ยไอ้ไหวไอ้ไหวไอ้ไหวอ๋อมันไม่ปี้ได้กูเนี่ยตะคู่ชื่อบาดีเลยตีรีก็กองเล้เตี่ยวเนี่ยไล่ปี้ปูเลยลูกผู้เป็นอ่ะลูกกาวชอบโยนเลยแหละครับเนี่ยไอ้ตะเด็นตาจนเอาเองอ่ะจ้าซ้อมมั้ยสวยตีรีเนี่ยตะบ้อตู่มาหมดบ่ครับแกจ้าได้มั้ยผู้เป็นเนี่ยมีแต่เป็ดมะล่ะแกขอเราชิ้นเลยโอ้ไม่ขอเราไม่ขอเราเนาะไอ้เกษตรบ้าเกษตร
ဟာလာဆောင်မှာရှောက်ခိုင်းရှင်းရမှာပဲတော့ဘုပ္ပေလာမြင်လားမြင်လားမြင်လားဟေးဘာဖြစ်လဲရှင်ပြဘုပ္ပေမင်းကတီတီကိုကောင်းလေးတယောက်ကမင်္ဂလာဆောင်ကိုခိုးပြီးသွားပါလေလို့လူတိုင်းကိုရှောက်ပြောင်းနေစို့အဲ့ဒါဘာလို့လဲ ทีเนี่ยแล้วไม่ได้ไล่จ้ะโหตลอดจ้ะจะต้องเป็ดแล้วดิไอ้ตลอดเนี่ยก็ตีดิโอโคบ่ฮู้ตีดิโอตะเกโคตัวได้กว่ามาติไม่ไอ้ปะได้ฎับบุญเนี่ยก็บ่ฮู้ตีดิโอตะเกโคตัวได้กว่าดีมาจอยตัวเลยพอดีก่อนเลยเนาะแล้วสุตะเพตีตัวอยู่บ่เอ้ตีเลยตีเลยไอ้แล้วดีนี้อ่ะซะบิตีดิโอเมงลาซองนี่โคพี่ตัวละพอดีอ่ะจอยมาลูก ไอ้ที่โยโคบี้ตัวละจอยโหตีเยซ้ําเนี่ยแกตอบ่าเนาะบ่าชาชิมนี่มาไข่ได้มั้ยเปียวไอ้ที่โยโคบี้ตัวละบลูเลยจอยจอยเนาะไอ้ได้เปียวไอ้ที่โยโคบี้ตัวละจอยมาครับเนี่ยเอ้ยไอ้ที่โยโคบี้ตัวละจอยมาครับเนี่ยไอ้ที่โยโคบี้ตัวละจอยมาไอ้โคเรซอร์นี่กูบ่าลงนี่จ้ะเหรอซ้อมจ้ะดิลุยเย็นนี่ผิดทอดไปเลยจ้ะอ้ามะน่ะบ่า เดี๋ยวเดี๋ยวเฮ้ยเฮ้ยเล่นจันทร์นี่ล่ะนะตัวเรากูเนี่ยฉันก็บ้านเนี่ยกัดจ้อยเต็ดเลยอ่ะอ๋อเมียอ่ะเลยกองไก่ตาลงเนี่ยนอกสุดครับแกกูกระโดดเนาะกูอ๋อจ้ะมาดิเนี่ยเมียอ่ะดิโลเว้ลุกไปนี่จ้ะเออจ้ะโจลิมันไม่ซื้อเลยเออเอาเดี๋ยวเอาตัวเรากูแค่นี้กูเนี่ยเอาเจ๋อ่ะอ้าจ้ะโดดจิบผมเฉ็ดตาบ่กูบ่จ้างอ่ะ မိပါတယ်မရှိတဲ့နောက်ပိုင်းမှာဒီညီကိုနှစ်ယောက်တည်းရှိတာပေးသားရင်လည်းဖြစ်တယ်တိုင်မင်မောတိုင်မင်မဲ့လည်းဖြစ်တယ်ဆိုတော့ကျွန်တော်တို့ကချက်တာပေါ့ဗျာအမှန်တိုင်းဝန်ခံရင်ကျွန်တော်ညီကိုနှစ်ယောက်ကတယောက်တယောက်မတည့်ကြဘူးဗျာရင်တော့ဆိုရင်တစ်သိန်းနေလို့နေခဲ့ကြတာဗျာဟိုခင်ဗျားတို့ဂျေဇူးတင်ရမယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ညီကိုနှစ်ယောက်ဒီလိုတဝိုင်းနဲ့ထိုင
အမိသားတွေတော့မှဒီလောက်ချစ်နေရတယ်ဘာလျှောက်ပြောဘာလဲအမိသားဘာလဲမဟုတ်ဘူးမိဘာလဲလို့ဘောမီလန်နာမီလန်နာပြောတယ်လို့ပါပဲအဲမီလန်နာရောင်ဒီလောက်ချစ်နေကြကျွန်တော်တို့နှစ်ယောက်ဘာလို့မချစ်ကြတာလဲကိုကိုပြန်စဉ်းစားကြည့်ချစ်တယ်ဆိုတာမင်္ဂလာတပါပဲဗျာကိုပါကြာရအဲ့တော့ခမရတို့နှစ်ယောက်ကအခုချိန်ကျမှစတည်ပြီးချစ်လို့ရှိရင်လဲနောက်မကြသေးပါဘူးဗျာမိပါသေးတယ်ဗျာကောင်းပါတယ်ကောင်းပါတယ်ကျမတို့ညီမညာကလေယောက်ျားတွေကမကောင်းမှာတရားတယောက်တွေ့ဖို့အရန်ခက်ခဲတာအခုမှပဲပြန်ပြီးတွေ့ရတာကောင်းပါလားနော်ချစ်လားဒါလည်းမချစ်ရဲ့ချစ်စားနေပြီလားလို့
ဒီမှာလဲချစ်တို့လဲစကားကောင်းနေကြတာအချစ်စာနေလို့ရှိရင်စားနေလို့ပြောမှာလို့တိတ်လဲတောက်နေနေတော့ဒါလဲโอเคโอเคဒါပဲနော်ချစ်ဘိုင်ဘိုင်ဆိုင်ရှိလို့စိတ်မချတော့ပုံစံဟာလာကိုတို့ရရဖုန်းကဘယ်လိုဆက်တာလဲကျွန်တော်မိမတူသားစီပြခဏခဏမိမကိုရှေ့ဧကမ်းပါလေဟုတ်တယ်လေသူကဧကမ်းမှာရှိတယ်ကျွန်တော်ကခင်ဗျားတို့နဲ့စကားကောင်းနေတော့သူဘိုက်စာနေမှာဆိုးလို့ပြအစာရောဂါရှိတယ်ကျွန်တော်စိတ်ပူတယ်ဒါကြောင့်သူဖုန်းနဲ့နိုင်နေမေးတာဟာလေဟာချစ်တာဗျာချစ်တာလေးစားရလားလေးစားရကိုတို့လေးဗျာတခုတော့ကိုညီပါဟာကျွန်တော်ဘာကိုညီရပြောခင်ဗျားမိမစီဖုန်းဖုန်းလေးတစ်ချက်တော့ခေါ်ပေးပါဗျာကျွန်တော်မိမဘာလို့လဲစကားပြောဗျာကျွန်တော်မိမအမှန်မဟုတ်ဘူးလေမဟုတ်ဘူးလေဟိုခင်ဗျားမိမလည်းပြောမှာမဟုတ်ဘူးလေဟိုခင်ဗျားမိမနာမှာကျွန်တော်မိမရှိတယ်ဟာကျွန်တော်မိမလည်းကျွန်တော်ပေါက်သွားပေါက်သွားပြီလာခေါ်ပြီးမှာဗောဗျာအကျေးဇူးဟုတ်တယ်လားဟယ်လိုအဲချစ်ပေးမှာကိုတင်ဆိုးရဲ့အမျိုးသမီးရှိလားဒီခဏခေါ်ပြီးသွားတော့ကိုတင်ဆိုးကစကားပြောချင်တယ်။အော်။ဟုတ်ကဲ့ဟုတ်ကဲ့။ဟိုကိုတင်ဆိုးကသူ့မိမနဲ့စကားပြောချင်တယ်ပဲ။ဟမ်။ဟယ်လို။အော်ဘယ်ဆိုးဆိုးလား။ခဏလေးတော့ဘယ်ဆိုးဆိုး။ချစ်လား။ရှင်။အော်။မိဆိုးလိုက်။ဘယ်လိုလဲချစ်ချင်း။ချမ်းပါဟာ။ဘဲဒါလင်းလေချစ်ကလေဒါလင်းလေဘဲဒါလင်းလေလို့ဟောဒီမိမလည်းနင့်လင်းနင့်လင်းတင်ဆိုးပြောနေတာအော်ဟုတ်ဟုတ်ကဲ့ကိုဟိုကျွန်မပြောနေပါတယ်ချစ်ချစ်စားနေပြီလားဟင်ခမင်းစားပြီလားအော်အကူကလေအကူခမင်းမစားသေးပဲသူ့ဟာဘဲတော့စားဘူးလို့လေလို့ဟာချစ်ကလေဟိုဒါလင်းစိတ်ဘူးလို့ပြောတာဟိုချစ်မအစာရင်ရှိတယ်မလားအကိုကလေဟိုအစာရင်ကလူတိုင်းမှာရှိတာပဲဟိုချစ်ဟိုစာရင်စားလိုက်နော်ကိုလူကဒီမှာတောက်လုံးမလို့တိလားဟိုချစ်ဘိုက်တွေဘာတွေအောက်မှာဆိုလို့ပြောတာစားလိုက်နော်စိတ်ပူလို့ဟုတ်ကဲ့ဟိုဒါပဲနော်ချစ်ဒါလင်းဆက်တောက်လိုက်အောင်ပဲဘိုက်ဘိုက်မင်းကဘာလို့လဲ။ချောင်းနာတော့နေ။ကျေးဇူးတင်ပါတယ်ဗျာ။ကိုတင်ဆော့ပါတယ်။အော်ဟိုကျမမလေးအစာရင်ရှိလို့ဗိုက်စားလို့ရှိရင်စားထားနေနဲ့။မိမဘယ်လိုစိတ်သားပဲနော်။ငါငါလည်းစိတ်ကျင်လို့နေခေါ်ပြန်။ဟေး။သူများဖုန်းကြားနေပြီ။ပါနာကြိုက်။ငါသွားပေးလိုက်တော့နော်။ဟေး။မြဲ့လေ။ငါလည်းစိတ်ကျင်မှာဆိုမှမြဲ့တော်တော်ညစ်ပါတယ်။မြဲ့တော့ကျွန်တော်သားနေတာ။ဟုတ်ခေါ်ပြန်မှာ။မင်းဘယ်မှာခေါ်လို့ကွာ။မင်းမလည်းရက်ပါတော့ဗျာဆာ။ကြလို့ပါ။ဘာဘာမှမသိ။စိတ်ုံနေ။ကြတဲ့နည်းမကြည့်တော့ဟယ်လိုဟယ်လိုချစ်လားချစ်ဒါလင်မာဒါလင်ပေါ်ချမ်းလေအော်ဒါလင်ပါချမ်းဟုတ်ကိုပါချမ်းကျမမတူကြပါဟာဟာမဟုတ်တာကျွန်တော်မိမဟုတ်လားဘယ်နဲ့ကျွန်တော်မိမမှာလဲရှင်းဆက်နေတာကျမဖုံးလေဟာဟိုကျွန်တော်မိမနဲ့ကြုံစကားပြောချင်လို့ရခဏလေးကြိုက်တာနော်ပြောချင်လို့လားဟာဘာလို့ပါじゃんအဲဟိုညချစ်လာဒါလည်းအဲမင်းတမင်းစားပြီလားမစားတယ်စားနေတယ်အပြန်ဘာလို့ဆိုမင်းဟိုမစားရင်ကြီးမစားတော့အစားရင်ပြင်ထွက်ကုန်အေးစားရင်ငါဒီငါဒီမှာတောက်တော့အေးเอ๊ะดาวนะดาวนะฮัลโหลดาฮัลโหลไปดัวเจ๊ซุงอ่ะเนาะลูกจ๋าเนี่ยแม่มาดิโหฉิดตาเว้ยกิ๋วแล้วใส่ชาเลยเนาะบาပြောล่ะเลยบาပြောเลยတော့เตเตชาๆไม่จ้าไล่อูดาแม่แหละปิ๊บๆๆๆๆอะตาเนาะจ้าเลยอ๋อฟลายคิสไปดาเนี่ยดูบาเลยမင်းတို့ကလေတ
တနာသေးသေးလေးရနေကြီးကြီးဖြစ်အောင်လုပ်တဲ့လူတွေပဲ။ဟောအကိုကြီးရယ်။ဘာဖြစ်လို့ဒီလိုလောက်ရလဲဆိုတော့ချစ်တယ်။ပြောသွားလိုက်ပါငါပြန်ပြောသွားလိုက်။ဒီလိုလေးစဉ်းနိုင်ရတယ်။မေတ္တာတရားဆိုတာသေးသေးလေးရတယ်ကြီးကြီးလာတတ်တာလေ။အဲတော့မနေ့ကတီဗီရောဝယ်နေကြတော့မှတီတီလေးပဲလားကြီးလားဆိုစောက်နာကြည့်ပြီးတော့နေပဲ။ဟောဘယ်ကမလဲ။ရောင်းတော့တာပဲ။တကယ်တကယ်တကယ်အနေနဲ့ရတော့ဗျာ join နဲ့တီးကြီးတို့ရဲ့မင်္ဂလာပွဲကိုအချင်းလေးယုံပြီးတော့အမြန်ဆုံးစီစဉ်ပေးလိုက်ချင်တယ်။ဟာအဲ့လိုတော့မဖြစ်ဘူးဗျာ။ဘာလို့ဆိုတော့ကျွန်တော်တို့ကိုစိတ်ကူးရတာလေ။တီးကြီးနဲ့ join ရဲ့မင်္ဂလာပွဲကိုကျွန်တော်တို့ကြီးကြီးကျယ်ကျယ်ခန်းခန်းနာနာလုပ်ပေးချင်တာ။ဘာဖြစ်လို့လဲဆိုတော့တီးကြီးရဲ့မိဘများနဲ့ကျွန်တော်တို့ကဟိုးမာတယ်ကအယံကိုရင်းနေတယ်။ပြီးတော့ဒီကလေးမှလည်းကျွန်တော်ရဲ့သမီးအရင်းတယောက်လိုဖြစ်နေပြီလေ။အဲဒါကြောင့်ကျွန်တော်တို့ကအကြီးကြီးလုပ်ပေးချင်တာ။ဟုတ်ဥဒတ်တို့ညကျွန်တော်တခုလောက်မေးပြရအောင်မေးပါမေးပါဟိုဥဒတ်တို့ကလေမင်္ဂလာပွဲပြီးသွားရင်ဟိုဥဒတ်တို့ကဟိုတီတီကိုသမီးအရင်းလေးတယောက်လိုသဘောထားတယ်ဆိုလို့မေးတာပါဟုတ်ပါတယ်ဟုတ်ပါအမွေတွေပါလေညခွဲပေးဦးမလားအော်မပေးပါဘူးမပေးပါဘူးမပေးပါဘူးအဲကျွန်တော်မှရှိတယ်ကျွန်တော်ပိုင်ဆိုင်တဲ့မြတ်ဥစ္စာပစ္စည်းတွေကကျွန်တော်ရဲ့သမီးအရင်းလေးတယောက်ထဲအတွက်ဒါဆိုရင်တော့အလုံးအဆင်ပြေတယ်ဗျာJoin တဲ့တီးကြီးတို့ရဲ့မင်္ဂလာပွဲကိုအခမ်းအနားဆုံးအကြီးအစီအစဉ်ပေးမယ်ဗျာ။ဟုတ်ပြီ။ခင်ဗျားကြောက်ကိုအမှန်တိုင်းပြောလား။တီးရီကိုခိုးသွားတာဟိုကောင် join ဆိုတဲ့ကောင်ပါလား။ဒီကောင်တကယ်ချင်းမော်စီကိုကြောက်ထုတ်လိုက်လို့ဒီကောင်ကြောက်ကိုအကုန်လုံးပြောပြီးပြီနော်။မင်းတို့မော်စီကိုမထုတ်ခင်ကမင်းဖေကအမှန်တိုင်းပြောပြီ။မင်းခင်ဗျားငါ့ကိုအယူလို့ဒီကိစ္စအယူငါတီတီကြီးနဲ့အချက်မရှိတဲ့မျက်နှာကြီးနဲ့ငါမင်္ဂလာဆမ်းပါဘူး။ငါ့ဆမ်းမလက်ရှင်လည်းမရှိတော့ဘူး။ငါစိတ်ကြီးလို့အရက်ဆောင်နေတာ။ဒါဆိုရင်မော်စီပြောတဲ့စကားနဲ့ခမည်းပြောတဲ့စကားရ။ဘုကောင် join ဆိုတာတေချာနေပေါ့။မင်းလားမင်းဖယ်လို့ပဲ။ချစ်မင်းရဲ့ဆိုတိုက်မယ်ခိုက်မယ်ဆိုတိုင်းကောင်းလာရင်စရာမကုန်ဘူး။အောင်မြောင်လေးပါလေနဲ့လော်သုံးကြလေကွာဟိုဖုံးပါ့ခင်ဗျာပစာကိုပိတ်ထားလိုက်တော့တော့ဟုတ်ဘူးခင်ဗျာဒီကိစ္စကိုဟိုမှာရှင်းမယ်ကိုခေါ်လာကြဟောဟုတ်ဟောငါလူတော်ကြီးမဟုတ်ဘူးခင်ဗျာThank you.
ရလိုက်တော့အဖေတော့အားလုံးအလိန်ခံနေရတာအခုရလိုက်ဘာလာပြောနေဒီမှာသူများတွေမင်္ဂလာရှင်နေတဲ့အချိန်ကြီးกว่าပါမင်္ဂလာလဲဖေဟာဖေရောက်သွားငါနဲ့တီတိနဲ့မင်္ဂလာဆောင်တော့ဟာတီတိကိုခိုးသွားတယ်မင်းပါဟုတ်ပြီအဖေအားလုံးတည်းကမရှိပြလိုက်ဘူးဟုတ်ရဲ့တဖေတီတိကိုခိုးရအဲ့ဒီဂျွိုင်းဆိုရဲပေါ့မဲဖေရောက်ဂျွိုင်းမင်းတငယ်ရင်းမော်စီကိုဒီကောင်တွေထုတ်ထားလို့မကောင်းမမောင်းနေမင်းဘာမှဖုံးခွယ်မင်းနဲ့အမလည်းရှင်းတဲ့ဆမ်းပါကွာဟဲ့ငါလည်းရှင်းအောင်လည်းများနေပြီအဖေချီကာဂိုတထိန်းတွေဝါရှင်တန်တထိန်းတွေဆိုအကောင်လုံးဒီကောင်လိန်ထားလာတခုမှအမှန်မဟုတ်ဘူးဖေအကောင်လုံးကသူ့ရဲ့ဦးလေးတွေအဖေတွေအမေတွေပဲကျွန်တော်တို့နဲ့ပေးသားမယ်ဆိုရင်သူတို့သမီးတွေကလည်းအကောင်လုံးအိမ်ပေါ်တွေဖေဟိအဲ့ဒါအိမ်မော်ရလို့ပါဘယ်နည်းနည်းတမျိုးဖေအဖေတို့တီကောင်အယူလုပ်နေတာဗျဟုတ်တယ်အဲ့ဒီအယူပြောတာခဏတော့ရှုပ်လို့ခဏတော့အယူကြီးဖြစ်နေတာကြားပါလေဖေဟာတီးပြီးကလာပွဲကိုဖြတ်ပလိုက်ဒီကောင်လည်းကျွန်တော်အမဲဖြတ်တယ်ဟဲ့ခဏလေငါမေးဦးမယ်ကြားမင်းဒီကိုလာခဲ့တယ်ဟဲ့ကြိုင်မောင်တန်းတို့ပြောတာလေအမှန်လေးပဲလားဟုတ်ကဲ့အမှန်လေးပါပဲတွေ့လားဖေအမှန်လေးပဲလေဟဲ့ချားမယ်ဘလို့ပါနဲ့ချားမယ်ဟဲ့ဟဲ့ဘာသာလူကြီးတွေပြောတယ်ဒီကွန်းတော့ဟဲ့ကြိုင်ဒီငါတို့နားလဲအောင်ဒီတေးချာရှင်းပြမယ်ဟုတ်ကဲ့ကျွန်တော်ပြောပြပါပါတီတီကိုမင်္ဂလာပွဲကခိုးပြခဲ့တာအဲ့ဒါကျွန်တော်လူမပြီးတော့ခိုးပြခဲ့တာပါအဲ့ဒီနောက်ပိုင်းတီတီကသူ့အကြောင်းလေးကိုပြောပြပြီးတော့ကျွန်တော်အကူအညီတောင်းတာနဲ့ကျွန်တော်လည်းကူညီပေးရင်ကျွန်တော်သူ့ကိုချစ်မိသွားတာပါတီတီကိုအန်ကယ်လို့ပြန်ခေါ်သွားတော့ကျွန်တော်တီတီကိုချစ်တဲ့စိတ်နဲ့မခွဲနိုင်တော့ဘူးလို့ရှောက်လုံးမိတာပါအားလုံးကကျွန်တော်ရဲ့အဖြစ်တည်းကြီးပါပဲကျွန်တော်ကြိုက်လို့လားပြစ်ပေးပါတော့တီရီကိုလည်းပြစ်ပေးပါတီရီအဖြစ်တည်းလည်းပါပါတယ်တီရီချေချင်းနဲ့နဲ့ချီခံယူမှာပါဟုတ်ဒါပေမဲ့တီရီကို join နေတော့မခွဲကြပါနဲ့နော်တီရီတောင်းမှပါတယ်ဟုတ်ပါတယ်ကိုတင်ဆိုးကလေးတွေပြောသလိုအပြစ်ကိုဝန်ခံကြစတဲ့ဆိုရင်ကျွန်တော်တို့မှလည်းအပြစ်ရှိပါတယ်ဗျာဟုတ်ပါတယ်ရှင်ကျမတို့ကကလေးတွေကိုချစ်တဲ့စိတ်နဲ့ဒီဇက်လန်းထဲမှာဝင်ပြီးပါရတာပါဟိုကျွန်တော်တို့မိသားစုအားလုံးမှာအပြစ်ရှိပါတယ်ဗျာဟိုအဲ့တော့ကုတင်ဆိုးတို့ကြိုက်တယ်လို့သာဆုံးဖြတ်ကြပါအေးကြိုက်တယ်လို့ဆုံးဖြတ်ရမယ်ဆိုရင်ခင်ဗျားတို့တပိသားစုလုံးတုတ်ကတတ်မှာဟဲ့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 ဒီမှာဟဲ့ခင်ဗျားနဲ့ဗာဆိုင်တို့ခင်ဗျားကဝင်ဝင်တားနေရတာခင်ဗျားကသူတို့နဲ့အလိုလိုလိုပါเฮ้ยอโลรูโลมาซะจ๊อกขะมะตับมาเฮ้ยละมะมาตาอะโลจ๊อกเนี่ยละอะเฟจโนบาลุโทรอ่ะละเฟยเฮ้ยเมี้ยงอ่ะโทรยงเลยไม่กล้าตับบาตับปิสิไม่จะมายายน่ะก่อว่ะดาตะช้าหลุหมูกว่ะเมี้ยงอูเลยงั่นนี่กว่ะဟဲ့တော်ကောင်ရင်ပြန်ခေါ်တော့ဟုတ်ကဲ့တော်တော်ဟုတ်လားမင်းဖေကြောင့်လည်းမင်းပြည်တယ်ကွာဟာဆောင်ပါကဲနီလေးမင်းပြောစမ်းကွာဒီကိစ္စအောင်မင်းဘယ်လိုဆုံးဖြတ်မလဲကျွန်တော်ရှင်းပြောရင်ကျွန်တော်အလိန်ခံလိုက်ရတဲ့တွေ့ကျွန်တော်တော်တော်ရှစ်တာတော်တော်ရှစ်တာไอ้ตะคาเนี่ยจนบาซึ้งซ้ํามีเลยสรุปไอ้อารมณ์บดุมาหลุดออกมาจนรู้อยู่โลภจังผิดตาเว้ยฮะมานะบ่
မင်းပြောတာမှန်တယ်ချဲရန်လည်းအရေးချင်းရှိတဲ့လူတယောက်ပါဘူးဒီဒီကလည်းမိဘကူကူကမင်းနေတယ်တကယ်ကိုတနာစရာကောင်းတဲ့မိန်းကလေးတယောက်ပါသူတို့ချစ်ချင်းတော့ကျွန်တော်မခွဲချင်ဘူးငါလည်းမင်းလိုပါပဲကွာအခုကိစ္စမှာငါတို့တွေအလိန်ခံခဲ့ရတယ်ဒါပေမဲ့သူတို့လေးတွေကြောင့်ငါတို့မိသားစုနှစ်စုပြန်ပြီးတင်းမြတ်ခဲ့ရတယ်အမုန်းတရားတွေပပျောက်ပြီးချစ်ချင်းမေတ္တာဆိုရယ်လမ်းကြောင်းအမှန်ပေါ်ငါတို့ပြန်ရောက်ခဲ့တယ်ငါတို့တွေတက်တက်လုံးလူများပေါ်မှာအနိုင်ယူပြီးရခဲ့တဲ့ပျော်ရွှင်မှုတွေတဲ့အခုရတဲ့ပျော်ရွှင်မှုဟာပို့ပြီးပျော်စရာကောင်းတယ်နီးလေငါကျင်းတဲ့ကြိုင်ကျေးဇူးတင်တယ်ကွာမနာဘူးရကိုင်းနေကျွန်တော်ညီကိုရင်းကိုလောတော့တိုက်ပြီးတောင်းတော့ကြအမြင်စောင်းနေကြတာအဲ့တော့ဘူးရကျွန်တော်တောင်းပါကျွန်တော်ခွင့်လို့ပါကိုကြီးပေါ်နေတော့အမြင်မှန်ရတော့ပါအကြည့်ပါကျွန်တော်ဇနီးကိုကြီးဇနီးဒီနေ့မှာဘယ်လောက်ပျော်နေလဲဆိုတာဒါရီအတော့ဟာသူတို့ရဲ့ကြီးစုပါသူတို့ရဲ့ကြီးစုကြောင့်ခုလိုခွင့်လွှတ်ပေးတဲ့အတွက်ဥပါကျန်းတို့ကုတင်ဆိုးတို့အရန်ကျေးဇူးတင်ပါတယ်ဗျာဦးသူရိန်နဲ့ဦးတက်တို့အဖြစ်အပျက်တွေအားလုံးတစ်ခါပြန်စားအောင်ဗျာအခုဖြစ်ပြီးတဲ့ကိစ္စတွေလည်းအိမ်မက်မက်တယ်လို့ပဲသဘောထားလိုက်ပါကဲမင်းတို့ချစ်ချင်းလည်းဘာလို့မခွဲတော့ပါဒီဒီလဲပြထားကြပြောရွေးစက်ပြီးတော့စီမံလိုက်ကြပါ